เนี่ยအဲ့ဒါကိုသိဖို့တော့လိုတယ်ကွာဒါပေမဲ့မြန်မာနိုင်ငံမှာဘာသလဲအခုမြန်မာနိုင်ငံမှာဖြစ်ပျက်နေတယ်ဥစား PDF ဝင်တဲ့ကြေးရွာဒေသကြေးတဲ့ဒေသတွေမှာကြေမုံနေတယ်အဲ့ PDF ကင်းစင်ပြုံးပြော်ရှင်မြန်မာနိုင်ငံတခွင်ဆိုတာအဲ့ဆိုင်ဘုတ်ကိုတင်ရမယ်ဘာဖြစ်လို့ဆိုတော့အဲ့ PDF မဝင်တဲ့မြို့ရွာတွေကိုတွားကြည့်လိုက်ဖျားเจ้าကံနေလဲအေးဆေးပဲဟုတ်တယ်မလားသူမိသားစုသူတိုင်းဝိုင်းနဲ့သူ့ဘာကိုစံစေးတပေါင်းစေးပဲဖြစ်နေပြီသူဖောင်းနတ်မှန်ပြီအေးရအေးချောင်းပဲရေမြင့်လို့ကြာမြင့်သွားတာဟုတ်တော့ပါငတ်သေးသွားတယ်ဆိုမှသာမရှိဘူးအေးအဲ့ PDF ရှိတဲ့ဂျွာတွေဒေသတွေကတော့ဖုတ်လူပြလူပေါ့ကွာအမေကပါအဖေကပါပေါ့အဲ့ဒါကတော့စစ်တပ်ကမနေနေသေးလို့တော့ညီမကြီးအကဲနေနေလို့ဆိုရင်ဟုတ်တယ်ဟုတ်တယ်ဘာဘာကြီးကိုကဘောလက်ကြောမတင်သေးလို့ဗျာလက်ကြောတင်းစေချင်တာဘာဘာကြီးကပြောညံ့ပြောညံ့လုံနေတာကြောင်ချီးမလုံတင်တော့ဘူးကြောင်ချီးလုံလို့အချိန်နေများလာလို့ဘာဖြစ်လို့အလောင်းနေများလာတာပဲဖတ်တယ်မြေကြီးတွေလက်ကားမြေကြီးဩဇာတွေပြက်ပြဲတယ်ဓာတုဟိုလက်နဲ့တွေဓာတုပစ္စည်းတွေနဲ့မြေကြီးဩဇာတွေအကုန်လုံးမြေစီမြေလွှာတွေဩဇာဆုံးရှုံးတယ်စောစောစီတီလုံပလိုက်သွားတမန်တဲ့ဟိုမြေကြီးဖြစ်သွားအောင်စောစောတပီးကျုံးပလိုက်သွားပြီးတော့အေးသွားမယ်ဘာဖြစ်လို့တစ်တေတာကြီးရှွဲနေတာရှုပ်ညာနေတာပါသူတို့အဲ့ညာလို့ညာမယ်မသိဘူးဆွဲဆွဲနေတာဟိုမသိသိနေလူတွေသေမကုံနေတဲ့လူတွေကုံဟိုမျိုးတွေကြေးရွာတေတေတာကြေးလက်တွေဆိုရင်ဖွတ်ဖွတ်ညံ့ညံ့တချို့အဲ့ဘောဘယ်လိုပဲငါတူလေးရပီဒီရခလေးပါငါသားလေးရတော့အမျိုးလေးပါဆိုဝင်ခွေပေးလိုက်တာအဲ့မှတိုင်နေပတ်ကုန်တာအမှန်တကယ်အဲ့လိုမျိုးပြည်ပြတ်တဲ့ပုံဖြစ်သွားပြီဆိုဘာမှကိုမိသားစုကလေစွန်းမမချစ်နေစရာအကြောင်းမရှိဘူး။ तू နစ်လန်းနေရွေးတယ်မဟုတ်လား။ तू ကောင်းရင်လည်းနေဆန်း။ခံဟိုမညံ့ရင်လည်းနေခံဆိုပြစ်ရမှာ။တွားပြီးတော့ဟိုဟာငါတူလေးမို့လို့ဝင်ခွေပြူပဲ။အဲ့ငါတူလေးနောက်ကပြီးတော့အဲ့ဟိုဘာလဲ။တငယ်ချင်းတွေမိတ်ဆွေတွေပါလာရောပြီးလဲပြီးတော့ဒီ။အဲဒါဒီရပြီးတော့ဒါကဝင်ခြင်းထွက်ခြင်းတွေဖြစ်လာပြီးတော့နောက်ပိုင်းကျတော့တက်လာပါ။ဆိုင်ရင်နနာဖို့သူတို့ကြီးပဲအဲ့သူတို့ကြီးလက်ဒေသကြီးပဲအရင်ဆုံးကြည်တာ။เออวันใหม่เนาะตลอดเลยတော့ညီမပြောတာသွားကြပါဟဟလာငါတူလေးက PDF လေးမို့လို့ရှိပါစေဟဲ့ဆိုတော့အဲဒီညတာမှုလေးတစ်ခုဟာတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ကို့ရွာကိုမီးရှို့မဲ့ချိန်ကြိုက်ဘုံတစ်လုံးပေါ့เนาะဟိုအမှန်တကယ်အစိတ်ပြေကိုရေလောင်းလိုက်တာကိုမောင်ရဲ့အမှန်တကယ်အစိတ်ပြေဆိုရင်တွေးကြိုလောင်းရမှာရေမလောင်းသင့်ဘူးရေလောင်းလိုက်တဲ့အတွက်တန်လာပြီးတော့တဖြည်းဖြည်းအဲ့ဂိုင်းတဲ့ကလေးရရဝင်လာပြီးတော့တဖြည်းဖြည်းရွာကြီးပဲမျိုးလိုက်နော်အဲ့တော့အခုပဲခူးတိုင်းရှိနေတယ်အဲ့ဒါတွေပဲပေါ့အာကိုအမျိုးတွေက PDF ရှိလို့ဆိုကြီးကပဲခူးတိုင်းရှိချမ်းမှာအာဒါမျိုးတွေထိုင်ထိုင်နေနောက်ဆုံးပိတ်တော့အဲ့ဒီမျိုးရွာတွေကိုဝင်ပြီးတော့အမြင်မတော်တဲ့သူတွေကိုလယ်လီးတတ်တာတွေတောင်းဆရာမတွေကိုလယ်လီးတတ်တာတကယ်တော့ဒါတကယ်ဖြစ်ရတယ်နော်လူတွေကိုလယ်လီးတတ်ဟုတ်တယ်ဟဲ့အောင်မင်းတို့အောက်ကဆဲမင်းတို့ဆဲတာလည်းကောဟဲ့အောင်ငါရေမခိုးဘူးကွာဆဲချာဆဲတာတွေရရှိပါတယ်သူတို့เซฟเลยดิเซฟเลยดิทําเลยดิงาก็เลยนี่โนญาญๆซะๆเซ้บาซีสู้งากูม้อมไลกูตองฉิดางาเดียวแท้สู้นี่โนเซ้อ่ะดาดิปี้นี่มาสู้อ๋อนี่มาเซ้เซ้ตะคูเลยซะพี่ป้อมบุเซ้เลยป่ะไอ้เหรอญามางาดูว่าเซ้ไข่เซ้เซ้เนี่ยขนาดทาไล่ป้องอ้าวปะกูไดชื่อชั้นป้อเนาะเป็ดซีจิ้มก็เป็ดซีตัวดาอ่ะอะไรป่ะญามาပြောดานี่เนี่ยตัวไก่นี่โหลป่ะเนาะဟုတ်တယ်ဟုတ်ကောင်းတယ်သိကောင်းတယ်အဲ့လိုမျိုးတွေဟိုအဓိကပေါ့ PDF ဆိုလို့ရှိရင်အမျိုးလေးရရှိနေရွှေမျိုးချိန်မမကောင်းချိန်မလက်မမကောင်းလက်မမထောက်ဒါပဲထောက်ခံတယ်အဲ့လိုမျိုးလောက် Yes count ဟုတ်ညီမပြအမေရိကန်ကွာအခုအိမ်နောက်သူဇင်ယားဟိုဟောတာအခုအိမ်နောက်ဆိုးကအိမ်နောက်သူဇင်ယားစစ်လိုက်တယ်ကောက်လိုက်တယ်ကောက်လိုက်ချင်းပြီးပါမှနေတာဘသူပြီးတွင်းမှနေတာငဖြူငနီတခါတည်းအိမ်ရဲ့မိသားစုကပြောထားရမယ်သူကအခုဟိုတက်တက်ကင်တော့ပြောသူရှိတယ်ဒါမှကိုဘွားလုံခြုံမှုတွေဖြစ်လာမှာအဲ့ဒါမျိုးတွေမပြောဘဲနဲ့သက်လာမလားဟိုအိုးဟိုရောက်တယ်လို့လို့ဒီရောက်တယ်လို့အစိုးရပဲဟိုသေစီရင်မဲ့သွင်းရတော့မလို့လို့အဲအဲ့လိုမျိုးတွေလှုပ်ထားတယ်ပြီးလဲပြီးရောဘာဖြစ်လဲတိတ်တိတ်ကလေးဝင်လာတယ်ငါသားလေးမို့ငါသားလေးနောက်ကတငယ်ချင်းငါတူလေးပဲအဲဟိုသူ့နောက်ကဟိုဆရာဟာသူ့နောက်ကတပည့်အဲ့လိုက်ကတည်းကပြမျိုးဆက်တည်းကပွားလာပြီးတော့တဖြည်းဖြည်းသွားရောအစိတ်ပင်ကိုရေလောင်းတော့ဖြစ်ကောအမှန်တကယ်ကအစိတ်ပင်ဆိုရေလောင်းအောင်ဟိုရင်ွေးကြိုလောင်းတခါတည်းမျိုးပြတ်သွားကောင်းပါညီမเนาะသိကောင်းတဲ့စကားလေးပါအဲ့တော့ညီမပြောတဲ့ဆီမှာသွားချိတ်ဆက်မိတော့ပါဒီလိုမျိုးပေါ့เนาะကိုဆွေမျိုးဆွေမျိုးဆွေမျိုးဆိုရက်အဲ့တော့ညီပြည်သူတွေအားလုံးလည်းပြောကျင်တယ်ကိုဆွေမျိုးပဲဖြစ်ဖြစ်เนาะကိုရဲ့ဘသူပဲဘလိုပဲတော်တော် PDF လာလို့ရှိရင်ဒီမျိုးဒီရွာကပျက်စီးသွားမှာအဲ့တော့သူတို့ကိုအခု
သူတို့တွေနေထိုင်ခွင့်ရတယ်ဆိုတာစစ်တပ်ကတကယ်တမ်းမနှိမ်နှင်းချင်ပါဘူးနော်မနှိမ်နှင်းချင်သူတို့ကပြည်သူကိုညာရင်ညာရင်နဲ့သူတို့ကရောင်းတက်ရောင်းတက်ရောင်းတက်နေတယ်နောက်ဆုံးဝိမဖြစ်မနေမို့လို့သာစစ်တပ်ဘက်ကနေပြီးတော့ဟုတ်လားအခုလိုမျိုးစကြောင်းတွေထိုးရတာတွေဟာလက်နက်ကြီးနဲ့ပြရတယ်နောက်ဆုံးပိတ်အများလွန်ရမ်းများလာတဲ့ခါကျတော့လေနဲ့ကျဲရတာတွေတိဖြစ်လာတတ်တယ်ပေါ့နော်အားလေးကိုပြောပြဟုတ်ပြီကိုဖုတ်ကရေမင်္ဂလာပါမင်္ဂလာမင်္ဂလာပါမြို့ရှိတိပြောရတာကျလက်တော်တော်ကောင်းပါတယ်ဆိုတော့ဟုတ်လားဟုတ်ပါဘူးအခုကျွန်တော်တို့ကျွန်တော်သတိထားမိတာတွေတခုကဟိုဟာမြန်မာတပ်မတော်ကဟိုအကြီးပိုင်းအရာရှိဦးဦးကအဲတူနဲ့အဖွဲ့ပေါ့ဗျာလွန်ခဲ့တဲ့နှစ်လတလခွဲလောက်တုန်းကရုရှား military equipment ကိုတွားပြီးတော့သူတို့လေ့လာတယ်ဆိုတော့ကျွန်တော်ပြောရတယ် task new agency တွေဘာတွေကနေကျွန်တော်တွေ့ရတယ်ဗျာကျွန်တော်ထင်တာကတော့အဲ့ဒါတည်းပို့ပြီးတော့နဲ့နေလို့ကျွန်တော်ထင်တယ်အဲ့တော့သူတို့ Russia military equipment ဆိုတော့အခုကလည်းသူက Ukraine နဲ့ဆက်ဖြစ်နေတော့သူ့မှာလည်းတချို့ဟာတွေကဒီကုံကြမ်းနဲ့နည်းနည်းပါပါသူကဟိုပြက်တာတော့မဟုတ်ပါဘူးနည်းနည်းဖြည့်စည်းတာရှိတယ်အီရန်ဘက်ကနေပြီးတော့အဲ့မှာသူကသွားပြီးလေ့လာတယ်ဆိုတော့ကျွန်တော်ထင်တာကတော့ဒါသူတို့တပ်မတော်ကတော့သူတို့လေ့လာပြီးသွားပြီသူတို့ဘလို့တဘုံတွေကသူတို့တိုက်ခိုက်ခဲ့တယ်လေအဲ့တိုက်ခိုက်ခဲ့တဲ့အချက်လက်တွေဘလို့ drone တွေနဲ့သူတို့တုံးခဲ့တယ်လေဘလို့အချိန်မျိုးမှာဘလို့တုံးနေဆိုတဲ့ဟာတွေသူတို့ကြည့်ရတာကရုရှားမှာရှိတဲ့ဒီရုရှားတို့ China တို့ကတော့ဒီ drone technology မှာတော့သူတို့ကကမ္ဘာမှာ number 1 နေမှာရှိပါတယ်တော့မှရှိတဲ့ကောင်တွေပါအဲ့တော့ကျွန်တော်ထင်တော့သူတို့အဲ့ဒီမှာသူတို့အဲ့ဒီမှာအဲ့ရုရှားနဲ့ကပူးပေါင်းပြီးတော့ဒီလိုတံပြန်ပေါ့ဗျာသူတို့သုံးတဲ့ drone တွေကလည်းများသောအားဖြင့်ဟို non military ဟိုနည်းနေပါဟိုအရာသုံးတို့ဟိုဟာဒီဟိုဆက်သွယ်ရေးသုံးတို့ဒီဟိုနည်းနေသုံးတဲ့ဟာတွေပဲဘာလဲဝယ်သားနဲ့ပတ်သက်တဲ့ဟာတွေသုံးတဲ့ဟာတွေပဲများတာပါဒါဗမာအစိုးရတော့အခုကတော့ရုရှားနဲ့က military နဲ့ပတ်သက်တဲ့ equipment တွေဒီ drone တွေကိုသူတို့ဟိုစနစ်တော့ဝယ်ရလိမ့်မယ်ကူမောင်စနစ်တော့ဝယ်ရလိမ့်မယ်သူက coordinated attack လုပ်ရတာဟုတ်ဟိုသူတို့ဖြစ်နိုင်နည်းနည်းပါးပါးမြင့်တဲ့အဆင့်လုပ်မယ်ဆိုရင်သူတို့အိမ်မှာရှိပါတယ် Cipher 1282နောက်ပြီး GMP တို့ဆိုတဲ့ system တွေသူကဗျာအပေါ်ကနေပြီး satellite ကနေပြီးတော့ satellite ကနေပြီးတော့သူကအောက်မှာရှိတဲ့ဟို target တွေကိုသူကကြည့်မယ်ညဘက်ကျရင်သူကဒီဟိုဘာပြောမလဲသူကနားမလဲအဲညဘက်ကျရင် infrared နဲ့သူကပုံကော်မယ်လူရဲ့ heat sinking ပေါ့ဒီချင်း body ကထွက်တဲ့ heat ကိုသူကြည့်ပြီးတော့တဘုံတွေအဲ့လိုကြည့်ပြီးတော့အပေါ်ကနေပြီးတော့ satellite ကနေပြီးတော့ရတဲ့ image နဲ့ဒီအဲ satellite ကဖမ်းတဲ့ GPS ပေါ်မှာမူတည်ပြီးအောက်ကနေပြီးတော့လွှတ်လိုက်အောင်မယ်ဒါတွေကသူတို့ရုရှားတို့ China တို့ကကမ္ဘာမှာ number 1 နေရာမှာရှိတယ်ဗျအပေါ်လိုင်းမှာရှိတယ်အဲ့တော့အဲ့ Cipher တို့ GMPH ဆိုတဲ့စနစ်ကိုသူတို့ဝယ်နိုင်လိုက်ပြီးဒီမှာအဲ့ technician တွေက train လုပ်ပြီးဆိုရင်တော့ဒီနောက်ဆုံးကြရင်တော့တဘုံပြတဲ့နီလန်းကိုအစိုးရပြန်ပြီးတော့အခုကကြောင်းမြန်ဖြစ်နေကွန်မောင်ကကိုရင်ခေတုံးကဗိုလ်ချုပ်မူကြီးဦးတန်းရွှေခေတုံးကတော့ဖြတ်လေးဘက်ကကျွန်တော်တို့ဘက်ကအရင်ဖြတ်ပြီးတော့တပ်မတော်ဘက်ကဖြတ်ပြီးတော့ဟိုဘက်ကတဘုံတွေကခံစားရတာအခုကဦးမေအောင်လိုင်းတက်ထက်ကြတော့ဖြတ်လေးဘက်ကကျွန်တော်တို့ကအခုခံနေရတာပြည်သူတွေကအခုနေကြဟွာကြီးဆိုတော့အကုန်လုံးပိတ်ထားရပြီအဲ့တော့ဖြတ်လေးဘက်ကအဲ့လိုဖြစ်ပြီးအခု drone ကလည်းရှင်းပြောရင်ကိုကစတာမဟုတ်ဘူးကိုယ့်စီမှာတော့ရှိပါတယ်ဒါရှိတာတော့သေချာဒါပေမဲ့သုံးတာပြူတာဘာညာနဲ့လှုပ်တာဟိုကောင်နဲ့အရင်စလှုပ်ပြီးတွင်းတွင်းကြဲကြဲသုံးသွားတယ်အာကျွန်တော်သိရတာနောက်ကဒီနိုင်ငံခြားသားတွေပါပါတယ်နိုင်ငံခြားသား technician တွေကလှုပ်ပေးသွားတာဒီကဟိုအင်းဘက်မှာအဲ့ဒါတော့တေချာတယ်ဗျနိုင်ငံခြားသား technician တွေအဲ့တော့တို့ဒီစနစ်ကိုတို့တကယ်လို့ဝယ်နိုင်ခဲ့ပြီဆိုဒီကောင်ဝယ်နိုင်ဗမာတပ်မတော်ကရင်ကိုတင်းမတော်ဝယ်နိုင်တာဗျဒီစနစ်လေးဝယ်တာကတော့သိအခင်းကြီးမဟုတ်ပါဘူးဒီဟာကိုတို့ train လုပ်ပြီးပြီဆိုရင်တော့တပုံးနေအဲတော်တော်များများတော်တော်များများထိဖို့တော်တော်များထိဖို့ရှိတယ်ဗျအဲ့တော့ပြည်တဲ့မြေကိုလည်းပြောချင်တာမင်းတို့စောစီစီဒီလိုကိစ္စမျိုးတွေကိုသိထားပြီးဖြစ်တဲ့ကြောင့်ကိုမွန်လိုက်ကိုတက်ပြီးတော့နားထောင်တယ်အဲ့တော့ဒီလိုဟာမျိုးတွေ့တဲ့ကြောင့်အကျိုးမရှိတဲ့လုပ်ငန်းတွေကိုမလုပ်ကြဘဲနဲ့ငါတို့ဒီ legal force ပေါ့ဗျာကျွန်တော်တို့ဒီတရားဥပဒေဘောင်တွင်းကိုပြန်ဝင်ကြဖို့လိုရလို့ကျွန်တော်ထင်တယ်နောက်ပိုင်းမှာတော့ဆော်လိမ့်မလို့ကျွန်တော်ထင်တယ်များသောအားဖြင့်ဒီတပုံတွေက tough movement ကိုတို့ကညဘက်မှာလှုပ်တာရပါလို့ဒီတိုင်အောင်အပေါ်ကနေပေါ် satellite ကနေကြည့်ရင်တို့ရဲ့ body heat sinking ကို infrared နဲ့တို့ပြန်ပြန်ပြီးတော့ပေါ်တဲ့ခါကျရင်မြင်ရတယ်ဗျအများကြီးမြင်ရတယ်အဲ့တော့တို့နောက်ပိုင်းမှာတော့ဒီကျွန်တော်ထင်တာတော့ KIA ဘက်ကိုအရင်ကင်ပါစီလို့ကျွန်တော်အကြံပြုချင်ပါတယ်ပြောပါဟုတ်ပြီ KIA ဘက်ကိုကင်ပါစီဆိုတော့ KIA ဘက်ကိုကင်ပါပါအခုကျွန်တော်တို့ကျွန်တော်ပြောနိုင်တာပေါ့ဗျာနော်အဲကျွန်တော်ကိုမောင်မောင်လေးနဲ့ပြောနိုင်တာတခုရှိတယ်အခုလက်ရှိပေါ့အဲကချင်ပြည်နယ်စစ်ရေး balance ကမျှတော့မှာပါမျှတော့မှာเนาะအဲ့တော့ကျွန်တော်ပြောနိုင်တယ်အဲတိုက်မှာပါတိုက်တယ်လဲတိုက်လိမ့်မယ်
အဲ့ဒါကိုလည်းကျွန်တော်တို့ပြောနိုင်တယ်အဲနောက်တစ်ခုအနေနဲ့တက်ရဲ့ဒီအဲဘောဘောမာဖိုင်ယာပါဝါအနေနဲ့လည်းအဲတတော်လေးကိုအားရစရာရှိတယ်နောက်တစ်ခုကဆနကကိုဖူကပြောသလိုပေါ့နော်ဒီပြစ်မှတ်တွေပြစ်ချက်တွေကိုရှာတဲ့နေရာမှာလဲကိုဖူကပြောတဲ့ inference ဒီကျွန်တော်တို့ဒီစစ်စမ်းနဲ့ရှာတဲ့အခါမှာအပေါ်မှာမပြောနဲ့မြေကြီးထဲမှာပုံနေတဲ့သူပါရှာလို့ရတယ်နော်အဲ့ဒီမျိုးတိုင်းတာတွေထိရှိတယ်အဲ့တော့ဆောနကဒီနိုင်ငံခြားမှာသွားပြီး drone တွေကိုသွားကြည့်လာတယ်အကြည့်လာဆိုတာနီးပညာဝယ်တယ်ပေါ့နော်နီးပညာဝယ်တယ်ဆိုတော့ဥပမာဖြစ် assembly ကိုတော့ကျွန်တော်မြန်မာပြည်မှာလုပ်မလားသိရမလားရဲ့လိုမတိုင်းတာတွေရှိတယ်ဟို drone ကိုဟိုကလည်းပေါ့ပေါ့တီတီအကုန်လုံးထုတ်နိုင်တယ်ဒါပေမဲ့ assembly တွေပြန်လုပ်တာတော့ကျွန်တော်မြန်မာပြည်မှာလုပ်မလားဒါမှမဟုတ်ရှင်အဲ့ကောက်တွေအဲ့ဒါတွေအားလုံးမြန်မာပြည်မှာပဲ drone စက်ရုံကထုတ်မလားမြန်မာပြည်မှာ drone စက်ရုံရှိတယ်အခုမြန်မာပြည်က drone ကိုကောင်းကောင်းနိုင်ပါတယ်မလုတ်သေးတာမပြုတ်သေးတာပဲရှိတယ်ဆိုတော့ကျွန်တော်ပြောနိုင်တယ်ပေါ့ဗျာနော်ဟုတ်ပြီမက်ဝေဝေပြောပါဦးမင်္ဂလာပါကျေးဇူးတင်ပါနော်ပန်းလေးတွေပို့ပေးရတဲ့အတွက်ကြောင့်မင်္ဂလာပါကိုကြီးမင်္ဂလာကျောင်းမင်္ဂလာညောပါပြညောအလုပ်နေမသိပါဘူးအဲဟုတ်ပါညောလေးသိကောင်းပါနော်ဘာဖြစ်အားပေးရဲ့ဒီကိုဟုတ်ရောဟိုလေခုနတွေ့လိုက်လို့ရခိုင်မှာထပ်ပြီးတော့ဟိုဟာဖြစ်တာအားကြောင့်ခုနမန်းကြီးဒီမေးတာပတင်းကြလို့ညီမအဲ့လိုတော့မသိပါဘူးညီမဒီတိုင်းမှာဟုတ်တယ်ရခိုင်ပြည်နယ်ခြေနေနဲ့ညီမရေအဲ့ပရမအူဆုံးတော့အခုရခိုင်ပြည်နယ်မှာညီလေးတို့ဒါညီကိုတွေအားလုံးဒီမှာတစ်ခါတည်းပြောခြင်းတယ်ဗျအဲ့ဒါပါလဲဆိုတော့ရခိုင်ပြည်နယ်မှာတကယ်တမ်းပေါ့နော်တစ္ဆာရှိရှိနဲ့တစ္ဆာရှိရှိနဲ့ပေါ့နော်ပြည်တော်စုမျက်နှာကိုကြည့်တာညီမတနိုင်ငံလုံးကိုကြည့်တာပေါ့တကယ်တကယ်အရေးကြုံမှသာရင်ဘသူကကိုလူဘသူကသူ့လူဘသူကအတ္တသမားဘသူကစစ်သွေးကြွဆိုတော့ငေါောင်းသိတော့တယ်ကိုရဟိုင်းပြည်နယ်မှာအဲနေချားဆောင်စခန်းတွေနေချားဆောင်စခန်းတွေဆိုတာသိရတိုင်းပေါ့ဗျာနေချားဆောင်တက်တွေဆိုတာကမြန်မာနိုင်ငံတက်ရှိခြံစည်းရိုးတွေဆိုလိုချင်တာကသူတို့ရဲ့နောက်ကျောမှာရှိတဲ့သူတို့ရဲ့နိုင်ငံမပြိုဖို့အတွက်သူတို့နေချားမှာစောင့်နေအဲ့ဒီနေချားဆောင်တွေရဲ့ကျေးဇူးကိုအေကမသိတတ်ဘူးအေစစ်သွေးကြောက်အုပ်စုပေါ့နော်ဒီအုပ်စုတွေကမသိတတ်ဘူးမသိတတ်တဲ့ခါကျတော့နေချားဆောင်စခန်းတွေကိုနေ့စဉ်နေ့စဉ်နေ့စဉ်နဲ့အများဒရော့ဘုံးတွေချတယ်အမျိုးမျိုးတိုက်ခိုက်တော့ဗျာနေချားဆောင်စခန်းချိန်ချုပ်စခန်းတွေကြာသွားပါလေဟိုချိန်ချောင်းတော့ပေါ့ကြာသွားပြီနော်အခုကြီးကမြင်တော့ပါလို့လည်းဆက်တိုက်နေတယ်အဲ့တော့မှန်တကယ်အဲ့ဒီနေချားဆောင်စခန်းတွေနားမှာရှိနေတာကဘယ်လိုလဲများလဲဆိုမောင်းတော်တို့ဒီဘူးဒီအောင်ဆိုအလုံးသိတဲ့အတိုင်းပေါ့ဗျာနော်နေမြေကန်မွတ်စလင်တွေများတယ်ဘင်္ဂါလီတွေများတယ်အဲ့ဒီဘင်္ဂါလီတွေနေမြေကန်မွတ်စလင်တွေကရခိုင်ရွာတွေနဲ့မတူအဲ့ဒီနာမှာအကယ်၍သာရခိုင်နေသာနေမယ်ဟေ့ဆိုလို့ရှိရင်အဲ့စခန်းနဲ့အကုန်ပြုတ်တယ်။ဘာကြောင့်ဆိုတော့ရခိုင်ရွာတွေဒီအေးအေးများကြီးလူသစ်စုဆောင်ရနေရဖြစ်တယ်။အပြီးရင်လက်နက်ဖွဲ့ရနေရဖြစ်တယ်။ထမင်းစားရနေရဖြစ်တယ်။ရိတ်ခါယူရနေရဖြစ်တယ်။ပြီးလို့ရှိရင်တရင်ချက်လက်ဆိုလို့ရှိရင်သူတို့ကအေးအေးဘက်ကိုပဲအားပေးတာများတယ်။အကယ်၍သူတို့ဘက်ကလူတွေကပေးခြင်းတရင်ပေးခြင်းလည်းဆိုတော့မှပဲနီးရဒါကြောက်နေရတာ။ပြီးတော့သူ့လူမျိုးကိုလည်းသူကပြန်ပြီးတော့ဒီဘယ်ခေါ်မလဲဆိုလူမျိုးကြီးအစွန်းရောက်တဲ့အုပ်စုကပြန်နိုင်ခြင်းနေရာရှိတယ်။အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့အဲတစ်ဖက်ကအဲဘယ်လိုခေါ်မလဲအခုနေချားဆောင်စခန်းတွေနားမှာရှိနေမွတ်စလင်ယွာတွေကြာသူတို့အပြုတ်လုလို့မရဘူးခေါကောင်တွေကအေးအေးကတ်လာပြီဆိုကတ်လာပြောတာအဲ့တော့ကတ်လာပြီဆိုတော့နေချားဆောင်စခန်းတွေအကုန်လုံးသိတာအကုန်လုံးတနတ်တွေလိုရည်ဖြစ်နေအာအကုန်လုံးကြာဆုံးများတော့လည်းပြန်ပြေးရပြန်အဲ့ဒါမဲ့သူတို့ကအဝေးကနေပြီးတော့ drop bone နေလန်းလန်းချတယ်လူတော့မသွားရဲဘူးအဲ့တော့ဒီနေရာမှာပေါ့ကိုတို့ပြောချင်တာကအဲ့ဒီအေးအေးကိုပဲအဲ့မှာနေမြေကမွတ်စလင်တွေကဒီသူခေါ်မယ်ဆနာကိုပြောတဲ့ပြည်သူ့စစ်မဟာဗျူဟာမှာသူတို့အတင်ပေးတာရှိတယ်သူတို့ဖွဲ့တွေကပဲအေအေကိုပြန်တိုက်နေတာရှိတယ်အဲသူတို့ဖွဲ့တွေကပဲဒီတက်မတော်နဲ့ဒီနာဆာဒီဘယ်ခေါ်မလဲနာခခတွေကိုနာခခဆိုနေချားဆောင်အဖွဲ့တွေကိုကာကွယ်ပေးနေတာတွေသတင်းပို့ပေးနေတာတွေကောက်လို့ခေါ်မလဲဆိုတော့မြန်မာပြည်နဲ့နော်နာဆာကနဲ့တို့ဟိုဘယ်လိုခေါ်မလဲတို့ပြည်တော်စုနဲ့ရက်တီပြီးတော့ကိုတိုက်ပွဲဝင်နေတာတကယ်ကိုဒေသစရာကောင်းပါတယ်နော်အဲ့တော့ကိုယ်တို့မွတ်စလင်တွေကိုကြိုက်တာမကြိုက်တာတွေတော့ရှိကြတာပေါ့ကွာနော်ရှိသေးတာမှပဲအခုလိုလက်ရှိအခြေအနေမျိုးမှာတကယ်တမ်းတက်မလို့လည်းရက်တည်ပေးနေဆိုတော့အခုအနေနဲ့ဒါသူတို့ကိုစားခုအနေနဲ့ပြောပြချင်ပါတယ်အဲ့တော့အခုဆိုလိုချင်တာကတော့အဲ့ဒီမှာနေဘူးခေါမလဲဘူးဒီတော်တို့မောင်းတော်တို့မှကြံတာဆိုလို့ရှိရင်လေးဖွဲ့ပဲကြံတော်တို့ကိုကြာတည်ရတယ်အဲ့ဒါဘယ်လိုလဲဆိုနေမြေခံမွတ်စလင်တွေအဲနောက်တစ်ခုကကိုတို့တက်မလို့ပြီးရင်အေးအေးအဲပြီးတော့လို့ရှိရင်တော့ငကြားစောက်အဲ့လိုမျိုးပဲအခြေအနေရှိတယ်။အဲကြောင့်မလို့ကိုလိုပြောချင်တာအခုကိုလိုစကားပြောနေတဲ့အချိန်လေးမှာပဲခြနေပါလေ
အားရပုကောင်မှာတက်မလို့ဘက်ကလည်းခံစစ်ကိုအပိုင်တေချာစီစဉ်ထားပါတယ်ဒါပေမဲ့ထိုးစစ်ကိုကြတော့တခြားဘက်မှာအာယုံပေးတာအတွက်ကြောင့်မလို့ရခိုင်ပြည်နယ်ထိုးစစ်တော့မလာသေးဘူးဒါတော့မှပဲအဲတက်မလို့က drone တက်တွေပါတေချာဖွဲ့စည်းထားတဲ့အတွက်ကြောင့်မလို့ drone နဲ့မဲလိုက်နေပါတယ်နော်ဟိုမဖူပါနဲ့အဲတော်တော်များများအခုနောက်ပိုင်းအပြတ်လောက်မှာပါအပြတ်စီစဉ်မှာပါတပုံဒီတပုံနေရာကိုပြန်ပို့ဖို့အစီအစဉ်အထိအစီအစဉ်တွေအထိရှိတယ်လို့အခုတို့ကြားသိရတယ်နော်ဟုတ်ပြီမင်းထက်စွန်းဒီမင်္ဂလာပါပြောပါဦးမဟုတ်ကဲ့မင်္ဂလာအော်ဟိုဟိုဘရက်ကွက်ကဖာဖာရန်ရက်ကွက်ကလေဒီအလောင်းတော့ကတ်တကဖရာဦးနေဆိုင်မူတွေကရွှေတွေခွာသွားတာသူကဘာလာပြန်ပြောလဲဆိုလူမုံနဲ့အိုင်ဝင်နဲ့တောင်းကြောင်းထူလာခွေခွေသားတိုက်ကတက်မတော်ကတက်ထားပါဘူးအဲ့လိုမကောင်းမပြောပါအေးတက်မတော်ကတခွပါတယ်ဆိုပြီးအဲ့လိုပြောတယ်ဒါပထမတစ်ချက်တော့ဒုတိယတစ်ချက်ကျတော့ဒီကိုမောင်မောင်တို့ပေါ့အာမောင်မောင်တို့ကအရင်ကဟာခွန်နေပေါ့ဒီတော်လှန်ရေးသမားတွေပေါ့အကူမဝင်နေပေါ့အေးတက်မပြင်ရင်လို့နေရာလေးရမလားလို့ပေါ့အဲအဲလူမုံလူမုံပြောတာပါလူမုံရဲ့တောင်းပြောင်းထွေလာတော့ငဇော်ရဲ့ဥဇော်ဥဇော်ဆိုတဲ့တရားအဲ့တော့ကျွန်တော်တို့ပြောချင်တာကတော့ဟာဒီဒါဟုတ်ဘွားဘွားတွေဘိုးတွေဘွားတွေထူရတဲ့အလူဒါနဗျာဟုတ်လားဒီလူရတဲ့အလူဒါနတွေကိုဒီတလိပ်ဆန်တွေကဒီလိုလာပြီးကာမပေးမယ်ဆိုလို့ရှိရင်ဒီကောင်တွေကတော့လူရကိုခနေဖြစ်ပါတော့မှာဒီအပြစ်ကလွတ်ပါတော့မလားစဉ်းစားကြည့်ပါဦးနော်ဟုတ်ကျွန်တော်တို့ဘိုးဘွားပြည်နေတွေရတာချွေးတွေတွေးတွေနဲ့စုထားတဲ့ရွှေတွေလေးဗျာလှူထားတဲ့အရာတွေအဲ့ဒါတွေဒီလီလိုဖြတ်စည်းတာကိုဒီလိုလိုက်ကြတယ်ဆိုတဲ့ဒီတော်လိုင်းရင်သမားတွေရဒီခုနင်းတွေအထောက်ပို့တွေဘဝဘာတွေဖြစ်ကုန်ပြီဗျာစဉ်းစားကြည့်ပါဦးဒါအောင်ကျွန်တော်ပြောချင်တာဟောတော့ကိုယ့်ရဲ့လောက်အားကလည်းမဟုတ်ကိုယ့်ဘိုးဘွားရဲ့လောက်အားကလည်းမဟုတ်ဟုတ်ဘိုးဘွားပြည်ပြည်နေရဲ့လောက်အားကဟာလားအဲ့ဒီချိန်တော့ဆိုရှင်ကျွန်တော်တို့နီးပညာလည်းရှိတာမဟုတ်ဖင်ဖင်ပန်းပန်းနဲ့ဒီရွှေလေးတွေရတဲ့ဥစ္စာလှူထားတဲ့ဟာဖြက်စီးရတယ်ဗျာအဲ့ဒါကိုပြောတာအဲ့ဖြက်စီးတာထားလိုက်တော့ဟိုကတော့အဲ့တော်တဲ့ကကောင်းကနားမလဲလို့ဒီထိုင်းတို့ဘာလို့မှထောက်ဖို့လုပ်နေတယ်ကောင်ဒီကနေလူမုံတို့ဘာလို့ကအဲ့အားပေးနေတယ်ကောင်ကဘာဖြစ်လို့အဲ့လိုတခိုးချပိုးတွေသွားကကွယ်ပြီးတော့သွားထောက်ပန့်တာလဲကျွန်တော်တို့ကအဲ့ဒါမေးချင်တာဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒါကြံ့ရပါလေဗျာနော်ဟုတ်တယ်ညီလေးအဲ့တော့အလောင်းတော်ကတ်တဖလိုင်းကူမှအွှေတွေခွာတာကိုတို့တွေ့တယ်ရုပ်တံထဖိုင်နေနေလည်းတွေ့တယ်ဓာတ်ပုံထောက်ထားရင်တွေ့တယ်အဲ့ဒါနဲ့ပတ်သက်ပြီးသူတို့ဘက်ကအဲသူတို့ဘက်ဆိုတော်လိုင်းအားပြီးထောက်ခံနေတဲ့အဖွဲ့ကဘလို့မျိုးပြောကြလဲဆိုတော့တဲ့အဲနံပါတ်၁ချက်ကသူတို့ကလည်းပြန်လည်မျိုးထိုးတာပေါ့ဒါကအဲဘလို့ခေါ်မလဲမီးလောင်မှာဆိုလို့တဲ့ဒါဝိုင်းဖာတာနော်သူတို့ဘက်ကတော်လိုင်းအုပ်စုတွေဝိုင်းဖာတာမီးလောင်မှာဆိုလို့တဲ့ဒါလည်းရွှေတွေခွာတာမဟုတ်ဘူးတဲ့အဲအလောင်းတော်ကတ်ဖာပလိုင်းကူတော့မီးကူးမှာဆိုလို့ဆိုပြီးမီးလောင်တဲ့နေရာကြီးရိုက်ပြတယ်အခုတို့ပြန်ကြည့်တော်တော်ရီးကျင်တယ်ဖာတာလည်းကောင်းကောင်းမဖာကြပါဘောနော်အဲ့ဒါပေမဲ့တော့သူတို့ဘက်ကငကားကိုယ်တိုင်ကပဲထုတ်ပြောပါတယ်လောင်းတော်ကတ်ဖာရွှေတွေကိုခွာယူတာဒါ COC အောက်ကလူတွေပဲတဲ့အချင်းချင်းတက်ပြက်နေရလဲဒီ CO chain of command ဆိုတဲ့ဒီ NUG လောက်အောက်ကလူတွေပဲတဲ့အဲ့တော့ဖာကြတယ်ဗောနော်ဟိုအခုဖျားရွှေတော်မှခွာယူနေတာသူတို့ကပြန်ပြီးလည်းညှို့ထိုးပါတယ်ရွှေတော်ဖျားရွှေကိုမင်းတို့ခွာတာဟောတဲ့ဆိုတော့ဒါမျိုးကြီးလည်းညှို့ပြန်ထိုးတာတော့ရှိတယ်ဆိုလိုချင်တာကရွှေတော်ဘုရားရွှေကိုခွာတယ်တို့เนาะဟိုပြင်တယ်တို့ဆိုတာကသူတို့ကမူဝါဒရှိတယ်မူဝါဒဆိုတာဘုရားရဲ့ဒါဟိုမထိမ့်သိမ့်ပေါ့เนาะဘုရားရဲ့ဒီထိမ့်သိမ့်မှုတွေညသူတို့ဆောင်ရွက်ရတယ်ရှိကောင်းလဲရှိနိုင်တယ်အဲဒါမဲ့တော့အဲမင်းတို့လိုမျိုးပေါ့เนาะလူကံဆိုလို့ရှိရင်ပြန်ကြလူကံဘုရားရွှေခွာတာဘယ် NUG ရဲ့လက်အောက်ကနေပြီးတော့ဘယ်လိုမျိုးခွာယူတာလဲဒါထားပါတော့ NUG ကနေပြီးတော့ဟလာဘန္ဒာယီဝန်ကြီးဌာနကနေဒါခွာသိမ့်လို့ခွာတယ်กว่าဆိုလို့ရှိရင်ဒါတမျိုးအခုကဘယ်ကကောင်ဘလို့လာခွာလဲပုံစံမျိုးတွေပေါ့နော်အဲ့တော့ပြန်ကြဟိုမခိုးချဖို့ပုံစံမျိုးတွေဒီ PDF တွေဖြစ်နေပြီဆိုတော့အခုလိုပြောလို့ရနေပြီနော်ဟုတ်ပြီအဲ့တော့မျိုးချစ်သူတွေညီမပြန်ပြောပါအောင်အာဒီရွှေဘာလဲတို့အလောင်းတော်ကတ်တဖာလိုင်းကူကရွှေတွေခွာယူတာတွေရလေပြောပါညီမမင်္ဂလာပါမိုက်ဖွင့်လိုက်နော်ကိုယ်ကဟုတ်ပြီညီမမျိုးချစ်သူကလိုက်ဖွင့်မိုက်ဖွင့်လို့ရလားအခုဖွင့်မရလားမျိုးချစ်သူလေမင်္ဂလာပါမင်္ဂလာရှင်မခဏရနော်ခဏရဆောင်ပေးပါအလဲနဲ့လာပါနော်အလဲနဲ့ပြောပါအေးဟုတ်ပြီမျိုးချစ်သူလေညီမကဖွင့်လို့မရဘူးထင်တယ်နော်အဖွင့်လို့မရဘူးဆိုလို့ရှိရင်တော့သူရိန်ပြောချင်လားသူရိန်ပြောပါအောင်လိုင်းမကောင်းထင်ပါလားသူရင်းဟယ်လိုကြားလားမသိဟောအင်းညီမကြားပြီကြားပြီပြောလိုက်ရပြီဟယ်လိုကြားလားကြားပြီကြားညီမပြောပါအော်အလောင်းတော့ကတဖာကရွှေတွေကိုခွာလာကြတော့သူတို့ကဗာလဲကျွေးတကုံဖျားနဲ့လွှဲချတာဟာလား
ล้วไม่ฉันนี่ช่วยดูพยายามมาตอนล้วไม่ฉันนี่ตุ๊ดเยี่ยมตัดเตี๋ยสิล่ะชิวกรุงพยายามคว้าละช่วยดูพยายามดูดูยังสองตัวทุยน้องมาเป็นเจ้าอยู่เพียรตัวละล้วนล้วนเนี่ยตุ๊ดพงตุ๊ดกันเนี่ยลูกลูกไม่ยามเป็นลูกลูกยาดำหูบูเล็กก้าสก้ากูตุ๊ดว่าเลยหูบูเจ้าเก่าในมาเบียวเนี่ยเอามีลิ้นหลงได้ล้วนล้วนหลงยาได้ล้วนหลงเนี่ยพยาตู่ตะโกเนี่ยตู่เฉิงหวานเนี่ยกูชีบีตาชื่อโกพยามาตัวขวาอยู่อ่ะกะล้านน่ะไอ้สิ่งหนองไต่บ่าวอะกูอ่ะหลาวรอกะตะผะมาก็บะลูผิดเลยซื่ออะกูสิบเบ้ยากดิโลမျိုးปูเก้ตัวได้ไอ้เฉิงมาตู่อขวนก้าวยากโลตู่ขวาอืมอะเราตําบรอเอาลงไม่ชาเลยไอ้เนี่ยมาตําบรอตาดิเดียวมามาบาบูอเมียนาดิท่านมโนโมยั่วละโมฉิ่งน่ะโอท้านเล่นเนี่ยมากาเนี่ยท้านเล่นสาวเลยมาแล้วไอ้ก็เนี่ยก็มาเลยมาแล้วเปล่าเนี่ยจะตามเป็ดต่อเลยดูเปล่านะแล้วไปไล่ดอกมาไล่ไม่ก็เอ๊ะโอเคเข้าไปตัวเนี่ยข้าชามาทีนะก็ไปเอาส่งอ่ะช่วยมามิงลาบาช่วยมาไม่พูดนะไม่พูดแล้วจ้ะก็ก็พูดจีนะช่วยมองไม่พูดบีไหมล่ะโอเคไม่ไม่รู้เลยเปล่าก็เฮ้บีช่วยมองอะไรเปล่าลูกเมียไม่รู้ไล่ดิมาพูดแต่ละไม่ดิมาพูดแต่ละพยายามจะแค่นะอาเซ่ไอ้กูฟุกไอ้เปล่าบอกเนี่ยไล่ดิมาเก่าหน่าละไม่ดิมาพูดแต่ละไม่ดีหรอกกูมองจะน้อเปล่าจากที่ไหนสิเปล่าเปล่าကျွန်တော်တို့အချိန်လေးပြန်ပြီးတော့သုံးစားရတဲ့ခါကျတော့တာချုပ်ကြီးကိုနည်းနည်းလေးပြောချင်တယ်ဗျ။ဟုတ်ပါဘူး။အားပြောချင်တယ်ဆိုတော့ဒီလိုနေထားမျိုးကြီးဖြစ်လာတာကတပုံးလေးကိုတပုံးလိုထိထိရရမနှိမ်နှင်းပဲနဲ့မနှိမ်နှင်းပဲနဲ့သူတို့ကဟိုဟာပေါ့ NCA ပါညာဆိုတဲ့ပုံစံမျိုးလုပ်ပြီးတော့ NCA ကလည်းတိုးတက်မှုမရှိဘူး။တိုးတက်မှုမရှိတော့ကြည့်ရင်နဲ့ကြည့်ရင်နဲ့သူတို့ကတပုံတွေကကြီးထွားလာတယ်။နောက်ဆုံးကျရင်အဲ့ဒီဟာကဘာဖြစ်သွားလဲဆိုတော့တပုံကိုပဲတတ်မတော်ကမွေးထားသလိုဖြစ်သွားတာ။ဒါကတကယ်တမ်းကျရင်အိပ်ဇာလမ်းပဲဗျ။အဲ့ဒီတော့အခု lesson learn ကတော့သူကလောက်ရတော့နံပါတ်1ကသူ့ရဲ့ပြောညံ့မှုတွေကိုကျွန်တော်တို့တွေဝိုင်းပြောကြတာ။သူတို့ပတ်ဝန်းကျင်ကပြောကြတဲ့ဟာတော့သူကတော့ကြားလောက်ပါပြီ။ပြောညံ့မှုတွေကိုကျွန်တော်တို့ပြောပြပြီ။သူပြောညံ့မှုကျွန်တော်တို့လုံးဝမကြိုက်ဘူး။အမှန်နဲ့အဲ့ဒီသဘုံလေးမွေးထားတဲ့ပုံစံမျိုးဖြစ်နေတာကလည်းအင်မတန်မှကြီးမားတဲ့ဟိုဟာပေါ့ဗျာမြန်မာနိုင်ငံကြီးကိုဒုက္ခရောက်စေတဲ့ဟာတစ်ခုပဲဗျဥပမာကျွန်တော်ပြောမယ်ဆိုရင်သဘုံလေးနဲ့ဟုတ်ပြီညဉ့်ညဉ့်ရေးသူတို့ဆွေးနွေးရထားပါတော့ NCA ဖွင့်ထားတယ်ဖွင့်ထားတဲ့အခါမှာအဲ့ဒီကောင်တိုးတက်မှုရှိရမယ်တိုးတက်မှုရှိရဆိုတဲ့ဟာကဒီလိုညဉ့်ညဉ့်ရေးစာချုပ်ဖွင့်ထားတယ်ဆိုတာအစိုးရတရားအနေနဲ့ဒီကောင်တွေကိုခေါ်တယ်ဒါငါတို့လှုပ်မယ်ဒီတိုင်းဒီတိုင်းညောင်းညောင်းသွားမယ်လိုက်တန်တဲ့ကောင်လိုက်မလိုက်နိုင်တဲ့အဲ့မှာတကယ်လို့စာချုပ်မထိုးတဲ့ကောင်မလိုက်နိုင်တဲ့ကောင်ဆိုရင်အဲ့ဒီကပြန်ထုတ်ပြီးအဲ့ကောင်တွေအရေးယူရမယ်အရေးယူရမယ်ဆိုတာသူတို့နှိမ်နေရမယ်သူတို့တိုက်ခိုက်ပြရမယ်ဒါပေမဲ့အမိပြုတ်ဆိုတဲ့ဇာတ်ကားကတော့ဘာမှမတုံးလို့မရဘူးဘယ်သူမှအမိမပြုတ်ဘူးအမိပြုတ်ဆိုဘာလို့လဲဖိုးတောင်ရတဲ့ဆင်းကောင်ထိုင်းတို့ဒီခြေမတုံးနေကြမှနေတဲ့ကောင်တွေကဟိုဘက်နိုင်ငံသားဖြစ်နေကြဒါတွေကတော့ကျွန်တော်တို့သိတယ်အဲ့တော့သူတို့ကိုအင်အားချိနေသွားပြီးတော့ဒီလိုမျိုးဒုက္ခပေးနိုင်တဲ့အဆင့်တွေမရောက်နိုင်အောင်သူတို့ထိန်းထားတိုက်ပြရမယ်ဗျာအဲ့တော့သူကဘာဖြစ်တယ်လဲဆိုတော့ဥပမာ NCA ညီညာရေးစာချုပ်ကိုထိုးရတဲ့ဖွဲ့ရှိမထိုးရတဲ့ဖွဲ့ရှိတယ်ထိုးရတဲ့ဖွဲ့ထဲမှာလည်းဆက်တက်တော်တဲ့ဖွဲ့ရှိတယ်အဲ့တော့အဲ့လိုမလိုက်နိုင်တဲ့ကောင်တွေကိုတတ်တတ်မှတ်မှတ်သူကဖယ်ထုတ်ပြီးတော့ဒီကောင်တွေမလိုက်နိုင်တော့ဒီကောင်တွေနောက်ပွေလည်းမလိုက်နိုင်ဒီကောင်လက်မလာထိုးတယ်ဒါပေမဲ့ဆက်ပြီးတော့ဒီကောင်မလိုက်နိုင်ဘူးနောက်ပြီးတော့ငါတို့ရဲ့ဂိုင်တိုင်းမှာမတော်ဘူးအဲ့ကောင်ကိုထုတ်ပြီးတော့ချင်းတစ်ခါတည်းနှိမ်နှင်းပြရမှာအဲ့တော့တကယ်တမ်းကျရင်သူတို့လုတ်တဲ့လူရက်ကဘာလဲဆိုတော့တကယ်တမ်း NCA တရုတ်ထုတ်ပြီးတော့တကယ်တမ်းစာရုပ်ကိုလိုက်နေတဲ့မွန်ဖွဲ့စည်းတို့ဘာလို့မျိုးဟာကြတော့သူကချင်းပြောက်မှုလည်းမရှိဘူးဟုတ်လားစာရုပ်ထုတ်ပြီးတော့မလိုက်နာပဲနဲ့အီယောက်ဆွဲလုတ်ပြီးတော့ကိုယ့်အကောလက်နဲ့ဆက်အောင်လို့လက်နဲ့ထုတ်တာကောင်နေကြတော့လေသွားတိုက်တာမရှိဘူးဆိုအတူတူပဲဖြစ်နေသူတို့ရဲ့တပုံးတွေပေါ်မှာသူတို့ထိမှန်လို့တိုက်အတူတူပဲဖြစ်နေတယ်အဲ့တော့ဘလို့ဖြစ်လဲဆိုတော့တပုံးကိုသူတို့ကိုယ်၌ကမွေးထားတဲ့ပုံစံမျိုးဖြစ်ပြီးတော့ပို့ပြီးတော့အင်အားကြီးထွားလာပြီးတော့အခုလိုဒုက္ခမျိုးရောက်သွားတာအဲ့တော့အခု lesson learn ကပါလဲဆိုတော့တတ်ချုပ်ကြီးကိုပြောချင်တာကတပုံးကိုတပုံးလုံးနှိမ်နေမှာ KIA ဆိုတာကချင်လူမျိုးမဟုတ်ပါဘူး
KIA ဆိုတာကချင်လူမျိုးတွေကိုကုစားပြုတာမဟုတ်ပါဘူး။ A ဆိုတာလည်းရခိုင်လူမျိုးတွေကိုကုစားပြုတာမဟုတ်ပါဘူး။ A တို့ဒီ KIA တို့ကိုနှိမ်ရင်းအဖြစ်ကချင်လူမျိုးတွေကိုတိုက်ခတ်တာမဟုတ်ဘူး။ရခိုင်လူမျိုးကိုတိုက်ခတ်တာမဟုတ်ဘူး။အဲလူမျိုးနဲ့အဖွဲ့အစည်းကိုလည်းခွဲကြအောင်သူတို့ရှင်းပြောရင်အဲ့ဒါဒီဟိုနေ public relationship ပေါ့ဗျာ PR မှာလည်းသူတို့ကောင်းအောင်လုပ်ပါလို့ကျွန်တော်ပြောခြင်းတယ်ဒီကနေ့အထိတော့ဒီလူကြီးကဝင်ကြီးချုပ်ရာထူးယူထားပြီးတော့ PR မှာလည်းမကောင်းဘူးဗျာအခုအထိမြန်မာနိုင်ငံကိုဒုက္ခပေးတဲ့ America က US dollar ကိုသုံးတယ် US dollar ကိုသုံးတယ်ဆိုရင် Swift bank ကိုသွားပြီးတော့အတီးပြည့်ရယူရတယ်အဲ့တော့ US ကဆန်းရှင်းတဲ့ညစ်ပတ်တာကိုတီးလို့အခုကဘာမှာ BRICS ဆိုတဲ့နိုင်ငံတွေပေါ်လာပြီးတော့နိုင်ငံပေါင်း64နိုင်ငံရှိပြီအခုသူတို့အဲ့ဒီကောင်တွေလှုပ်တယ်သူအဆင်ပြေနေပြီ US dollar ditching လို့သူတို့ရေးထားတယ် US dollar တဖြည်းဖြည်းသူကရှင်းမယ်ကဘာသုံးငွေကြေးနဲ့ပြတ်ကွယ်တော့မှာအဲ့လိုစလာပြီအခုမြန်မာနိုင်ငံကအခုတည်းလဲအဲ့ဒီအဖွဲ့အစည်းတဲ့ဝင်မိုးလည်းမစိုးစားသေးဘူးအဖွဲ့ဝင်လည်းမရှိတော့ဘူးကျွန်တော်တို့အင်ဒီဂျင်နိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှားတို့ဘာလို့အဖွဲ့ဝင်တွေဖြစ်ကုန်ပြီဗမာပြည်ကကောင်တွေဘလောက်ထိဒီတာချုပ်ကြီးရဲ့အောက်မှာလုံးလုံးနဲ့တာချုပ်ကြီးကိုနိုင်ကောကတကယ်တမ်းကြရင်တော့တွေးခေါ်မျှော်မြင်မှုလေဘယ်မှာတော်တော်နေနေတယ်လို့ကျွန်တော်ထင်နေတယ်ဗျပြောပါကြပါတိတ်ကောင်းပါကိုဖုကထောက်ပြတာလေနိအဲ့တော့စနာကဒေါ်လာကို ditching လုပ်တဲ့ဒီကျွန်တော် BRIC nation ဆိုတာရှိတာဟုတ်အဲ့ဒါရုရှားရယ်တရုတ်ရယ်ဘရာဇီးရယ် South Africa ရယ်เนาะသူတို့ပူပေါင်းပြီးထောင်နာမည်ဟော BRICS BRICS B တာ B mean လို့ခေါ်လို့ဆိုလို့ရှိရင် Brazil BRICS ဆိုတာသူအဲ့နာမည်မှာဟိုကနိုင်ငံတွေပါတယ် BRIC နော်ပြီးလို့ရှိရင် R ဆိုတာ Russia နော် C ဆိုတာတော့ဟိုက China ပေါ့ဗျာနော် S ဆိုတာ South Africa အဲ့တော့ဒီနိုင်ငံတွေရဲ့အစာရေးဖွဲ့လာတာအဲ့နိုင်ငံတွေရဲ့ဒီ GDP ကလည်း GDP ဆိုတာဘယ်ခေါ်မလဲကမ္ဘာ GDP ရဲ့60ရာခိုင်နှုန်းလောက်ထိကိုဒါဘယ်ခေါ်မလဲဆိုရှင်စွမ်းဝထားနိုင်ခဲ့ပြီအဲ့တော့ South အဲ့နိုင်ငံတွေတဲ့ကိုဒီ BRICS nation တွေတဲ့ကိုဘယ်သူတွေပါလာပြီလဲဆိုလို့ရှိရင်ကျွန်တော်တို့ဒီစီရောက်တဲ့နိုင်ငံတွေဖြစ်တဲ့ UAE တို့နော်ဟို Saudi Arabia တို့ဒီနိုင်ငံတွေကလည်းဝင်လာပြီကျွန်တော်တို့မြန်မာတက်မတော်နဲ့ဒီ NASA ကပေါ့ NASA ကကိုယ်တိုင်နဲ့အဲ့ဒီဘယ်ခေါ်မလဲဆိုလို့ရှိရင်အဲ့ဒီကိစ္စတွေမှာဝင်ပြီးတော့ဆွေးနွေးဘူးတယ်နော်ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးမှာလည်းဒီဥမင်အောင်ကိုယ်တိုင်သွားပြီးတော့ဆွေးနွေးရတွေ့ပါလိမ့်မယ်နော်အရှိစီဝိုင်းဖိုရမ်မှာလေအဲ့တော့ဆိုလိုချင်တာကတော့ဒီတဲကိုလည်းဝင်ဖို့ကြိုးစားမှာတိတ်မှန်နေပေါ့နော်ဒါကဒီဥမင်အောင်လိုင်းတို့အနေနဲ့သူတို့လည်းကြိုးစားနေမယ်လို့ကျွန်တော်ကထင်တယ်ပေါ့ဒါမဲ့တော့အခုချိန်ကြီးတော့ဘာမှကျိုးစားမှုအနေနဲ့မတွေ့သေးဘူးပေါ့နော်အဲ့တော့ဟုတ်ပါတယ်ဆနာကဒီ NCA ဆိုပြီးတော့လက်မှတ်ထိုးထားတဲ့သူတွေပေါ့ဟို NCA ကိုလိုက်လာပြီးတော့ NCA အတိုင်းသွားတဲ့သူတွေကြာချင်းမြောက်မှုမရှိဘူးပေါ့နော်အဲ့အဲ့လိုမျိုးတွေကျွန်တော်သွားတွေ့ရဒါလည်းကိုဖိုကထောက်ပြတာတိတ်ကောင်းပါတယ်နော်ဟို NCA သဘောတိုင်းသွားနေတဲ့သူတွေအလုံးကိုချင်းမြောက်ရမယ်ဥပမာပြ RCSS တို့နော်ဒါမွန်ပြည်သက်ပါတီ MN နော် NSP တို့ဒါတွေကအကုန်လုံးနာချင်းမြောက်ရမယ်အကယ်၍ NCA တန်းကြောင်အတွေ့ဖဲလို့ရှိရင်ဒါတို့ဟိုဘယ်ကောင်လဲဆိုတော့နှိမ်နှင်းမှုတွေ PPCC ဘယ်ကောင်စီရေးရအေးမရှိမှုတွေကရှိကိုရှိရမှာနော်အဲဒါတွေလည်းသူအနေနဲ့လောက်တာတွေမတွေ့ဘူးအဲ့တော့ဘတ်ပေါင်းစုံကနေပြောညံ့နေမယ်ဟေ့ဆိုလို့ရှိရင်တော့ဦးမင်းအွန်လိုင်းကအခုကျွန်တော်တို့နေမဟုတ်ပါဘူးအလုံးကဝေဖန်တာသူဒီပြောညံ့နေသူတရားဖြစ်တယ်ဆိုတော့အကုန်လုံးကလည်းဝေဖန်ထားပြီးသားဖြစ်တယ်အဲ့တော့သူ့ရဲ့အရေးချင်းကိုသူပြရမယ်အချိန်ရောက်ပြီအခုချိန်အထိဘေဘချမ်းမာမာသူ့အရေးချင်းကိုကျွန်တော်မတွေ့ရပါဘူးစေရေးစီးပွားရေးလူမှုရေး hard power soft power ဘေမာမာဘာမာတုံးစားမရတဲ့အခြေအနေမျိုးတော့မှကျွန်တော်တို့ကတွေ့နေရပြီအဲ့တော့ဒါကိုဖိုကပြောရတဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဒါဘူးလေးရဖေုံစင်တော့မဟုတ်ဘူးဗျာနော်အကျွန်တော်လည်းဒါမျိုးပဲကျွန်တော်ခံစားရပါတယ်ကျွန်တော်ဒါမျိုးလည်းမြင်ပါတယ်မြင်တဲ့အတွက်ကြောင့်မလို့ဦးမင်းအွန်လိုင်းအနေနဲ့ကတော့အခု3နှစ်ဆိုတဲ့အချိန်မှာနော်3နှစ်ကျော်ကြည့်ပြီအဲ့ဒီအချိန်မှာနိုင်ငံရဲ့တိုးတက်မှုတွေလည်းဘာမှမဆောင်ရွက်ပေးနိုင်ဘူးစီရေးမှလည်းမဆောင်ရွက်ပေးနိုင်ဘူးလက်နက်ရေးရဘာလို့ဘာမှလည်းတရားမဆောင်ရွက်ပေးနိုင်ဘူးအဲ့တော့သူ့ရဲ့ချင်းကိုတို့သုံးနှစ်နဲ့တည်ပြီဟလားအပွေးမြင်လို့မှအပင်မတည်သေးဘူးတလုံးစားလို့မှဒီအစားစာအရသာမတည်သေးဘူးဆိုကျွန်တော်နောက်တစ်လုံးသုံးလုံးထပ်စားဖို့နောက်ထပ်တစ်နှစ်နှစ်နှစ်ခင်ဗျားဆက်ယူမယ်ဆိုဘယ်မျက်နှာနဲ့ယူမှလဲဘယ်ရေးချင်းနဲ့ယူမှလဲဆိုတော့သူကိုယ်တိုင်လည်းပြန်ဖြေရမှဖြစ်သလိုကျွန်တော်မြန်မာတိုင်းနိုင်ငံလုံးမှာရှိနေတဲ့မြန်မာပြည်သားတွေဟလားအစိုးရဝန်ကြီးဌာနရဲ့အားလုံးလည်းသူ့ကိုဟုတ်ပွင့်နေနေဝေဖန်သင့်ပါတယ်။ဘာလို့ဘာမှရေချင်းအဖြစ်မထုတ်ပြနိုင်သေးတာဟုတ်တာကျွန်တော်တို့ကိုဖိုကပြောရတဲ့ပတ်သက်ပြီးတော့ဒါကျွန်တော်လည်းယူဆပါတယ်ပေါ့နော်။အတူတူပါပဲ။ဟုတ်ပြီမင်းထက်ဆန်ကြီးလေးပြောပါဦး။မင်းထက်ဆန်ကြီးပြောပါဦး။ပြောလိုက်ရတယ်မင်းထက်ဆန်ကြီးပြောလို့ရလားကိုမိုင်းလည်းမပိတ်ထားဘူးနော်အေးဟုတ်ပြီနေရတဲ့အချိန်
ဒါဥမျောင်းလာကျွန်တော်ဝေဖန်တဲ့နေရာမှာတော့ဝေဖန်ဆရာရှိတာဝေဖန်ပါပဲเนาะဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ယက်တီချက်ကမှားလဲယက်တီမယ်မှန်လဲယက်တီမယ်ဆိုတာမရှိပါဘူးကျွန်တော်တို့ယက်တီချက်ကပြတ်သားတယ်နိုင်ငံနဲ့ရဲ့မျက်နှာကိုကြည့်တယ်နိုင်ငံအတွက်ကောင်းတာလုပ်ဖို့တော့အရေးကြီးတယ်ဘယ်သူပဲဘယ်ကောင်းဆောင်မှတတ်တတ်အဲသူတို့ရဲ့ဖြစ်တည်မှုကနိုင်ငံကိုဒုက္ခပေးနေလို့ရှိရင်ဒါဒီကောင်းဆောင်တွေကျွန်တော်ဝေဖန်မှာဖြစ်တယ်ဖယဲဒီလဲဝေဖန်မှာဖြစ်တယ်အကျောလက်စားတဲ့သူတွေ့နေဝေဖန်မှာဖြစ်တယ်ကျွန်တော်အမှန်တရားနဲ့ယက်တည်တဲ့သူကအမှန်တရားကိုဆက်လက်ယက်တည်ရမှာတစ်ဖက်ရက်ကွက်လိုမျိုးပေါ့ဗျာနော်ဖျားရှူခွာတော်မှာပဲဘဝိုင်းဖုံးနေတဲ့အထာမျိုးပေါ့အဲဒါမျိုးတွေဖြစ်ရင်တော့ကျွန်တော်တို့ကမတူဘူးနီပိန်စိန်ပိန်ပဲဖြစ်သွားမှာကျွန်တော်တို့ကဒါနိုင်ငံရေးလိုက်လည်းဖြစ်တယ်နိုင်ငံရေးလိုက်မှာစကားပြောရင်နိုင်ငံရေးအဖြစ်အားလုံးကိုကြည့်ရမှာပါဟုတ်ပြီမင်းသက်ဆိုတာမပြောဘူးဆိုဟုတ်မင်္ဂလာပါမင်္ဂလာဆိုတဲ့နေ sorry နေမှန်လို့လူမှန်လို့လူပြောပါအောင်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါဗျာ။ဟိုလောင်းတော့ကတ္တပကိစ္စမှာဒီညောင်ပြဆန်တောင်းတဲ့အဖွဲ့တွေကဒီပြောနေတဲ့သူအများဆုံးပေါ့နော်တစ်တော့မှာပြောနေတဲ့သူအများဆုံးဗုဒ္ဓဘာသာဝင်မဟုတ်တဲ့ဘာသာခြားတွေကပဲအဲဒီဟိုဟာပေါ့ဒီကိစ္စကိုအများကြီးညှောက်ထုတ်ပင့်ကော်တွေလှုပ်ပေးနေကြတယ်။ဒါပေမဲ့သူတို့မှလည်းဘာမှလည်းအထောက်အထားမပြည့်စုံမနဲ့ဘူးပဲ့ပြီးညင်းနေကြတယ်ဒါပေမဲ့အဲ့ဒါတွေကတော့ဟိုဗုဒ္ဓဘာသာဝင်အချင်းချင်းပေါ့ဘယ်ဘက်ကပဲဖြစ်ဖြစ်ဒါရဲကတော့ပြန်ပြီးတော့ဟိုတုံးသက်တင်တာပေါ့နော်အဲ့လောက်ပါအေးပေါ့ဗုဒ္ဓဘာသာဝင်မဟုတ်တဲ့သူတွေကရွှေခွာတယ်ပေါ့အေးပေါ့ဗုဒ္ဓဘာသာဝင်မဖြစ်ဖြစ်ဘာသာဝင်မဖြစ်ဖြစ်ပေါ့အခုအဓိကကတော့ဒီတော်လာရေးထောက်ခံသူတွေတော်လာရေးအုပ်စုကဒါဘာသာနဲ့တော့အခုအနေနဲ့မပြောချင်ဘူးပေါ့နော်အဲ့တော့တော်လာရေးအပိထောက်ခံသူတွေကဒါမျိုးလုပ်တယ်ဆိုတာကတော့ဒါငကားကိုယ်တိုင်နဲ့ဝင်ခံခဲ့တာကြီးရှိတယ်ဟလားအဲ့နေရာလည်းတ PDF ကြိုးကြီးဆိုတာဖြစ်တယ်ကောင်းတော့ကတ်တဖဒီနေရာတွေက PDF တွေကြီးဆိုတဲ့နေရာတွေဖြစ်တယ်နော်အဲ့လိုပဲပြောရမှာပေါ့ဟုတ်ပြီနေတယ်ကျေးဇူးတင်ပါဘယ်သူကိုပြောပါအောင်အောက်ဆုံးကမင်္ဂလာပါကိုမိုင်းမင်္ဂလာပါမင်္ဂလာအားလုံးမင်္ဂလာပါနော်လာလာနိုင်ငံကြီးကတော့ကျွန်တော်လည်းနားထောင်တာပါကိုမိုင်းရဲ့ဒီလိုပဲဒါမဲ့ခက်တော့ခက်တယ်ဗျပြောရတာခက်တော့ခက်တယ်ဆိုတာကျွန်တော်ပြောလိုက်ကြရင်ဒီကမ္ဘာလို့လည်းပြောတယ်ပြောလိုက်ချင်းလူတိုင်းလို့လည်းပဲပြောပါတယ်ဒီပြောလိုက်ချင်းကျွန်တော်နိုင်ငံရဲ့အုပ်ချုပ်တဲ့ဒီပြောလိုက်ချင်းကာကြုပ်ပေါ့နော်လည်းပြောတယ်ပေါ့နော်လှုပ်ဆောင်ချက်တွေအနေထားတွေကျွန်တော်လည်းတစ်ခါလေးကြားလို့ရအဲ့လိုပဲပြောတယ်လှုပ်ဆောင်ချက်တွေပါလဲအဲ့လိုတွေးမိတယ်ဒါပေမဲ့တစ်ခါလေးကြောတစ်ခါလေးကြရင်အရင်မြစ်ကိုတကယ်တည်တည်ချာချာစဉ်းစားကြည့်ပြန်တော့လေကျွန်တော်နိုင်ငံရေးခင်းချင်းကအချိန်ခိုက်တိုက်ထားသလားသွားတွေးရတယ်အချိန်ခိုက်တိုက်ထားသလားသွားတွေးရဆိုတာကပြောလိုက်ချင်းကျွန်တော်ပြောလိုက်ချင်းဒီဒီလိုဆိုရဖို့ဆောင်ရရနေဒီမဲမဲတမောင်ပါနဲ့ဖြစ်ပြီးတော့မှဒီပြောလိုက်ချင်တိုင်းရင်းသားလက်နက်ကင်ပြီးပါရင်လည်းပေါ့နော်အရှိန်ကိုက်အဲ့မှာနောက်ပြီးတော့ကျွန်တော်တို့ဒီမိုင်းမှာလည်းဒီပြောလိုက်ချင်ဒေါ်လာကြီးအင်အားစုတွေနဲ့ PDF တို့ပါတို့ဖို့ဆောင်လာတဲ့အနေထားတွေနဲ့အရှိန်ကိုက်တိုက်ထားသလားအောင်မရတယ်ပေါ့နော်သူ့မှာလည်းနည်းနည်းပြောလိုက်ချင်လုံးရကင်ရနည်းနည်းခက်တဲ့ကြက်တဲ့အနေထားမျိုးတွေတွေ့ရတယ်ပေါ့နော်တွေ့ရတာဘာလို့တွေ့ရလဲဆိုတော့ပြောလိုက်ချင်ကျွန်တော်ပြည်သူပါဆိုတဲ့ပြောလိုက်ချင်ဒီဒေါ်လာကြီးအဲ့ဒါ PGF ပြောလိုက်ချင်းအဖွဲ့စည်းတွေကလည်းနည်းနည်းရရမှာပေါ်ဆောင်ရဘူးပေါ်ဆောင်နေတဲ့အတိုင်းတာမှာတစ်ချက်မှာကျွန်တော်ပြန်တွေ့ရတာကြောတော့ပြောလိုက်ချင်းကိုနိုင်ငံရှိတဲ့စိတ်ဟလားကိုမျိုးကိုရွာရှိတဲ့စိတ်တိုင်းပြည်ရှိတဲ့မျိုးချစ်တွေရှိတာကိုလည်းပြန်ပြီးတော့တွေ့ရတဲ့အတိုင်းတာမှာဒီပြည်သူစေမှုထံဥပဒေကိုပြည်သူစေမှုထံကိုပြန်ပြီးတော့ပေါ်ဆောင်လိုက်တဲ့အတိုင်းတာပေါ့နော်ဒါလေးလည်းတွေ့ရတယ်တွေ့ရတဲ့အတိုင်းတာမှာပြောလိုက်ချင်းနည်းနည်းတော့ပြောလိုက်ချင်းအချိန်ခါကနည်းနည်းစောင့်ရမယ်နဲ့တွေ့ရသိတော့မလွယ်တော့မလွယ်လာဘူးပြ။မလွယ်တော့မလွယ်လာဘူးဆိုတာနည်းနည်းအရန်ရှုပ်ထွေးနေပေါ့နော်။ရှုပ်ထွေးနေကာလဖြစ်နေတယ်။ပြောတိုင်းသားလက်နက်ကင်တွေကလည်းတိုင်းသားလက်နက်ကင်အနေထားရပြောလိုက်ချင်းဒီကျွန်တော်ဒေါ်လာကြီးအင်အားစုပြည်သူပါဆိုပြီးတော့မှပြောလိုက်ချင်းပြည်ကြီးပါညာဒေါ်လာကြီးအင်အားစုတွေအတိုင်းတာလေးပေါ့နော်။ဒီလိုတိုင်းတာလေး။ကြော်တော့နည်းနည်းပြောလိုက်ချင်းပြည်သူကလည်းပြောလိုက်ချင်းဟိုပြည်သူကလည်းနည်းနည်းပြောလိုက်ချင်းဟိုဘက်ဒီဘက်ပြောလိုက်ချင်းသိပ်ပြီးတော့ပြောလိုက်ချင်းဟိုဘယ်လိုပြောမလဲ။ခွဲခွဲခြားခြားသိပြီးတော့မတွေ့ရမရှိရတည်တဲ့အတိုင်းတာမျိုးတွေဖြစ်နေတော့သူ့မှာလည်းလှုပ်ဆောင်ချက်တွေပေါ့နော်။ဒါနဲ့တော့ခက်ခဲမှာပေါ့နော်အကြီးကဲတယောက်အနေနဲ့တူတူကိုကိုပြောလိုက်ချင်းဟိုအိမ်တော်သူတစ်ခုမိသားစုတစ်ခုကိုပြောလိုက်ချင်းဟိုထန့်ဆောင်တဲ့လူတယောက်တောင်မလွယ်တာပေါ့နော်။နိုင်ငံတနိုင်ငံရဲ့အတိုင်းတာတော့နည်းနည်းတော့အဲ့လောက်ပါပဲကိုမကြီးနည်းနည်းတော့ခက်ခဲမှာပေါ့လောကကြံရတာခက်ခဲကြတဲ့တော့ရှိရောရှိမှာပေါ့။ဒါပါလား။နောက်အဲ့တော့ညီနေနေကနော်ကိုကိုပေါ့ဒီနေ့နေကတကယ်ဒီဥမေအောင်လိုင်းဘက်ကနေပြီးခုခံကာကွယ်ပြောပြရအောင်တွေ့ရပါဟုတ်ပါလေဥမေအောင်လိုင်းဘက်ကအားပေးထောက်ခံသူတွေဖြစ်ဖြစ်ပေါ့နိုင်ငံရေး
ကိုယ့်အတွေ့အမြင်ကိုပြောပြပိုင်မယ်ရှိပါတယ်နော်အခုတို့ကလည်းဒါဦးမြောင်လိုင်းပြည်ပြသားသားဝေဖန်မှုတွေရှိတယ်အညီတို့ကလည်းဒါဦးမြောင်လိုင်းရဲ့အခက်ခဲတွေရှိနိုင်တယ်ပေါ့ဘလို့ဒီလည်းပဲရှိရှိပါနော်ဒါအခက်ခဲရှိတာကဘယ်သူမှညင်းတော့မရောဘယ်အစိုးရလက်ထက်မဆိုစိန်ခေါ်မှုရှိတယ်အဲ့ဒီစိန်ခေါ်မှုကိုဟိုလူကြောင့်ဒီလူကြောင့်ဆိုပြီးတော့အပြစ်မပုံနဲ့အောင်မြောင်လုံနိုင်သလားမလုံနိုင်သလားဆိုတာပဲကိုတို့ကမေးရပါအောင်မြောင်မလုံနိုင်ဘူးနိုင်ငံကိုဘာမှတူတက်အောင်မလုံနိုင်ဘူးနိုင်ငံရေးအခြေအနေကိုဘာမှတူတက်အောင်မလုံနိုင်ဘူးဟေ့ဆိုလို့ရှိရင်တော့တာဝန်ကိုမယူနဲ့ယူရဲတဲ့ကောင်တာဝန်နဲ့ခံရဲတဲ့သူဟိုလူလက်ညှိုးထိုးဒီလူလက်ညှိုးထိုးဆိုတဲ့သူရေမယူပါနဲ့ဆော့ဆော့ကြည့်တာကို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 မေးပါအဲ့ဒါကိုနန်းဟိုလည်းဘာမှမလုပ်တတ်ဘူးဟုတ်လားကိုလည်းအဲဘယ်ကောင်မဲဘာမှဖြစ်ဖြစ်မြောက်အရာအပေါက်အောင်မှာဘာမှမလုံနိုင်နဲ့ဆိုလို့ရှိရင်တော့စောစစ်စစ်နေရာကဆင်းပေးလိုက်တာအကောင်းဆုံးပဲအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့နိုင်ငံကိုဒုက္ခပေးတဲ့သူကကိုယ်ကထိတ်ဆုံးမှပါနေပြီဆိုတော့ပြောရမှာဦးမြောင်လိုက်ထိတ်ဆုံးမှပါနေနော်အဲ့တော့ဒါကတော့အခုတို့ပြည်သားဝေဖန်ဖို့ပါနေနော်သူဘက်ကိုဘက်တော့ကြည့်ရမှာပေါ့ဒါမှန်ပါလေဟုတ်ပြီအပေါ်ဆုံးကရေးသားရှင်းသားလေးမင်္ဂလာပါမင်္ဂလာပါဟိုမိုက်ဖွင့်ပြရမှာကောက်ဖွင့်ပါပေါ်ဆုံးကရေးသားရှိသားလေးပြောမှာမပြောနော်မပြောဆိုရင်တော့ကုတ်ဖုတ်ကမင်္ဂလာပါโอเคကျွန်တော်ထပ်ပြီးတော့ပြောချင်တာကသူဥမင်းအောင်နိုင်တဲ့ဒုတိယဒုတချုပ်ဆိုဝင်းကြီးကိုကြည့်မယ်ဆိုရင်ဘူချိုဆိုဝင်းဘူမှုချိုဟိုဘူချိုကြီးဆိုဝင်းကိုကြည့်မယ်ဆိုရင် तू ကဘူချိုဆိုဝင်းရဲ့ပူထက်တဲ့ဟာတော့ကျွန်တော်တို့တွေ့နေရတယ်ဗျအဲ့တော့တိုင်းပြည်မှာကောင်းဆောင်နေဆိုတာလေအလှည့်ပြောင်းလုပ်နေရတာပဲဗျကုမ္ပဏီတစ်ခုမှလည်းခင်ဗျာဟိုထိတ်ဆုံးကထိတ်ဆုံးက CEO တို့ဘာလို့ဝင်နေဖြစ်ဘူးဆိုရင်သူ့လည်းလဲရတာပဲလေဒါဘာမှထူးဆန်းနေရမှာမဟုတ်ဘူးအဲ့တော့သူ့အနေနဲ့အနားယူမယ်ဆိုလဲအနားယူသင့်ပြီဗျတဲ့လားဘာလို့ဆိုတော့အသက်ကလည်းဟိုကျော်သွားပြီအသက်ကျော်တာလည်းခွင့်ပြုလို့ရသေးတယ်တကယ်လို့အရေးချင်းအရေးသွင်းကောင်းတယ်ဆိုရင်အရေးသွေးကောင်းတယ်ဆိုရင် तू ကအရေးသွေးအရေးချင်းမှလည်း तू ကဟိုရှင်မလာဘူးဗျစစ်ဘက်ပိုင်းရောရှင်းစစ်ဘက်ပိုင်းရောအရက်ဘက်ပိုင်းရောလိမ္မာပန်းနိုင်မှုမရှိဘူးဗျ။နောက်ဆုံးတစ်ခုကျွန်တော်ပြောမယ်ဗျာ။ဥပမာ drone တွေကိုကျွန်တော်တို့အခုခံလဲရတယ်နော်။ကျွန်တော်တို့တပ်မတော်တော်တော်များများခံလဲရတယ်။ဟုတ်လား။ရှမ်းမြောက်ဘက်မှာရောဒီ KIA နဲ့ပတ်သက်လို့ရောဒီ KNU ရောထားတယ်ပါအလုံး။အဲ့တော့ဒီလိုမျိုးစခံလိုက်ရပြီဆိုရင်ကိုမောင်ကကိုကနိုင်ငံအစိုးရအနေနဲ့သူဆက်ဆံနေတယ်တရုတ်နဲ့ဒီဟိုနင်းကိုထိုင်းကိုနိုင်ငံအစိုးရတက်အနေနဲ့သူတို့ရတည်နေတာ NASA ကနိုင်ငံအစိုးရနိုင်ငံတစ်ခုရဲ့အစိုးရပဲအဲ့တော့သူတို့ကဟိုဘက်နိုင်ငံတွေကလုတ်ချင်နေဖြစ်စီမလုတ်ချင်နေဖြစ်စီသူတို့ကကောင်းကောင်းခေါ်ပြီးဆွေးနွေးလို့ရတယ်ဘာလို့ဆိုတော့နိုင်ငံနေကြရှိတဲ့အတွက်ကြောင့်မလို့ဟိုဘက်ကပြဿနာလဲကိုကကူညီပေးရမယ်ကိုပြဿနာလဲဟိုဘက်နိုင်ငံကကူညီပေးရတာဒါနိုင်ငံတစ်ခုနှစ်ခုကဒီနေကြနဲ့ဆက်ဆက်နေပြီဆိုအပြန်အလှန်အကူအညီပေးတဲ့ကိစ္စတွေရှိလို့ရှိတယ်ဗျာအကုန်လုံးရှိတယ်မတွေ့ဘူးလားကျွန်တော်တို့အရင်ကရှင်းမယ်ယူရက်ဘက်ကဒီလူစုကိုဖမ်းပေးရတာဟုတ်ပါဘူးတရုတ်ပြည်ဘက်ကလည်းဒီဟိုလိုသူတို့ဟိုဂျာဖန်ကုမ္ပဏီပါတယ်အကုန်လုံးရှင်းဂျာဖန်ဂိုင်းကိုဖမ်းပေးရတာဒါတွေကအပြန်အလှန်ရှိတယ်ဆိုတော့သူကဒီလို drone ကိုတုံးလိုက်ပြီဆိုရင် तू သိပြီဒီ drone ကရှင်းပြောရန်ကုန်ကလေစိတ်ကသွားတာမဟုတ်ဘူးဗျရန်ကုန်တင်းမိုးစိတ်ကသွားတာမဟုတ်ဘူးဒါတွေအားလုံးကနေဆက်ကဖြတ်ပြီးဝင်လာတာအဲ့ဒီတော့တရားမဝင်တတ်မှတ်ထားတဲ့လက်နက်ကတော့သူတို့ကလည်းဟိုများသောအဖြစ်မိရင်တော့ဖမ်းမဲ့ပုံစံတော့ရှိပါတယ်။ဒါတော့တချို့ရဲတွေကပတ်စံပင်းလွှတ်တော့တဲ့သဘောရှိတယ်။အဲ့ယူရှင်းပြောရင်ဒီဟိုနေ့မှာယူရရဘက်ကပေါ့ဗျာ။အေးတကယ်တော့အဲ့ဒီ drone တွေစသုံးလိုက်ပြီဆိုရင်သူတို့ကများသောအဖြစ်အရက်ဘက်သုံးတဲ့ drone တွေဗျ။အဲ့တော့သူတို့ကဒီနိုင်ငံကြီးနဲ့ခေါ်ပြောတခါလဲဆွေးနွေးရမှာ။ငါတို့နိုင်ငံကိုဒီလိုအရက်ဘက်သုံးတဲ့ drone တွေကိုတွင်းပြီးတော့ငါတို့နိုင်ငံနဲ့မင်းတို့ဘက်ကနေတွင်းပြီးတော့ငါတို့နိုင်ငံရောက်တဲ့အခါမှာ modify လုပ်ပြီးတော့ဘုံတွေချိတ်ပြီးအခုဘုံကျဲနေတဲ့ဟာတွေငါတို့ဒီမှာမင်းတို့ကပြမယ်လက်သေးနဲ့ဘလောက်တိချိုးပဲအဲ့တော့မင်းတို့စီမှာ drone နဲ့ပတ်သက်တဲ့ဟာမျိုးကိုဒီဘက်ကိုတွင်းဖို့အတွက်သူတို့ပြင်ဆင်နေပြီဆိုရင်ဒါက military နဲ့ပတ်သက်တဲ့ equipment နဲ့အတူတူပဲလို့မင်းတို့ယူဆပြီးတော့ဒါတွေကိုငါတို့ကာကွယ်ပေးပါဆိုရင်လုပ်လို့ရတယ်ဗျနှစ်နိုင်ငံတရုတ်နဲ့လည်းလုပ်လို့ရတယ်ဟိုနေနဲ့ယူလို့ရတယ်ဒီဟိုနေယူရီးယားနဲ့လုပ်လို့ရတယ်လာအိုနဲ့လည်းလုပ်လို့ရအကုန်လုံးလုပ်လို့ရတယ်ဗျဒ
ဒါလည်းသူလုတ်ခဲ့ဘူးမပေါ်ဘူးပြတဲ့လားအဲ့ဒါလုံးလိုက်ဟိုကလည်းဒါတွေကိုတိတ်ပြီးတော့ဟိုဟိုကြည့်ပြီးတော့ရှောက်ရှောက်ပြီးမှဆိုရင်ဒါကနည်းနည်းအဟန့်တားဖြစ်သွားတာပေါ့ဗျာအဲ့တော့ဒီလူကြီးကရှင်းပြောရင်တော့မစွန်တာကတော့ဘယ်နေရာမှမစွန်ဘူးဗျမစွန်နှစ်ထပ်ခွန်းသုံးထပ်ခွန်းလေးထပ်ခွန်းပေါ့ဗျာကျွန်တော်ပြောမှဆိုရင်အဲ့တော့ရှင်းနေတော့အသက်အရွယ်ရရောဒီအရေးရှင်းရရောဟိုဒုတိယဟောလာအဒုတိယဘူဂျိုကြီးကိုပဲအဲ့လားဟိုရှင်အာနာဟိုလွှဲပြောင်းပေးလိုက်ရင်တော့ပိုကောင်းတယ်လို့ကျွန်တော်ထင်တယ်ဗျတိုင်းပြည်အတွက်ပြောကြပါပြောကြပါဟုတ်ပြီတိတ်ကောင်းပါလေကိုဖကာရဲ့ကဲဥပချစ်လက်ပေးလိုက်ပါကဲဥပချစ်ပြောပါမင်္ဂလာပါဥပချစ်ကမိုက်ဖွင့်ပေးရအောင်ကိုဖွင့်ပါမင်္ဂလာဟုတ်ကဲ့ပါအားလုံးမင်္ဂလာပါနော်မင်္ဂလာမင်္ဂလာဟုတ်ကဲ့ကျွန်တော်တို့အခုလက်ရှိမြန်မာနိုင်ငံအနေထားမှာဆိုရင်ဖြစ်နော်ကျွန်တော်အတက်ဆိုရင်ငယ်တည်းနော်ကျွန်တော်ပြောမှဆိုတော့ကျွန်တော်ကအတီးနဲ့လေကျွန်တော်ပြောမှဆိုတော့နော်ပြည်သူပါတဲ့တမတော်ဆိုလို့ရှိရင်တော့အခုမင်းအောင်လိုင်ဘဘိုင်မင်းအောင်လိုင်ဆိုပြီးတော့ပြည်သူတွေကပါလဲရမရှိဘူးမရှိပါဘူးเนาะအဲ့ဒါကြောင့်လည်းဘာအတွက်ဘာကြောင့်လဲဆိုတော့ကျွန်တော်ဆန္ဒပြတဲ့ကျွန်တော်တို့ပြည်သူလည်းသူတို့ဟာဘယ်လိုပြောလဲဟောကြီးစင်အတုနေပြီးတော့ဝဘာကြည်စံဆိုပြီးတော့တို့ပြစ်ခဲ့ပါတယ်ကဲဆိုပြည်နေပြပြပါစောင့်ကြည့်ပြလေအဲ့ဟုတ်အကိုလက်ဟန်ရှင်ဆိုတော့ကျွန်တော်အမိုက်ကိုများပိတ်မလားဆိုကျွန်တော်စောင့်ကြည့်ပါအကိုအကနေနေကြည့်လိုက်တော့အပိတ်ပါပြပါဟုတ်ဟုတ်ကဲ့ပါကျွန်တော်အဲ့ဒါကြောင့်အဲ့ကြောင့်တော့ကျွန်တော်မြန်မာနိုင်ငံမှာစာပြီးတော့စာပြီးတော့မဟုတ်เนาะဒီ2021အနေပြီးတော့စာပြီးတော့တော်လန်ခဲ့ဟိုတော်လန်ခဲ့တာမဟုတ်ဘယ်လိုပြောလဲဆန္ဒပြတာခြေချင်းခြေချင်းကိုပြစ်ခဲ့တာဘဘကြီးဆိုပြီးတော့သူတို့ပြစ်ခဲ့ရယ်เนาะတကယ်တမ်းပြစ်မှန်ခဲ့ရတယ်တကယ်ကြီးမှန်တဲ့လူပြစ်ခဲ့ရယ်เนาะအဲ့တော့သူတဖြည်းဖြည်းနဲ့သွားတယ်ခိုးချိန်တိအောင်ကျွန်တော်ပြည်တယ်ကလေးတွေသူတို့ဒီသူနိုင်လားဆိုလည်းမနိုင်ဘူးနိုင်တော့နိုင်မယ်သူခုချင်းခုချင်းကြံပြီးတော့နိုင်မယ်ကျွန်တော်ကျွန်တော်မှားသွားရင်လည်းကျွန်တော်တောင်းပါနေကျွန်တော်အတကလည်းငယ်လေးရဲ့ဆိုတော့ကျွန်တော်ဒီထဲမှာဝင်နေကျွန်တော်ပညာဘက်လေ့လာနေရဆိုတော့ကောင်းပါညီလေးနော်အဲ့တော့အမနည်းနည်းလေးချုပ်ဝေပေါ့ညီလေးပြောတာနေလေအဲ့တော့ညီလေးပြောချင်တာကအဲဦးမဲအွန်လိုင်းရတက်မလို့ဒီသူ့နောက်မှာပြည်သူမရှိဘူးအဲ့အခုနားလေတာနော်ပြည်သူမရှိဘူးဟုတ်ကဲ့ပါပြည်သူမရှိဘူးပြည်သူမရှိဘူးနော်အဲ့ဒီမရှိဘူးဒါမျိုးအခြေအနေတွေဖြစ်သွားတယ်ဆိုတာကလည်းဆန္ဒပြတော့ကအဲပြည်သူတွေကိုကြီးစံအစ်စ်နဲ့ပြစ်ခဲ့တယ်ခေါင်းတွေကိုပြစ်ခဲ့တယ်ပေါ့ကွာနော်ဟုတ်လားပြစ်ခဲ့တဲ့အတွက်ကြောင့်မို့လို့ဒါမျိုးအခြေအနေတွေဖြစ်သွားရပါတယ်ပေါ့နော်ဘယ်ကစလဲဆိုညီလေးကကျေစင်ကနေစတယ်နော်အဲကျေစင်ကိုတနက်နဲ့ပြစ်သွားပါတယ်ပေါ့ဟုတ်လားအဲဒီကနေစပြီးလူတွေကဒေါသတွေထွက်တယ်ဒေါသထွက်တော့ဘာလုပ်လဲဒေါသထွက်တော့ဆန္ဒတွေထပ်ပြတယ်ပြိုင်းပြိုင်းနဲ့အခုတရှိအခြေအနေကဒီလိုစိုးသွားတယ်လို့ညီလေးကဆိုလို့ချင်တာမဟုတ်လားအဲ့လိုလားအဲ့တော့ PDF တွေလည်း PDF တွေပေါ်လာတယ် PDF တွေကိုနိုင်အောင်တိုက်နိုင်မှာမဟုတ်ဘူးအဲ့လိုလား PDF ကိုလည်းနိုင်အောင်တိုက်နိုင်မှာမဟုတ်ဘူးလို့ကျွန်တော်ပြောချင်တာမဟုတ် PDF ကိုလည်းသူကဟိုဒီ290ပတ်လည်လုံးမှာသူတင်ထားတဲ့တင်ဟန်ဇာတရည်နဲ့ခဲမီကြောက်တွေကိုသူကတင်ထားရင်ဟိုဘလို့ပြည်သူ့ချင်းနေစားတွေကိုကုန်လုံးတင်ထားရတဲ့အတွက်သူကျွန်တော် PDF ကိုသူလို့ပြောနေတော်လာနေမြဲလုံးဝကိုနိုင်နေနိုင်နေပေါ့လို့ပြောနေတိုက်ထုတ်နိုင်နေမယ်တိုက်ထုတ်နိုင်နေဟုတ်ပြီဒါမှမဟုတ်ကျွန်တော်တို့နိုင်နေနိုင်နေကျွန်တော်တို့ PDF တွေကြတော့ဟိုလေ290လုံးမှာတိုက်ထားတဲ့ဟိုစာကိုလေဒီဘယ်လိုပြောမလဲ2021ကနေပြီးအခုချိန်ကျတော့2024တိအောင်ကျွန်တော်တို့ကကြတော့ပြည်သူဟိုပြည်ပကနေထောက်ပံ့ပေးရဲ့ငွေအနေကျွန်တော်ထောက်ပံ့နေရတဲ့ထောက်ပံ့ပေးရမယ်အတွက်ကိုမဟုတ်ဘူးဒီဟောပါနေနော်အဲ့မှာနည်းနည်းရပြပေါ့မင်းလည်းကျွန်တော်ပြည်သူတွေဟိုတက်မလို့ကတက်မလို့ကဒီမြန်မာနိုင်ငံရဲ့ဒီနိုင်ငံကနိုင်ငံဝင်ဝင်ဘတ်ဂျက်ပေါ်မှာဖိဖို့ထိုင်ပြီးတော့စစ်တိုက်ရတာဟုတ်ပြီနော်မင်းတို့ဒီ PDF များကြီးဟုတ်တယ်ဟုတ်တယ်နိုင်ငံရဲ့ချားမှာအလုပ်လုပ်နေတော့ PDF ကိုအားပေးထောက်ခံတော့ပြည်သူများကြီးဝင်ဘယ်လိုအလှူကလူကန်ထဲဝင်ပေါ်မှာဖိဖို့ထိုင်ပြီးတော့အလုပ်လုပ်ရတာနော်တော့မတူညီဘူးအင်အားမကွာဘူးပြောစားဟုတ်ပြီဒါနဲ့ပတ်သက်ပြီးတော့ညီလေးဟောမင်းထက်ဆောင်လှည့်ပေးညီမင်းထက်ဆောင်ညီလေးဒါနဲ့ပတ်သက်ညီလေးဖြစ်နေတာများရှိလားဟုတ်ကဲ့ကျွန်တော်ပြန်ပြန်မယ်နော်ပြန်ပြန်ရပြန်
哦，好嘅好嘅，我先标吧。都标啊，都标了，你也加来了。没加，超你收的。我怀疑你们加来有事就行了，我啊那不要来不来嘛？后好面嘞。慢路路标准了，明白了。你管嘛？我问了，人家人拿来都的，不，表妹说安永机会不？安永机会嘛？那话的，到那也的，人家也不呢。家里有拿来都的，面子个，微博比多比多，没拿没说的，对的。第四代我们老妈没拿没说的来对的，哦，没骗拿没说的来对的，咱呢，把骗路面路爱的哦，破追你来不呢？哎，阿拉个的讲不搞不呢？嗯，难干多少的？好比的 NASA 个报告嘞，哦，的 NGPDF 个，哦，阿罗德古，哦，到底难呢？当然，咱那干的说，前面都如果是不管我前面拉嘛呗，都说一年里头嘛拉来变来呢，骗人大概啥么事？的这边的个奶奶，路亚巴里人呢，单比不老的别昂，少年欧嘛嘞，不呢？哎，阿达一讲的话，你今年比都的多多别了，能拍不？好吧，你呢？第一步嘛，不都啊？不都个难做的是咯？和 PDF 阿贝套看都不呢？五八七个，都话 PDF 阿贝套看，都过来没看那个 NRJ， 得那 NR， 喏，那那 NR， 是 NR， 你都套看木 NR， 啥啥呀呀挂完嘞，喏，挂了多少木路？都来多来有嘞，都来拿嘞不呀完嘞？第一步嘛，不都个清单，比如俺们来说咯。咱那概念，配置的白配置，我们这么个，比咱们那年代那个咯，咱们那个人来问看嘛。啊，咯，古比利亚波拉钱啊，老太咱那概念的配波拉钱没事。啊，咯，你妈那年代，咱那概念没花呀，也的，这多个一干一干搞的，咱那概念没提是不是？我讲的是咯，咱那概念来，前段时间是的呢，不落空嘞，就苏亚呢。人家一直家里表来，别人家也来，户外里也来，地下里也来，困也来，给你泡，给你烫沙来。哎，第六秒那边，人家概念个来表你的，是老家一片的，我喏，阿拉来都是阿龙啊，阿对他嘛，我喏，好比，哎，那边明天是你的表嘛，你的那边表嘛，表啊。啊，好个好个，我都话第六秒嘞，今朝弄那个的。现在木有了，比如亚马逊家，但那干了些，老么老啊都，哈啦，刀杀都亚没，路杀都亚没，哎木也骗你了。就那罗的周边的南昌的小鸡吧，叫来罗鸡的不都么说，啊南昌多南昌多南昌多说了些，的比例也太多的呀，路那边不真的比我们亚了，哎新鲜的比我们，好不啦？南昌多么为过州多，还南昌多是苦中都暴露被他骗了。啊，也不好的，别坏事以为就别来那南岸转呗。咱们南岸转偏是有阿拉呗对的，南岸转高阿拉苦阿不对。嗯。阿拉吧，阿拉的吧呗。好，你喏，南岸转，湖南那干的会跑来耶，百度百度开药的来收钱，都比如百度开药了。我想说，湖南干的会收了没有？都是在公家这样养自己的，嘛？啊，都是因阿的长期，爱因阿的长短，等你啥啥子？特别是啊，啥子个，三只 A 呢老嘛，三 A 包面子，哎，都罗在出钱的啥子那些嘛，哎，都罗在积攒布，是不布啊？比如个来先看了，都罗哎，不是我们一样，都不蛮多想的，都想着啊，心心里边，没有说话要培养一样，没养了心，不如懒妈妈，比如说啊，实际搞的 A 不老不老白，老心的阿龙，白妈妈白老心都长命在片面，哎，然后成效比高，然后先懒妈妈给点糖。哎，第六年呢呗，哎哟，人家讲的快报了，人，别提说呢，不都讲啥味道，不一样的事情，看伢都比都的也不一样嘛，比都一天也不上场嘛，撇的，哎，这家伙都，人家讲的他报喵喵报了哩哩，看伢都比都来表现呢，看伢都啊，看伢都虽然那西路比到后边呢，哎，人家讲的快他报了，人，看伢都一天也不上场嘛，哎哟，人家讲的难人哦。阿们被没钱了，那那讲阿被，哎，到底那你妈那个嘛，他没有不？他都谁的骗你啊？一年没浪，幺年没浪，他没有的骗你的是吧？没有哈，他们都比都过来嘛嘞，比都他妈的个，哦，是对家的爹呢，没拿嘞，是对家谁家的阿被呢？都得讲来罢了，哎，到，他们都比都过来嘞，
อันนี้อาจจะเปลี่ยวมาสุดไทยแดนเนี่ยเราบาลอมเนี่ยขมิ้นเราไปดูก็ได้สิเนี่ยเปลี่ยวเลยบ่เนาะแล้วนักการเล่นสิเนี่ยเปลี่ยวเลยเราเขมิ้นเราสั่งจีนอ่ะขมิ้นเราไม่สั่งจีนเนี่ยตัวจอมโล่ไม่มาตั้งนานแล้วมีเรามีปีจ้าตัวเองทำมาเป้ขมิ้นเราเนี่ยกูเนี่ยแดนลู่รู้ไปเปลี่ยวอะไรมาเนี่ยอ่ะเราขมิ้นเราไปสั่งจีนมาไม่สั่งจีนเนาะเลยถ้าจะรู้ก็เราสิ่งที่เราทำไปเปลี่ยวเลยสั่งจีนมาแล้วนักการเล่นสิเนี่
ก็ไม่เอาคนนั้นสั่นจิบุรุษเจ้าเราอยู่ไปสั่นจิบเจ้าสั่นจิบเนี่ยตัวเราไม่เอาไว้เส้นเนี่ยจ้าเขาเป็นมีมาลุมยูมีเงาลาวะพอสมอ่ะเล่นเงาลาสิอาณาเป็นลุสิอาณาเต็มดาวอยู่อาเป็นอะไรอ๋ออาณาเต็มดาวอาณาเป็นลุสิอาตุสับเบี้ยวบาดเนาะเนี่ยอาตุสับเบี้ยวบาดเนาะแกเนี่ยสับเบี้ยวเจ้าเราดีแล้วที่จริงอาณาจ้าเนาะ นั่นไงล้านเสียงโอ้ไม่ได้ไงเลยสุดอ่ะอันนี้ไม่ใช่สัญญาพี่เจ้าพี่บ่าวโอเคโอเคอาณาเต็นเราอาโมปีเราอาปีเราโอ้ยแม่คู่เราอะไรอาโมปีเราอะไรอะไรทั้งคู่ที่อาเราแม่คู่เราอาโมปีเราแต่ละเรื่องส่วนใหญ่แต่คู่ส่วนใหญ่เราอันนั้นก็คือว่าเลยไม่ได้กูเลยไม่ได้ไงมาละโอ้ยยังมาไงมาละโอ้ยช่วยด้วยตัวแต่คู่ส่วนใหญ่ส่วนเราเลยประมาณมีอยู่แบบพี่ยังมาไงมาละพี่จะตีเต้าเนี่ย อะไรตะคุ้ยสุยาอีกที่มาละเต็นท์อะไรอะไรก็มันดูจริงลูกเนาะแต่อาณาเทน่ากูเลยมันรู้จริงตลอดตะคุ้ยสุยาเลยมันดูจริงเช่นโซ่ไหมแกเขาเป็นอันนี้พี่อยู่ยาวอยู่ที่มาเนาะกูว่าสกายเปียอันนี้เล่นไม่ได้ไม่ใช่เปียเปียไปไม่ใช่เนี่ยตัวมาเปียเลยที่มาเว้นเปียเลยไม่เอาเนาะเอาไปไม่ใช่กูอีกอ่ะเอาไปอันนี้ข้าสามอ่ะเอาส่งอ่ะไปดูกูเปียบ่ไม่เอาเอาไปกูมา ดีมาเบียวจ้าเรานี่กูเลยเบียวเลยจริงด่าเบียวเลยจริงเที่ยวเนี่ยเที่ยวดูมีกูมีเดี๋ยวเบียวจ้าละไปเบียวจ้าละจ้ารอเบียวเลยจริงเที่ยวเนี่ยเที่ยวมีกูเบียวจ้าจ้ารอไปแบบกันนี่เบียวเบียวจ้ารอว่ารอด่ารอเบียวเลยจริงมันปุ๊บขับเอามาได้ขับเอาเนาะจ้ารอจ้าเบียวเลยจริงดีมาเบียวนี่กูเบียวจ้าจ้ารอได้ช่วยจ้าเลยเนี่ยเอาไปมันเปลี่ยนไม่ยาวตัวบ่เนาะเอาไปมันเปลี่ยนไม่ยาวตัวละเบียวเลยจริงอาณาเต็นอาณาเต็นเอาเปลี่ยน
อาณาบาลูเวทเนี่ยแหละแม่แม่ตมาหมู่เนี่ยบ่เนาะสานะปะดาก็ပြောเลยချင်းจ่อတော့แหละပြောเลยချင်းยินยันสว่าสานะปะดามาปะดาดีใต้ตาดิบ่だแม้ฉี่มาเล็กฉี่มาจ่อတော့พี่เราပြောเลยချင်းပြောได้ใต้ตาจ่อတော့ပြောได้รู้ချင်းดีมาပြောเลยချင်းเราနိုင်ငံมาပြောเลยချင်းปี่ดูเนี่ยนี่มา PGF บ่เนาะ PGF ပြောเลยချင်းดอลลาร์เยซูล่ะปอกคว้าล่ะดา PGF ดอลลาร์เยซูอ่ะปอกคว้าล่ะในคาจ่อတော့ပြောเลยချင်းเราดีตัมรอบักกันนี่ย่อဒီလူတွေကပေါက်ခွာလာတယ်ဒီ PGF ကိုတော်လိုင်းရေးအင်အားစုကိုကျွန်တော်ကတတ်မတော်နိုင်နေလို့မရဘူးဗျပြည်သူချင်းချင်းပဲပြန်ပြီးတော့ဟိုပြန်มาဒါကြောင့်လည်းပြည်သူစစ်မှုတန်းကိုပြောလိုက်ချင်းဖော်ဆောင်လိုက်တာပြည်သူစစ်မှုတန်းဖော်ဆောင်လိုက်တဲ့အတိုင်းဒါမှာဘာလို့ဆက်ဖြစ်လာမလဲဆိုရင်ကျွန်တော်တူတူရောက်တဲ့30ချက်ပေါ့နော်ဒီပြည်သူစစ်မှုတန်းဖော်ဆောင်လိုက်တဲ့အတိုင်းဒါမှာကိုရက်ကိုရွာကိုမျိုးတွေမှာပြောလိုက်ချင်းငင်းချမ်းစွာနေထိုင်ဖို့ပါဟိုတာဝန်တွေသူယူလာလိမ့်မယ်อยู่ล่ะเนี่ยอยู่ล่ะได้อันตาริมาပြောเลยจริงลุส่งเจ็ดดิปิดูก็แล้วပြောเลยจริงกูနိုင်ငံชิไสกูยัวชิไสกูမျိုးชิไสเนี่ยตาวินนี่โหပြောเลยจริงทับส่งล่ะเลยมั้ยป่ะเนาะปิดูเนี่ยပြောเลยจริงดิเราเนี่ยပြောเลยจริงดิเลจิပြောเลยจริงเมนออนไลน์ป่ะเนาะเมนออนไลน์ตัดมาတော့แล้วบาเนี่ยပြောเลยจริงกูด้วยพี่ออกมาเราดิไดตาออกจะมาดิโดไดตาตั้วมายามาป่ะเนาะตะแฟมาจ่อတော့ไดนาเล่นักไกไดนาเล่นักไกရှင်းတယ်ไดนาเล่นักไกก็อีซีเว่ยดาปွင့်เลยပြောတာကျွန်တော်အမြင်ပေါ့เนาะတိုင်းသားလက်နက်ကန်ရှင်းလဲတိုင်းသားလက်နက်ကန်ကပြောငင်းချမ်းကြီးစွန်းနေပွဲသဘောပေါက်အန်းကိုလာမလားမလာရင်သူရှိရနေရသူရက်ဒေတာသူနေရအဖွဲ့စည်းရ easily ပြောလိုက်ရင်အချက်ကန်လို့ရရင်နောက်ဆုံးကျွန်တော်ပြောလိုက်ရင်ညီမတတ်မှာတော့မင်းတို့ဘာလုပ်မှာလဲမင်းတို့ဘယ်လမ်းရွေးမှာလဲပြောလို့ရအခုလက်ရှိခက်တာကကျွန်တော်ပြည်သူတွေကပေါက်ခွာလာတဲ့ဒေါ်လာရေးအင်အားစု PGF စကိုင်းတိုင်းမှာရှိတယ်မကွေးတိုင်းမှာရှိတယ်ပဲခူးတိုင်းမှာရှိတယ်ဒီတိုင်းဒေသတွေမှာလည်းရှိတယ်ဒါကိုကြောတော့ပြောလိုက်ချင်းပြည်သူအတိုင်းတိုင်းနဲ့တွားမှာရမယ်ဟုတ်ပါဟုတ်ပါရှင်အရှင်ခက်ပေါ့နော်လည်းကြာမယ်ပေါ့နော်အဲ့တော့ပြည်သူတွေလည်းနေနဲ့ဒီကိုပတ်ဆိုက်ခဲ့တဲ့အပင်ပဲပေါ့ဗျာနော်ပြည်သူစီကပေါက်ခွာခဲ့တာအဲ့တော့ပြည်သူတွေကိုယ်တိုင်လည်းဝိုင်းနေနေမှုမမေ့နဲ့လို့ပြောရမှာအဲ့လိုမှမဟုတ်ဘူးလို့နိုင်ငံတော်မိလောင်သွားရင်တော့ခင်ဗျားတို့နဲ့တန်လို့ခင်ဗျားတို့ရတယ်ပေါ့နော်အဲ့လိုပဲပြောရမှာပေါ့နော်ဟုတ်ပြီအဲ့တော့ဒီလေနောက်တစ်ယောက်ကိုလက်ပြောဇွဲထက်မင်္ဂလာပါ
อันนี้สวยแท้เอาไม่ก็แล้วจะใครเลี้ยงได้ป่ะสุดท้ายโอ้โหคุณพี่เราตัวเราจะไปเนาะดังนั้นเอลมิโรตั้มฮัลโลมิอาคุงารุนเองก็มาพินิจแล้วก็งารุมมุ้ยเก่งจันรุขมิอารุมมุ้ยเก่งเรียบไปถ้านิชิลามิอาพินิจเปียตนะคุชิมะงารุพิเชมะสุรุชิโรตรงนี้เรามาลุยลาวุแค่ใครไหมพิเชนโรคือแค่ไหมวันที่มันนะผมก้องส่องนี่ก็ดังว่าดีเราดีก้องสาวเรียาดกูพิเชียแค่เนี่ยยาดกูงั้นเราไล่มามาเปลี่ยนเนี่ยองเนี่ยเราพิเชียแค่ลิมะดิเพมาปีเดียชิลิมะดิเพมาตัมโรชิลิมะแต่ชาโตแต่ในนั้นเล่นกันในชิลิมะแทนเราเราหมดเลยอยู่จันโอเยนการุงมาเปลี่ยนหูเลยทีไล่มาไปเปลี่ยนหูเลยเพราะฉะนั้นพี่ดีมูเนี่ยพี่นี่ร้านเนี่ยกูพยายามไปต้องตัดเลยเต็มนะอะไรต้องตัดเลยโอ้โหเอ็งจีสู้อาเป็นมาเลยสุดาโอ้โหดีป้ากูช่วยตัวที่กกระไรก็ขำไม่บุราชีเลยจันโอ้ติดที่อายุนักข่าวรางวัลน่ารังเลยน่ารังเลยพูดนะน่ารังเลยดีพี่รู้ใช่จันโอ้อยากขายบีนี่มาเลยดีเพื่อมาเต้นให้พ่อเลยพี่เขาเป็นแบบยันได้เลยเออเรื่องมือเลยก็คงบอกตัวได้ยากละพ่ออะไรดูไล่บุมาเจ้าเนี่ยเดียวสวยนี่ฮะมาเวชีนั่งไงสักวันสิเดนตั้มดูหัวรูลุงว่ามาเจอไม่เอาเลยสิเนี่ยหัวรูลุงว่ามาเจอโอ้เดมาเจอรู้สิสั่นเจอรู้ยาจันโอรู้สินะมาเจอรู้สิรู้สั่นเจอรู้ยาอะไรดูเลขีสูบอะไรนี่ได้ดีปารุนี่มาดูทีจูเอซีมาเนี่ยเดอะไรบ้างทุกนั้นไม่เนี่ยป้าเซลูละโจเวซูละมึงอันนั้นตัวจีนี่เว้ยตัวเปียกหัวเรศก็มาไม่ได้เอียงจีโซยามาพิลลาโลชี้เองไม่รู้ใจนั่นแหละเนี่ยใครเนี่ยที่เราไม่รู้ใจแต่บุเรศพิลลามาลาสวีดูเปียกหัวอะไรอุลีก็จะนกกงตีเลยน่าไม่รู้มันไม่รู้ตัวเลี้ยวเสียมาเว้ยอารมณ์มีอะไรก็ทำไมตั้มรู้มาจับยันโอเลยตั้มรู้เอกหน้าเรศีเลยถ้าจะนกชกที่วีดูวีรามุนชี้เจนเลยเว้ยที่เล็บเป็นเชียวที่ชาดูเรียวโอ้ท้ากันกูเจนให้เต๋อท้ากันด้วยที่มึงก็สีแล้วยังไม่ได้เช่าแล้วมึงดูเลยไอ้ที่อยู่พี่ตีนี่จ้าก็เป็นมาม่าเนี่ยสุดที่เดียวเนี่ยเดียวสวยเนี่ยเต็มไปหมดชิวไม่เปลี่ยนลูกชีมาเรื่องอ่ะเปลี่ยนลูกชีมาเนี่ยสุดเลยตรงกูไปตรงตัวละไอ้ที่สกาวเรียกไปตรงตัวละงั้นมีมาเนี่ยไงสาวเจนี่อะไรเลยเปล่าเลยลูกชีอย่างเช่นเราอาชามาเนี่ยวิโรงารู้อย่างอุตตะกุรุรังว่าก็อัลลีอุตตะชานเองงานวิโรลาเตียร์อะไรไปกรุบะอะไรไปเจริญละตะชานเองงานดูเรามาลาซาเบปิญาเรตินเดนยูซีบูอะไรไปอาคุชิมาพามาสาวดมุเห็นดูดีมั้งไอ้ดูไลม์มาว่ายังพิเศษอะไรไม่รู้จันโอก็คงต้องทำแบบพระมารเข้าจันโอที่ไลม์มาเปลี่ยนเลยอาคุชิมาไลม์มาเราดีเป็ดนะพิเศษอะไรไม่รู้สวยในเจตังเมจิตู้ดีเนี่ยกูดีเนี่ยตู้ดีกูดีเจ้าหน้าเดียวพลีจีบาร์เอกูด้วยจูเมียชิบุโร่เต็มบีด้วยบาร์จูเมียชิบุโร่ตากเวสินจามาเมลิมีมาบิดังอะไรมีมาบิดังเจ้าโอ้ยโอ้อภิมีแค่ตรงอะไรไม่รู้เทมคุยไปดูเพียงหนึ่งโน้มทวันหนึ่งโน้มดีแค่กาลาดีกามาอะไรมันนะตากเวงก็รู้ชาวล้านมาเลยก็ไม่อ่ะก็ว่านี่เลยอ่ะสก้าก็ลุยยังไม่เอาเพี้ยนนะอะแล้วมูอะแล้วนี่เลยก็คือนี่เลยเจอไอ้สก้าเองมาคือเจอแบบนั้นที่เป็นไลฟ์มาประตูมาเลยยังไม่เพี้ยบุประตูก็มาเลยเดียวเดียวมีเบียร์อ่ะแม่นะงาเบียร์อ่ะแม่นะจำไม่ชิบุแล้วนี่เลยอ่ะนี่เลยเพี้ยนเนี่ยเรากลัวมันจะไหนเนาะกลัวไลฟ์มาก็อารมณ์อ่ะนี่ไม่เหมือนในซีนี้นะพี่เด็กตัวเล็กกูเล็กเดียวมันเก่าตัวมีกูอะไรมีอะไรบ่เลยกูมังว่าจะโดนกับเบียร์กูเลยเนาะแล้วข้าสามไหมเมื่อสักครู่เช่นมาสามเองกูไล่มาน่าสมัยนี้ต้องสิกันเอาเสียมสุดท้ายนั่นก็กูไล่มาตู้มันเดียวตู้ชาบยามเองกูรู้มันเดียวกูรู้ชาบยามเองตู้มันเดียวกูรู้เวพามเองกูมันเดียวกูรู้เวพามเองนั่นไงตัวเนี่ยเนี่ยโว้ที่ตู้ชาเรามาชาบยามเองที่ตู้เรียกคนลงคุณน้าท้าวเนี่ยตู้เรียกว่าเอ็งอาอาพี่มีชื่อตัวเองต้องยานีบามาชิมเองที่ตู้เรียกคนลงเลยนั่นไงน้าท้าวเนี่ยตู้เรียกกูไปมั้งตู้บัวเดือดตู้เส้นร้านเจ๊นะเนาะอันนั้นมันน่าเลยสิจริงนะคุณนี่เลี้ยงเปล่าเลยนี่เลี้ยงเดียวแท้ไปนี่เนี่ยนี่เพี้ยนเลยกูดีมากละตู้มีกูมีอารมณ์พลังในใจละวันนี้เนาะเขาบีแต่ตอนนี้ไม่ได้ไม่ทันสั่งยี่เปล่าตอนนั้นก็
โอเคโอเคอ๋อเนี่ยออกก็ดูแลโหกูหมั่นหลุรู้ล้ําดิแท้กูดูแลดิคลาต้องตัดไล่ล่ะสิพีดีเอฟก็อะไรตีดูเทียปอกคว้าล่ะหรือตัวเปียวอ่ะแล้วส่วนจริงตํารวจทหารเนี่ยพีดีเนี่ยปีดูเทียปอกคว้าล่ะหมดป่ะไดนามิกเนี่ยดิละนักไงพวกสิเทียหลุเดียวปีดูเทียปอกคว้าล่ะหมดป่ะเราไม่มานั่งกันป่ะนี่ไงไอ้เคไอ้เคเราเปียจริงมั้ยสมมุติอย่างดิพีดีเอฟไปเปียวบาไปอาจารย์บัดลงไปก่อน ปิดดูเรียปอกผ่าล่ะเว้ยโคได้กองอ่ะแหละปิดดูเรียไปปอกผ่าอ่ะเราปิดดูเรียปอกผ่าล่ะเลยเราว่าสคาตัดๆลงไม่อ่ะอู้เอาล่ะตัวอาจารย์บักอาจารย์บักรู้ว่าเราอ่ะนําแต่ไปมาอย่างอริกก็เราตําหนอเนี่ยปิดดูหาตัดด้วยพี่อะไรต้นล่ะมาอย่างอะอ่ะผีเว้ยโหปิดดูเสร็จแล้วนี่โหเราเนี่ยไม่เข้าอริกก็ตําหนอเนี่ยปิดดูนี่ละด้วยพี่นี่กองเนี่ยชิ้นทุ่มมาอย่างอะอ่ะผีมาเว้ยเนี่ยโหอะไรเปียวๆเจนน่ะเข้าแก ก็ไม่ก็ฝึกกายเปียวบ่เมงลาโอเคกูมากีซูบ่เว้ยกูมากูมาคุณน่ะเปียวได้จังเนาะอย่าตบจ่าเลยนอกตะคู่จังเปียวจินน่ะอะกูลอลอเซตัดมรอเยตัดมรอเยเฉชิ้นลงไหนเนี่ยลงงานนี่ชื่อนี่เลยเว้ยซีเยยาบ่เปียกูมากูจังเปียวซีเยยาตัดมรอเฉชิ้นลงงานนี่ลงงานนี่ชื่อนี่เลยกูที่ ဒီအခုဖြစ်ခဲ့တဲ့2021နေပြီးအခု3နှစ်တာကာလမှာအစိုးဆုံးအဖွဲ့အစည်းကိုထုတ်ပြပါဆိုရင်ကိုမောင်လေးလက်ခံမတင်နဲ့ KIA ပါခင်ဗျ KIA ပြီးရင်သူက KNU ပါဒါကျွန်တော်တို့တုံးတက်လို့ရတယ်ဒီ KNU ရောမှအကုန်မဟုတ်ပါဘူး KNU မှအဖွဲ့တွေအများကြီးဖြစ်KIA ရောတဖွဲ့တယ်အစိုးဆုံးဖွဲ့စီက KIA ပြီးတော့ KNU ပြီးတော့ AA ပါလာမှာပေါ့နောက်ပိုင်းအဲ့တော့အဲ့ဒီခုနကျွန်တော်ပြောပြပြီနော်အမြင့်ပြဖို့မလိုဘူး AR2နဲ့အောင်လို့ဖို့လိုတယ်အခုကျွန်တော်တို့မနေ့တနေ့ကမှ PDF ဟိုနားမိပြမိဒီနားမိပြန်ပြီသူတို့လက်နက်တွေနဲ့မသေးနေတဲ့ဟာတွေကျွန်တော်တွေ့ရတယ် Telegram မှာ KIA ထုတ်လက်နက်တွေပဲခင်ဗျ KIA ထုတ်လက်နက်တွေပဲခင်ဗျကင်လာတာအဲ့တော့ဒီတက်မတော်က ဥဆောင်နေတဲ့ထိတ်ဆုံးကတက်ချူကြီးကကိုမောင်ရဲ့လေဗယ်ကျွန်တော်လေဗယ်နဲ့ပြောမယ်ဆိုရင်သူတို့ investment လုပ်ထားတာတွေအများကြီးရှိပါတယ်ဗျာသူတို့အဲ့ဒီရှင်လိုက်စာဆိုတဲ့မြို့ထဲမှာလဲကျွန်တော်ဒါအမှန်တိုင်းပြောတာပါသူတို့ထည့်ထားတဲ့စပိုင်တွေအများကြီးရှိပါတယ်ဗျာသူတို့အဲ့ချင်းလူမျိုးကချင်းလူမျိုးထဲမှာလဲဒီအစိုးရဘက်နဲ့အစိုးရနဲ့ပေါင်းစားနေတဲ့ချင်းနေကချင်းနေအများကြီးပါခင်ဗျ ကျွန်တော်ဆိုရင်ကျွန်တော်ရန်ကုန်မှာရှိတဲ့ကျွန်တော်တို့အိမ်မှာဆိုရင်အိမ်ဘေးမှာဆိုရင်အဲ့ဒီပါပြောပြောအစိုးရဘက်ကဆိုရဲကချင်းတကောင်လေးရှိပါတယ်ပါသူတို့ကဟိုအစိုးရနဲ့လုပ်ဖြစ်နေတာအဲ့တော့သူတို့ဒီ KIA ရဲ့လက်နက်ဌာနလက်နက်ယုံလက်နက်ဆောက်ထားတဲ့စစ်ရုပ်အဲ့လက်နက်ယုံကိုသိပါတယ်ခင်ဗျဒီတိုင်းပြည်လေဗယ်ကြီးကသူတို့ KIA လက်နက်ဌာနကိုသိပါတယ်ခင်ဗျဟိုအဲ့အင်ပါလာနေတဲ့အိမ်လည်းသိတယ်ဟိုနောက်ဆုံးကြရင်တော့ခွန်မွန်နေတဲ့အိမ်လည်းသိပါတယ်ခင်ဗျ အဲ့တော့အဲ့ဒီလက်နဲ့ထုတ်တဲ့စိတ်ယုံကိုပထမဦးဆုံးဒုက္ခပြီးနေတဲ့အများဆုံးဒုက္ခပြီးတဲ့ KIA အဖွဲ့ဟာလာသူတို့ကသင်္ဍန်းနေပြီးတယ်သူတို့ကထောက်ပံ့နေသူတို့ကလည်းအကုန်လုံးပြအဲ့ဒီအဖွဲ့သူတို့လက်နဲ့စိတ်ယုံဒီလက်နဲ့နေတယ်ပဲတိုက်နေတာအခုအထိကြည်နေတာကဒီတိုင်းမဲ့ထိုင်ပြီးတော့ကြည်နေတာဟိုနားလေးမှာဖျားပွဲလေးတက်လိုက်ဒီနားလေးမှာဖွင့်ဖွင့်ပွဲလေးသွားလိုက်ဟိုနားလေးမှာကြောင်းဖွင့်ပွဲလေးသွားပြီးစကားလေးပြောလိုက် အဲ့ဒီအလုပ်ထက်အရေးကြီးတဲ့ဟာတွေအများကြီးသူစီမှာရှိနေတာလားကျွန်တော်မေးချင်တာကိုမကခုနပြောတဲ့စကားတော့ကျွန်တော်အမြင့်တန်သဘောကြားတယ်ဗျတိုင်းပြည်ကောင်းဆောင်တရားဖြစ်လာပြီဆိုရင်လုံးတင်လုံးတက်တယ်လို့ကိုလုံးရမယ်မလုံနိုင်ဘူးဆိုရင်သူမလုံနဲ့နောက်တယောက်လွှဲပေးသူတောင်းဒါကတိုင်းပြည်ကောင်းဆောင်နေမဟုတ်ဘူးဗျတန်ရှင်းလို့တမမှာလဲတန်ရှင်းလို့ရမယ်အလုပ်ရှင်လုပ်ငန်းရှိတယ်ဗျအပိုက်က
တဖုန်ဖွဲ့စည်းမျိုးတွေကိုမနှိမ်နှင်းမဲ့နဲ့ဆိုးရတဲ့ဖွဲ့စည်းပြောတာနော်သူရပ်ပြီးတော့ဒီတိုင်းမကြည့်နိုင်ပဲဆိုရင်သူဟာတိုင်းပြည်အတွက်သူကတဘုံနေတဲ့ဆိုးတဲ့တဘုံအကြီးစားကြီးနောက်တစ်ယောက်ဖြစ်လာတယ်ဗျဘာလို့လဲဆိုတော့ဒီတဘုံကြီးရဲ့တတ်မှုကိုနောက်တခံအောင်မဲ့ပြည်သူလူထုအားလုံးကိုသူကမင်းတို့ခံရင်ခံရပါစေတော့ငါတော့မလုပ်ဘူးဆိုပြီးတော့ဒီလိုပုံစံမျိုးရောက်မှတော့လောက်ကောမှာသူဒီ logic ကလေးဒီစဉ်းစားတဲ့ဟာတွေအများကြီးလာရမယ်ဗျဟိုရဲအရာရှိတယောက်သူရဲ့တခန်းသူ့ရဲ့စခန်းကိုခါအသေးခံချသွားတဲ့လူမျိုးတော်ရှိနေတာသူလှုပ်ဆရာရှိတာတွေလှုပ်ဖို့ဟာကသူ့အသက်မသေးသွားပါဘူးကျွန်တော်ပြောနေတာသူ့အသက်မသေးသွားပါဘူး
tu nak susun ICC baru mungkin perlu kalapan tobi lomi loma dalih tu kubesi le. Ero tu di balu malu di lah, jono aku jono ti jenah. Lulu iya le, ara lulai lima ni lulai siapa, tenai lau bermawan le. Tak kahre kena ti selai luya dah. Tu di aci ni tau tu malu punya, cini raga. Di luya balai sura jono cemo miasa jono mije jono dekat ane sini le. Jono bama ibu ayah jono panggil kan, mama tu. Ero jono biar aga di luar itu jono orang sih biar ini. Tapi orang jono jono jinia tu di time biye tu lontin ada lungang tu piapa tada malu bu tabung ni ni tabung ni piapa orang sih lulu tu ikut piapa tu cimia mana tu aku lulu pi. Tapi malu bu kena tua. Macam mana kau nak aku gua tua. Tanda kuri matan ni, ayah ni mana ni? Kami ada tanah di mana-mana, macam mana lu, kau ni lu, kau ni kau bonus boleh ni, macam mana kau bonus tu boleh ni ni ya, dah tanah di tu beri dia no. Tapi ni dia belu mabia, kami ada senarai bawa kau mawa, toba ibu jangan lawa beri jangan jalan, nak aku jangan beri jangan, nak aku jangan beri jangan, kau nak beri dah leh apa? Biru lu beri ni leh, biru sekarang si biru matungnya apa ni dia no? Biru sekarang lu beri lah ni. Luda sama le video aku nak minat tuan beli apa dia, aku nua video juga kan, video mahu dia kan, nengahnya lalu macam apa, alam video juga, video tu sekarang tengah tahu le, video tu sekarang tengah beli tahu nak video ini, kena asyik ni, ada kan kena komen ni dia, ada lewat sama dia, baru jono ada beli orang dia, kena lu cilek, kapal macam kena komen nengah ni cilek, People Republic of Korea, tu dia no, komen nengah no, ha, dia beli sama nengah ni semua People Veteran no. Kemal pibes sudah aja, no. Arah kemal lewat zaman, no. Kemal. Tegaran liberalisme tu ada kemal penengah mah pibes sudah matung, kemal. Ha? Pemain mah pibes lihat sih, no. Pidu kau tau, orang suci. Arah leh sih mah komen ni ber. Tu pihal leh, hala buang san leh lewat zaman ber. Kemal orang lewat zaman ni lah baru. Pidu sudah sekarang matung jawapan. Pidu sudah tipe tung lu matung ber. Pidu sudah mau, okay, kita apa ber, jangan pergi lah. Kau mana kau fakar biasa, no. Tak cuma ni ni ale, umi orang lagi panen kacau. Atau jamu cuma umi ni ambil wala. Di live kan, nanya ini live cede, nanya ini live suri liau ka. Kena lu, alam mo nak hong ni tu de, ni bagai pi, sini bagai pi, tanya la lana kain bagai pi, pi pono. Pasal ni nak hong ni tu de, alam ni senarai kain cuma kain ni memang. Tak cuma lu pure sekarang, alam mo tap memang nanya, tak kulo dah sini kisah ni betul lah. Betulnya nama macam ni, cuma umi panen. Atau Tajam lu, nanya ini live ni, minu tol nanya ini live ni tu, minu kita pati, berkomen solusian, kita pati aku pi biro, piora ini, pada biro, nahan ini solusian, minu ya di tol nanya ini live atau nahan mah, amu solusian, tu saya live tu, tol nanya ini live tu, tanya nala nak kain live tu, atau nahan mah, lu tu live tu, aku lu live kalau dah, nanya ini live sih, tajam lu, mahabiu aja jane, alung tu, berkomen, ini pada kisah ini, tol kau. We pan tin nanti dia kongong, we pan nama tu tu dia guru we pan, lana kain lansir pan dia mahu we pan mana, no? Lalu alam ti je cina, abby apa nama bapa ji? Okay, lepas mengelar apa? Mai pun mana? Okay bapa mengelar apa? Hau asal lebih apa? Demokrasi aja dah perlu demokrasi lembut. Cina kita demokrasi cara. Guru pemne cara tu cuma tu lembih no. Demokrasi apa lu demokrasi? Ini nale demokrasi. Cina ho. Ah, okay pak. Asalnya thay pak. Demokrasi tu cina nama le tu cina di dalam thay lagi apa no? Asalnya yang wah, biru nebio. Tengah nyawa de. Lupa. Tamarau jono juwa me, tamarau jono juwa me. Lalu jono lah, umi awal ni ni dosu jono meju lepa me. Jono dosu beka pakai bio, pablu mewal beka dulu anak tension ni kan, lalu jono di. Jono. Oh, nampak tak bila? Minta sana dia pergi la. Muka tak pergi lagi mah. 我们没有来啊，最高温温变的，南安巴的，不老老表的，那到最高温温了也，也嘛的，最高温温了先，这里也出嘛也嘛的呀，啊，哎呦。
ဟိုဝီးမရောက်လာတာသမရတက်လို့နေတာမဟုတ်ဘူးအာနာထိန်ရတာရွေးကောက်ဝဲကျင်းပပေးဖို့အတွက်အာနာထိန်ရတာဖြစ်တယ်နော်ဒီနိုင်ငံအေးချင်းဒီလိုလားရွေးကောက်ဝဲမကျင်းပသေးတာဖြစ်တယ်ပထမဆုံးရွေးကောက်ဝဲကဘာကြောင့်ဖြတ်သိမ်းလိုက်ရတာလဲဆိုတော့လူကြီးစီကသူကိုယ်တိုင်သူပြဿနာကိုသူမရှင်းနိုင်လို့အဲရွေးကောက်ဝဲပယ်ဖြတ်သွားလိုက်ရအရာကြီးတာဖြစ်အဲ့ဒါရှင်းရှင်းလင်းလင်းဘာဖြစ်လို့လဲဆိုတော့ဗျာအဲ့ဒါ तू ကသူဟိုနေဦးတီဗီလောက်တဲ့ရွေးကောက်ပွဲသူပြဿနာကသူမရှင်းနိုင်ဘူးကိုယ်နဲ့မဲလည်းသူမဖြေရှင်းနိုင်ဘူးဆိုလို့ရှိရင်သူရွေးကောက်ပွဲလည်းဘောင်မဝင်တော့ဘူးဘောင်မဝင်တော့တဲ့အတွက်ကြောင့်အဲ့ဒီစာပြေသွားတာဖြစ်တယ်အဲ့တော့ခုနကပြောတယ်ဟာလာဘုံဝီမရောက်လိုက်နဲ့ဦးတီထော်ဆတ်စုကြီးနဲ့ဘ ᱹ မဲပေးမယ်ဆိုတော့နိုင်ငံရေးလူတိုင်းကမဲပေးမှာပဲဘာဖြစ်လို့ဆိုတော့ထော်ဆတ်စုကြီးလည်းကရှင်ပြိုင်လာမယ်နောက်တယောက်ရှိနေပဲအဲ့တယောက်လည်းပေးကြည့်ပေးမှာပဲအဲ့ဘုံဝီမရောက်လိုက်လို့ဘ ᱹ မမဲပေးမှာမဟုတ်ဘူးသူလည်းဝင်ပြိုင်မှာမဟုတ်ဘူးပြိုင်လဲစစ်ထရထွက်မှာရအလားလေတော့ရှင်းရှင်းလင်းလင်းသိဖို့လိုတယ်ပေါ့နော်ဘာလို့ဒီနေ့မေးရမေးပေါ့ဖြည်းပြီးသားတဘောပေါက်လားမသိအပေါ်တယောက်ဟုတ်ကဲ့ပါဟုတ်ကဲ့ပါတဘောပေါက်ပါနဲ့တဘောတော့မပေါက်မောက်တင်ဘူးတဘောတော့ကျွန်တော်လည်းမပေါက်တင်ဘူးကျွန်တော်လည်းနိုင်ငံရေးကိုခွေးစည်းဦးကြီးကကျွန်တော်နားမလည်ဘူးကျွန်တော်ဂျီလူတရားနဲ့ဂျီလူတရားမလို့ကျွန်တော်အခုလိုမျိုးဝင်ပြောတာပဲရှင်နော်အခုကမြန်မာနိုင်ငံမှာကြတော့လေဘယ်လိုပြောမလဲမင်းအောင်နိုင်ကိုမလို့ဦးမင်းအောင်နိုင်ကိုမလို့ခြင်းနဲ့အဲ့တော့ကြောင့်လည်းကျွန်တော်ကန့်ကွက်နေတယ်ဘာဖြစ်လို့သူကနေအာနာကိုဆက်ထိန်နေတော့အဲ့ဒါကိုကျွန်တော်သိကျင်တာကျွန်တော်သူ့အာနာလည်းမပေးကြည့်ဘူးအာနာလည်းမထိန်စီကြည့်ဘူးဘာဖြစ်လို့သူကအာနာထထိန်ခြင်းနေလဲသူ့ကိုကျွန်တော်အလိုကိုမရှိရဲ့အေးပါညီလေးနော်တော့ကိုအလိုမရှိဘူးခဏကြီးပြင်မယ်နော်ဟုတ်အဲ့တော့ဒါနဲ့ပတ်သက်ပြီးအမှန်လို့ညီလေးပြောကျင်လားဒါနဲ့ပတ်သက်ပြီးပြောကျင်ပြောပါဟုတ်ကဲ့ဟိုအားလေးအခုကျွန်တော်ပြောမှလည်းအဲ့ဒါပါပဲဆောဆောကပြောမလို့အဲကွန်မန်ဒါဆိုတဲ့ကွန်မန်ဒါဆိုရင်အပေါ်ကအခုကျွန်တော်ဆောဆောကပြည်သူတုံးသွားတာပြည်သူလို့ပလိန်တုံးသွားတာမဟုတ်ဘူးကျွန်တော်တို့ကဟိုအကြမ်းနိုင်ငံကိုဖျက်ဆီးနေတဲ့သူဆိုလို့ချင်းကျွန်တော်ကအကြမ်းဖက်လို့တက်ပါတယ်အဲစစ်တပ်ကတော့စစ်တပ်ပဲဟုတ်ပြီအဲ့ဒီအခုကြားမှာကျွန်တော်တို့ကအေးချမ်းစွာနေခြင်းနဲ့ပြည်သူလို့ကျွန်တော်တို့တုံးသွားပါတယ်ဒါကတော့တုံးသွားမှာပဲလေကျွန်တော်တို့ကဟိုအကြမ်းဖက်တဲ့ထဲမှာလည်းမပါဘူးစစ်တပ်ဘက်ထဲမှာလည်းမပါဘူးလေဟုတ်ပြီအဲ့ဒါလေးကိုပြအောင်ပြောဟုတ်ပြီအပေါ်ကအခုပြောတာနဲ့အပေါ်ဆုံးကအခုပြောတာနဲ့ကျွန်တော်ပြောမှလည်းဟုတ်ပြီအဲ့ဒီဒီအခုလက်ရှိမှာကဟို21ကနေဒီနေ့အထိပေါ့နော်အဲဗမာလူငယ်တွေတော်တဲ့အချီးတွေဗမာလူငယ်တွေလည်းတော်တော်မျိုးတုံးနေပြီပေါ့နော်နောက်ထပ်လည်းမျိုးတုံးအောင်မှာပဲတိုင်းဆက်နေပဲဟုတ်ပြီစစ်တပ်ကတမတော်ကရွေးကောက်ပွဲလုပ်ပေးမယ်အားကြောင့်အကြံဖတ်တွေကအလုံးမခံနိုင်လဲဒါတော့အတန်လေးထွက်လိုက်တာနဲ့ဘာကြောင့်လှုပ်လှုပ်ခတ်ခတ်နဲ့ဖြက်စီးနေတာလဲမဖြစ်မြောက်ဘာကြောင့်လှုပ်နေရလဲမဖြစ်မြောက်လှုပ်နေတဲ့ရွေး၁၀နှစ်လဲသူတို့ကတတန်တိုးရမှာပဲနာဆာကကဟုတ်ပြီလုံးဝမဖြစ်မြောက်တော့ဘူးဆိုလို့ရှိရင်စစ်တပ်ကအာဏာလုံးဝအပိထိန်လိုက်ပြီဆိုရင်ဘာဆက်လုပ်ကြမလဲဆိုတော့ဟုတ်ကဲ့ကောင်းပါရင်နော်အဲ့တော့ဒီနေ့အလုံးမှာကြည့်သူ့အမြင်ကိုအမြင်သာရှိတယ်ပြည်သူဆိုတဲ့နေရာမှာဒါအခုမှန်လို့လို့ဆိုရလဲဒါပြည်သူပါပဲဒီနေ့เนาะဟုတ်ပြီကိုတို့ကဇောထက်အဲဇောထက်အောင်ကြီးတက်ရောက်ပါပြီပြောပါအောင်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကိုမောင်တို့မဖြစ်နဲ့เนาะဒီကျွန်တော်အပေါ်ဆုံးမှရှိတဲ့အာနံပါတ်2ကိုရဲ့3ရဲ့ကိုရဲ့အဲနောက်ထပ်တယောက်ဖြည့်လို့ရပါကျွန်တော်တခုလောက်မေးကြည့်မယ်เนาะဒါလေကျွန်တော်လည်းဘဝသူသားတိတ်တော့မပြည့်စုံဘူးဗျာ။မနေ့ပြောလို့ရှိရောမပြည့်စုံဘူး။အဲ့ဒီတော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီတိန်းသားလည်းနဲ့ကရင်အဖွဲ့အစည်းတွေပေါ်ပေါက်လာခဲ့တယ်။အဲ့ဒီအဖွဲ့အစည်းကိုမတိုက်နိုင်ရုံတမင်နဲ့ပြည်သူတွေရဲ့ကြောက်ရွံ့မှုကိုနေပြီးတော့ခံယူပြီးတော့ပဲနေမှာလား။ပြီးလို့ရှိရင်တခုတော့အမတခုတော့မိခွန်းကဆက်ဆက်လာမှာနော်။မေခွန်းဆက်ဆက်လာမှာတခြားသူပြည်ပတွေရဲ့ဂျန်ကိုတုံ့ပြန်မှုမရှိပင်နဲ့မကာကွယ်ပင်နဲ့ဒီတိုင်းပဲဒီအာဏာရှင်စနစ်ဆိုတာကြီးကိုငါတို့ကဆက်လက်တည်မီပြီးတော့ခံယူမှာလားရှိကြည့်ပါတခြားတော့ဟုတ်ပြီအေးသာဆောင်ပါဟုတ်ပြီပါသာဆောင်တော့တိုင်းနာလနဲ့ကင်တွေကိုအပြုတ်လည်းမတိုက်ဘူးအပြုတ်မတိုက်ဘူးနော်ကိုမဖြေနဲ့ကိုမဖြေနဲ့ဘယ်သူမှဖြေတယ်မဟုတ်ဘူးဒီမှာအားလုံးရှိတယ်ရှင်လေကောင်းလုံးဒီလေးလည်းပြီးပြီငါဆောင်မယ်ကောင်းလုံးကောင်းလုံးတော့နော်မြန်မာနိုင်ငံအခြေအနေနဲ့ကတိုင်းနာလနဲ့ကင်တွေအများကြီးရှိတယ်နော်ကျွန်တော်တို့
ဖွဲ့ကြီးအဖွဲ့ငယ်အားလုံးပေါင်းလိုက်ရကြပါလေနော်အဲ့တော့အဲ့ဒီလက်နက်ကင်တွေကိုတပ်မတော်ကမွေးထားတာလားဟလာမွေးထားပြီးတော့သူတို့ကိုသူတို့ပေါ့နော်ဒီနိုင်ငံတစ်ခုမှာတပ်မတော်မရှိနဲ့ဖြစ်ပေါ့အဲ့တပ်မတော်ကနေနေရတာနိုင်ငံကြီးလောကမှာနေနေရတာဟာဒီတိုင်းသားလက်နက်ကင်တွေကြောင့်နေနေရတာပေါ့ဟုတ်ပဲသူတို့ဘက်ကကြည့်နေအဟုတ်ပဲလေနော်အဲ့တော့ဒီလက်နက်ကင်တွေအပြုတ်တိုက်ပြီးတော့ခင်ဗျားတို့စစ်တမ်းရပြန်သွားလို့မပြီးဘူးလားအဲ့တော့ဒါဒီဒါမျိုးပေါ့ဒါမျိုးမင်းမယ်ဟိတ်စေတနည်းအားဖြင့်ညီတို့ကဒီတက်မတော်ကိုဒီတိုင်းသားလက်နက်ကင်တော့အပြုတ်တိုက်စီချင်တာပါအဲတိုက်စီချင်တဲ့ဟိတ်ဆိုလို့ရှိရင်ပြုတ်တိုက်ပြီးလို့ရပါပါဒါပေမဲ့တော့မြန်မာနိုင်ငံရေကန်မြေကန်ခိုးလို့ကောင်းပါလားဒါပေမဲ့တော်လန်ရေးဆိုတဲ့ဒီတို့ဒီလက်နက်ကင်လားဆိုတော့လေသူတို့အရှုံးမပေးသေးဘူးသူတို့လည်းရှုံးမှာပေါ့အဲစစ်တပ်ကလည်းဘယ်တော့မှရှုံးမှာတော့မဟုတ်ဘူးလေအဲ့တော့ဒီတိုင်းမဲ့သူတို့ကိုတိုက်နေတိုက်နေရင်းနဲ့အကိုတို့နိုင်ငံတစ်ခုကရတဲ့ဘတ်ဂျက်နိုင်ငံရဲ့ဝင်ငွေတွေရှိတယ်အကိုနိုင်ငံကဘီလီယံနဲ့ချီပြီးရပါတယ်ကုန်သွယ်ကုန်ထုတ်လုပ်မှုအားရတယ်ကုန်သွယ်ရေးကရတယ်အဲ့တော့ရတဲ့ပတ်စံတွေဘီလီယံနဲ့ချီပြီးရတယ်ရတဲ့ပိုက်ဆံကတစ်နှစ်တစ်နှစ်ကိုဘီလီယံ60ဒါသူမှတ်တမ်းတင်နိုင်ခဲ့တယ်ဘီလီယံ80မှတ်တမ်းတင်နိုင်ခဲ့တယ်ဒါမတိုင်ခင်တော့ကတော့မှတ်တမ်းသိမ့်မတင်နိုင်ခဲ့ဘူးအခုချိန်မှာသူဘီလီယံ25ဘီလီယံလောက်ထိမှတ်တမ်းတင်လို့ရသေးတယ်အဲ့တော့25ဘီလီယံရတယ်ကွာဒီတိုင်းသားလက်နက်ကင်တွေကိုပြုတ်တိုက်မယ်ဟေ့ဆိုလို့ရှိရင်အကိုတို့နိုင်ငံရဲ့ရတဲ့ဝင်ငွေကဘီလီယံ30နဲ့လည်းမလောက်ဘီလီယံ60နဲ့လည်းမလောက်အနိုင်ဆုံး1 trillion ရှိမှသာလျှင်အနိုင်ဆုံးတော့ဒါတော့မှအပြုတ်တိုက်နိုင်မှုမလွယ်အနိုင်ဆုံး1 trillion စစ်တိုက်တယ်ဆိုတာမျိုးအလကားတိုက်လို့မရဘူးညီတို့အခုထောက်ပို့လို့ပို့သေးတယ်နော်တိုက်ပွဲလေးသေးတပွဲတိုက်ရင်တော့မှပဲအနည်းလေးဒီမဂဇင်းတစ်ပေါက်ကနိုင်ဆုံး3သိန်းခွဲလောက်ကုန်တယ်တော်တော်ပြချလိုက်ကြည်စံကုန်သွားပြီအဲ့ဆိုရှင်အ3သိန်းခွဲပါသွားပြီနော်မြန်မာဝေ3သိန်းခွဲအဲ့တော့ဒီလိုမျိုးတိုင်းသားလက်နက်ကင်တွေအကုန်လုံးကိုတိုက်မယ်ဟေ့ဆိုရင်အကိုတို့1 trillion ဆိုတာအကိုတို့ billion 1000ပေါ့အကိုတို့ရ billion 30 40ဒါကနိုင်ငံတကာနဲ့ရှင်လိုက်တဲ့ချင်းခွတ်အဆင်ပဲရှိတယ်ဒါအကိုပြောရလဲအားနာတယ်နော်ခွတ်အဆင်ဆိုတာသိတဲ့အတိုင်းပေါ့နော်အဲ့ဒီပိုက်ဆံတွေအကုန်လုံးကိုအကိုတို့ကြံတဲ့နော်အရေးတွေဖြစ်တဲ့ပညာရေးတို့ကျန်းမာရေးတို့အကိုတို့လမ်းတရာတည်ဆောင်မှုတို့နော်အကိုတို့နိုင်ငံမှာရှိနေတဲ့ဒီအစိုးရဝန်ထမ်းတွေကိုလစာပေးဖို့တော့เนาะဟုတ်လားပြီးလို့ရှိရင်နောက်ထပ်ဘက်ကသူတော်သူတော်ဒီတခြားသောဘယ်လိုခေါ်မလဲအဲ့ဒီအစိုးရကစိုက်ထုတ်ပြီးဝယ်ပေးတဲ့ကုန်စည်ရှိတယ်ဥပမာပြစားသုံးစီစားသုံးစီဆိုတာအစိုးရစိုက်ထုတ်ပြီးဝယ်ပေးတာရှိတယ်လောင်စာစီအစိုးရစိုက်ထုတ်ပြီးဝယ်ပေးတာရှိတယ်စိုက်ထုတ်တယ်ဆိုတာမျိုးကအတိုင်းတာတစ်ခုတည်းပေါ့เนาะအဲ့လိုပဲဝယ်ပေးရတဲ့ပစ္စည်းတွေရှိတယ်နိုင်ငံတစ်ခုတည်းမလို့မဖြစ်မနေလို့အပ်တဲ့ပစ္စည်းတွေကိုအစိုးရနဲ့စိုက်ထုတ်ပြီးဝယ်တာရှိတယ်အဲ့တော့အဲ့နေရာတွေအားလုံးကိုလည်းမျှပြီးသွားဒီတိုင်းသားလက်နက်ကင်ကိုလည်းတိုက်ရဟလာအဲရတဲ့ပိုက်ဆံလေးကနည်းနည်းလေးနဲ့အဲ့တော့ခိုးဘက်မှာလည်းကုန်ဒီဘက်မှာလည်းကုန်1 trillion ရှိတော့မှဒါကိုအပြုတ်တိုက်ဖို့ဆိုတာမကုန်ဘူးတော့မတိုင်အမေရိကန်ဒီဤဘက်ကိုသွားပြီးတိုက်တာဘယ်လောက်ထိကုန်သွားရမှာလဲ trillion နဲ့ချီပြီးကုန်တယ်ဟလာအာဖဂန်နစ္စတန်တိုက်တာလည်းအဲ့လောက်ထိကုန်တယ်ဒါအနိုင်ဆုံးကိုတွက်ချက်လိုက်တာအဲ့တော့မြန်မာအစိုးရအနေနဲ့ NASA ကအနေနဲ့အပြုတ်တိုက်ပါဟေ့ဆိုရှင်အကိုတို့ရတဲ့ billion 30အဲ့တက်ထဲမှာအကုန်လုံးကုန်သွားပြီးတော့မင်းတို့အကိုတို့နော်မြန်မာပြည်မှာရှိနေဒီစစ်သားတော်မှလာစားပေးနိုင်မှာမဟုတ်ဘူးဖြစ်တယ်ပြီးရင်လည်းပြုတ်မှာမဟုတ်အဲ့ဒီတော့ကြောင့်မို့လို့စစ်တပ်အနေနဲ့ကဘာလုပ်ရလဲဆိုလို့ရှိရင်သူတို့တွေကိုငိမ့်ငိမ့်လမ်းကြောင်းကသွားကြပါဘာကြောင့်လဲသူတို့တွေရဲ့ပတ်စံတွေအကုန်လုံးလာအဲ့မှာကြီးပဲတုံးနေလို့မရသေးဘူးလမ်းသားရဲ့ဆောက်ရသေးတယ်အကြောင်းတွေလည်းဆောက်ရသေးတယ်ဟာအဲ့ဒီတော့ကြောင့်မို့လို့အဲဒီလိုတွေစစ်တပ်ကအားလုံးကိုစပွဲပိုင်းမှာညှိနှိုင်းနဲ့ဖြည့်ရှင်းကြပါဒါမဲ့တော့နိုင်ငံတော်ရဲ့အချုပ်အခြာအာဏာအတွက်ကိုစစ်တပ်ဒီသူနိုင်ငံရဲ့ budget ထဲကနေအချုပ်အခြာအာဏာဆိုနိုင်ငံတစ်ခုမှာစိုးရရှိရမယ်တက်မလို့ရှိရမယ်ကိုတို့နိုင်ငံတစ်ခုရဲ့ဒီကာကွယ်တွေပေါ့ boundary တွေရှိရမယ်ဒါတွေကိုကာကွယ်ဖို့အတွက်ကိုစိုးရရဲ့သူ့အပြီးတဲ့စစ်သုံးငွေကိုစစ်သုံးစည်းကိုထုတ်သုံးပါတယ်အဲ့တော့တိုင်းသားလက်နက်ကိုင်တွေအားလုံးကိုလည်းဝဲဝိုင်းမတက်အဲတို့တွေအားလုံးသွားကြမယ်ဆိုပြီးတော့ထိန်းထားတယ်ပေါ့နော်အချုပ်အခြာအာဏာလွယ်လို့ကျန်းနေအောင်ပတ်စံကုန်မခံပါဘူးအဲ့ဒီတော့ကြောင့်မလို့ပြုတ်တက်ဖို့ဆိုတာလည်းမလွယ်ပါဘူးနော်အဲ့တော့ဒါတွေအားလုံးနဲ့တို့နိုင်ငံသားတွေသိဖို့လိုတယ်အဲ့တော့လက်နက်ကင်တစ်ဖက်ထပ်မပေါ်ပါစေနဲ့လို့ဆုတောင်းပါတယ်ကိုတို့ကတော့ဟုတ်လားဟုတ်ပြီအောက်ဆုံးအဲ့တော့ကိုမောင်ကျွန်တော်ဂျာဝင်ကတော့ခုလပြုတ်ကြည့်လို့ရမလားအခုကမခတ်တာလေးပဲဟမ်ဇာနာမမောကမခတ်တာလေးခဏလေးကျွန်တော်ဂျာဝင်ပြီးတော့ခုလပြုတ်ကြည့်လို့ရမလားဗျာပြောရင်ဗျာစွန်းလည်းပြုတ်ရခင်ကျွန်တော်မေးလိုက်တာကဒီအပေါ်ကဒီမင်းထက်သွင်းရင်ပြီးလို့ရှိဒီကအပေါ်ကတယောက်ကိုမေးလိုက်တာဘာလို့လဲဆိုလို့ရှိရင်အပေါ်ကဘဘကြီးမရောက်နိုင်ဆိုတဲ့စကားကိုဖြေခိုင်းတာကသူတို့နှစ်ယောက်ရှိတယ်ကျွန်တော်မေးလိုက်တဲ့ကသူတို့နှစ်ယောက်ပဲမေးတာဘာကြောင့်အကိုကပြန်ပြီးတော့ပြန်ဖြေတာတော့ဟုတ်ကြီးလေဒါစကားဝိုင်းမှာဘာလို့လဲဆိုလို့ရှိရင်စကားမှာကခါလေဘာလို့ပြန်ဖြေရဖို့ကြီးကြီးဘသူဖြစ်ဖြစ်နော်
အဲ့ဒီကျွန်တော်မိတာသူတို့နဲ့မရှိရလေလူတယောက်မှဘဟုသူဒ္ဓဆိုတာဘဟုသူဒ္ဓဆိုတာရှိတယ်လေနော်နော်နော်ဘဝတာနားမလည်လေလူချင်တဲ့အဖြစ်ကိုရပြီထင်တယ်နော်နားစာမှာကျန်တဲ့သူတွေရှိသေးတယ်ဟုတ်လားအဲ့တော့ဟိုဒါကတော့ဒီလိုက်မှာတော့ဘယ်လိုမဆိုးဝင်ဖြစ်မှာပဲအခုနေ့ရွေးစကားပြောချင်တော့သူနေ့ရွေးစကားပြောချင်တော့မရဘူးနော်အဲအခုတို့ဒီမှာအားလုံးစကားအတန်နေဆောင်အောင်လို့အခုနေ့စီမံခံလုပ်
ပြောအောင်ကြားပါလား။ဟုတ်တယ်။သူတို့အပြုတ်တိုက်ရွှေ့ချင်တာအပြုတ်တိုက်ရွှေ့ချင်တာလည်းဟောတိုက်လက်နက်ကိုင်တွေအပြုတ်တိုက်ရွှေ့ချင်တာဒါသူတို့တိုင်းသားတွေရောတကယ်အပြုတ်သူတို့လူမျိုးတွေကိုအပြုတ်ချမှာလိုချင်လားပြောလားသူတို့မေးလိုက်တာ။ဒါပေမဲ့သူကအာနာရှင်တွေပြောအာနာရှင်ဆိုတာပါတယ်လို့သူတို့တမတ်ချက်ကိုအဲ့တမတ်ချက်ကိုသူတို့လူအဲ့ဒီလူတွေဖြည့်နိုင်တာပါ။အာနာရှင်ဆိုတာကိုသူတို့ဘလို့စီးမစီးကန်းနေနေဒါမှမဟုတ်ဘလို့ချက်လက်တွေနေတိုင်းတာ။ကဲအဲ့ဝင် PDF ကိုတခြားလက်နက်ကိုင်တွေဒါတက်မတော့အဲ့ဒီစီးမစီးကန်းနေရှင်းမယ်။ဘလူဘလူဟာဘလူဟာအာနာရှင်တို့တတ်မှတ်ချင်တာလေပါသူတို့တတ်မှတ်ခံလိုက်အဲသူတို့ချခံလိုက်သူတို့ဖိတ်ကြိုက်ဟောအချက်လက်ပဲချကြစီမင်းစည်းကမ်းပဲချကြချကြည့်တယ်အာနာရှင်ဆိုတာဘာလဲလို့သူတို့ယင်မိရအာနာရှင်လို့ပြောရတယ်ကိုပြောနေတဲ့စကားရဲ့အတိတ်ပဲကိုမသိလားဖြည့်ရှင်းနိုင်လားအပြုတ်တိုက်ဖြည့်ရှင်းတယ်ဝင်တကယ်အပြုတ်တိုက်ဖြည့်ရှင်းတာဒီနေ့ကျမှငါတို့လူမျိုးတွေဘာညာအော်မနေတယ်ပြောတာဟုတ်ပြီလားအမကျတော့အပြုတ်တိုက်မျိုးဝင်တယ်တိုက်လို့တွေရတယ်ပေါ့ကောင်းမင်းနိုင်ငံတကာစီးပင်းစည်းကမ်းတွေလည်းရှိတယ်။ဟုတ်တယ်ဒီကိုလူမျိုးချင်းချင်းကိုတိုင်းသားတွေကိုကဒီမြန်မာလူမျိုးတွေမြန်မာလူမျိုးကအထူးသဖြင့်ဗမာလိုပြောနိုင်မို့ဒါကသူတို့ကပြည်တော်စုစိတ်ဓာတ်များသောအဖြစ်ရှိတယ်ဗမာတွေကဒါကိုနိုင်ငံသားချင်းချင်းမဲသွေးချင်းတွေပဲအဲ့လိုစိတ်သက်ရှိရနောက်ပိုင်းကျအလုံးလို့ရင်လည်းဗျာကျွန်တော်ဗမာတွေကဟိုတနိုင်ငံကိုတိုင်းတာကိုဘယ်လိုပြောစဉ်းစားပြီးတော့လုပ်တာတခြားတိုင်းသားတွေလည်းမတူဘူးတခြားတိုင်းသားတွေကသူတို့လူမျိုးဆိုရင်ငါတို့လူမျိုးတွေကငါတို့ပြည်နဲ့တွက်ဆိုလို့အော်နောက်ပြန်ကျွန်တော်မကြိုက်တာရှိအပီနေတွေကိုညာပီနေတွေမှပေးကြကိုမကြိုက်တာတကယ်ဖွင့်မြမပြီးအရှေ့ပိုင်းတောင်ပိုင်းမြောက်ပိုင်းအနောက်ပိုင်းကိုခွဲလိုက်အလေပိုင်းထားလိုက်အဲ့အဲ့ဒီပီနေအနောက်ပိုင်းဖြစ်ဖြစ်အလေပိုင်းဖြစ်ဖြစ်အဲ့ဒီပီနေတဲ့မှာဗမာလေးရှိမယ်တခြားတိုင်းတိုင်းလည်းရှိမယ်အဲ့ဒီပီနေကဘယ်လူမျိုးဘယ်တိုင်းသားကိုဘယ်ဘသူတွေလာတိစီအကုန်လုံးကငါတို့ကိုထိတာဆိုတော့အဲ့လိုခံယူချက်ရှိရမယ်ခံယူချက်မရှိဘဲနဲ့ဗျာဟိုဘယ်လိုပြောမလဲပီတောင်စိတ်တတ်မရှိဘူးကိုညီကောင်မောင်မစိတ်တတ်မရှိဘူးဆိုရင်ဒါတခြားလူတွေနင့်လာတော့ဗျာတခြားလူတွေဟိုစိတ်သက်ရှိရလူတွေဆိုလို့ချင်းဟိုသူတို့တွေကြာသူတို့ကတကူတဘူတဲ့သမားတွေဖြစ်တယ်အဲ့တော့သူတို့ကြောင်းဒါဆိုအပြင်အဲ့လိုတွေပဲတွေ့ရပါအာတချို့တိုင်းသားတွေအရှိုံပဲပြည့်နေငါတို့မရဘူးဟိုဘာဖြစ်တယ်ညာဖြစ်တယ်ဗျာအာငါတို့ဖြစ်ရရှိရောမြန်မာပြည်တပီရဲ့မျိုးတမျိုးရေဝင်ဝင်တရက်ရေဝင်ဝင်ဘယ်လောက်ရှိရလဲသူတို့ထင်လည်းမသိဘူးလမ်းကားတင်တဲ့ဆက်ကွာတရက်တရက်ကိုတန်းချီပြီးဝင်ကုန်စီဒီကူတန်းကားတယ်ကွာသူတို့ဖြစ်မှာဗျာတိုင်းသားတွေဖြစ်မှာကဲဟိုကြောက်ပဲရရပါပဲသူတို့တရက်ကို၆ကတန်းချီစေကြောက်တလုံးရတာလို့မေးစီကျွန်တော်ဗမာတွေကအခွန်တွေလည်းပေးရတယ်ဗျအခွန်တွေလည်းစိုက်ပေးရတယ်လူအားတွေလည်းစိုက်ပေးရတယ်ပညာတွေလည်းပေးရတယ်သူတို့ဖီဟိုတောင်းတွေပေးရတယ်နောက်မှကျမ်းမာကြီးလည်းတွားလုပ်ပေးရတယ်မြန်မာတွေကခွန်နေတယ်ဒါမှမဟုတ်သူတို့ကဟိုနောက်မှကျသူတို့ပြောတယ်ဗျဗမာတစ်ချက်ကရင်တစ်ချက်ရှမ်းတစ်ချက်တယ်ဟောဗမာလူကြီးရဗျ80ကျော်လောက်ရှိရဗျဗမာ100ယောက်လောက်တယ်သူတို့ကတရက်ပဲထွက်လို့ရတယ်ဟုတ်တယ်မဗမာလူအားတွေအများကြီးပေးထားတယ်နောက်မှကျသူတို့ကတစ်ချက်ပဲရအဲကျွန်တော်100ယောက်ကြီးလုပ်ပြီးတော့ကျွန်တော်တစ်ချက်ပဲရအောင်ဒါရတရားမျှတမှုရှိလာအမေသူတို့တယောက်ကဗျာအကုန်လုံးတော့ကိုလည်းမရှိရွယ်ဘူးတနိုင်ငံလုံးကိုလည်းမရှိရွယ်ဘူးဟုတ်တယ်မတနိုင်ငံလုံးကိုရည်ရွယ်လောက်တာကိုသူတို့အကျိုးစီးပွားတွေကိုသူတို့ရည်ရွယ်ပြီးလောက်ကြတဲ့လူတွေကြီးပဲတို့လူမျိုးတွေပဲနောက်မှညသူတို့ကဒါပြည်တော်ဦးစိတ်တယ်လည်းမရှိပြည်တော်ဦးကိုချီခံပြီးလောက်တာလည်းမဟုတ်နောက်မှညလောက်တဲ့တယောက်ကလည်းအပြီးကိုကလောက်တာလည်းမဟုတ်ဘူးကိုကျိုးတို့ကလောက်တယ်နောက်မှညရည်ရားခိုးခြင်းတွေကျွန်တော်တို့တကြပြရမယ်ဗျာဒါကြီးကတရားမျှတမှုရှိရတာပေါ့ပြောလို့ရှင်တာပါအပြုတ်တိုက်ဆိုရင်တိုက်ပြီးလိုက်မယ်ကတောင်းကောင်းပါဟုတ်ကဲ့ကျလိုက်တော့တိုင်ပြည်တော်လူစိတ်သက်မရှိကြဘူးဟုတ်လားကိုအတ္တစိတ်သက်ပဲရှိကြတယ်လူမျိုးကြီးကိုအယံခင်ကြွယ်နေကြတယ်ဟုတ်လားမြန်မာနိုင်ငံကိုအရင်လေးပြောတဲ့ပုံစံအရဆိုရင်ကြီးနေဒီဆိုမထားပဲနဲ့အရှိတိုင်းနောက်တိုင်းမြောက်တိုင်းပေါ့နော်ကဲအဲ့မျိုးသားအဲ့မျိုးထားမယ်ဆိုလို့ရှိရင်ဘလောက်ကောင်းမလဲအချိန်မှာလူမျိုးတွေပါမစင်စားနဲ့တော့ဟိုမြန်မာပြည်ပြည်မှာရှိတာဒါတို့ပြည်သူပဲဟုတ်လားတို့နိုင်ငံသားတွေပဲဆိုတော့တဘိုးအောင်ပါနော်လူမျိုးဘာသာမခွဲခြားပဲနဲ့အဲ့လိုမျိုးအသက်ရှင်ခွင့်ရမယ်ဆိုကိုရိုးနိုင်ငံဒီလူမျိုးစုပေါ်မှာအခြေခံနေတဲ့ဒီလက်နက်ကင်တွေအကုန်လုံးကစီးအောင်ရမှာမဟုတ်တော့သူတို့ကလူသက်တွေစုဆောင်မှုဆိုလို့ရှိရင်အဲ့လူမျိုးရေးကိုသူတို့ကလက်ညှိုးထိုးရတာဟုတ်လူမျိုးရေးကိုပြရတာအဲ့ဒါမှလည်းလက်နက်ကင်တွေက free လာကင်မှာပေါ့ဟုတ်လား PDF ထဲဝင်ရင်ဘာလာစာမှရတာမဟုတ်ဘူးအထူးသဖြင့်လက်နက်ကင်လမ်းစဉ်ထဲဝင်ရင်ဘာလာစာမှရတာမဟုတ်ဘူးသူတို့တွေရဲ့စိတ်ထဲမှာသူတို့သဲချေကြိုက်စကားလေးတွေရှိလူမျိုးရေးနဲ့လူမျိုးရေးနဲ့လောက်ရတာအဲ့တော့ဖ
free သူတို့ကစဉ်းစားရတော့ကိုတို့ free တော့ကိုတို့ကမလောက်ဘူးပေါ့ကွာနော်စီးပွားရေးထွက်တယ်လို့ပြောအတားအီတာပဒါအီတာနှစ်ဖက်စလုံးညီမရမှာဩအဲ့ဒါကြောင့်မလို့မြန်မာနိုင်ငံကိုဟလာရှေ့တိုင်းနောက်တိုင်းမြောက်တိုင်းလေးတွေပေါ့အဲ့လိုမျိုးခွဲလိုက်မယ်ဟဲ့ဆိုရင်တို့နိုင်ငံကြီးဘယ်လောက်ထိစိတ်ချမ်းသာဖို့ကောင်းမလဲပေါ့နော်အဲ့လိုပဲကိုတို့ကပြောချင်တယ်ဟုတ်ပြီဒါနဲ့ပတ်သက်ပြီးတော့နောက်ထပ်ကိုတို့အလှည့်ပေးရမဆိုရင်တော့ထွန်းအမီးနိုင်တယ်မင်္ဂလာပါမင်္ဂလာပါခဏလာပါဦးအေးကောင်းပါရင်နော်အဲ့ဆိုလို့ရှိရင်တော့ကိုတို့ကဝေဖြိုးပြောချင်လားရုပ်ချစ်ပြီးတက်လည်နေတာဝေဖြိုးပြောချင်လားဟိုကျွန်တော်တခုဝင်ပြောမယ်အဲ့ဒီအကောက်ခင်ဗျားထားလို့ရှိရင်နောက်ထပ်ပြဿနာတွေဖြစ်လာလိမ့်မယ်နော်နော်နော်အေးမောင်မောင်ဘာမဖြစ်ခဏစားပါနော်ဝေဖြိုးကလည်းပါကြည့်ဝေဖြိုးကပြောချင်တာအခုမိုက်ဖွင့်လိုက်မယ်နော်ပြောပါဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါမင်္ဂလာပါခဏခဏလေးကျွန်တော်တကယ်တောင်းထားတရားလောက်ရင်လွယ်ပြန်တော့ခဏခဏလေးကျွန်တော်ခဏအေးဟုတ်ပြီဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ကိုဖုကာကြီးပြောပါအောင်မြတ် line အသိမရအောင်ဖြစ်နေခဏလေးဝန်းကြရင်တော့မာဘီရဲ့ပြဿနာအစကအဲ့ဒီအဲ့ဒီကျင်းမြောင်းတဲ့လူမျိုးကြီးကိုအခြေခံထားတဲ့အဲ့ဒီအဖွဲ့အစည်းတွေဥပဒေပေါင်းထဲမှာမနေတော့တဲ့အဖွဲ့အစည်းမနေတဲ့အဖွဲ့အစည်းတွေကြောင့်ပါမြန်မာပြည်ပြည်ထနာဒါပဲစဉ်းပြကတော့အဲ့တော့သူတို့ရှိတဲ့လူကြောင့်မို့တမ္ပရာရှိနေရတဲ့နိုင်ငံကြီးမှာနိုင်ငံကြီးနေပဲမှာနိုင်ငံကြီးနေပဲမှာရှိတော့တမ္ပရာကြာလာတဲ့ခါကျတော့ကျွန်တော်တို့အင်္ဂလိပ်စကားမှာလည်းကိုမောင်တိပါရဲ့အဲ power corrupts absolute power corrupts absolutely ဆိုကိုမောင်တို့ဒါကြားဘူးပါတယ် power ဆိုတာကတော့ကြာကြာကြိုင်နိုင်တော့ဟိုပါဝါရဲ့ corruption ကသူကအသိမြားတယ်ဗျဒါမျိုးတွေဖြစ်လာတယ်နေဗျအဲ့တော့တကယ်စင်းမြူပြောမယ်ဆိုရင်တော့ကျွန်တော်တို့ကိုမောင်ပြောတဲ့စကားကကျွန်တော်တခုကြိုက်တာရှိတယ်လူမမြင်တာပေါ့ဗျာဟာလားငါရခိုင်ငါကချင်ဆိုတဲ့ဟာတွေပြောတာပဲရခိုင်ရတဲ့ galaxy နေကချင်ရတဲ့ခပ်ပူပူကောင်နေအဲ့ဒီကောင်တွေကလူမမြင်တဲ့လူမမြင်တဲ့စိတ်ဓာတ်ပေါ့ဗျာအဲ့ဒီအချိန်တုန်းကဗမာပြည်မှာတမရောဘယ်သူမှမမုံမအောင်အဲ1948ဟုတ်လား48ခုနှစ်48ခုနှစ်49အဲ့ဒီကသူက KNU ကထွက်လာပြီပြီးတော့ KIA ကလိုက်လာတယ် KIA ကလည်းရှင်းပြောဓမြမှုကနေပဲဖြစ်လာတယ်ကိုမောင်တို့ဒါသိပါတယ်သူရဲ့ယာစုဝင်ရတယ်ဓမြမှုနဲ့ပြေးသွားပြီးတော့အဲ့ဒါအဲ့ဒီတော့အဲ့လိုယာစုဝသားတွေကနိုင်ငံတကာမှာဆိုရင်လက်နက်ကန်ယာစုဝသားတွေအဲ့ဒီယာစုဝသားတွေကိုမထိန်နိုင်တော့ပဲနဲ့သူတို့ကလည်းမနှိမ်နိုင်နဲ့ပဲနဲ့သူတို့မွေးထားသူလုတ်ခဲ့တက်မတော်မှာလည်းတာဝန်ရှိလာပါတယ်အဲ့တော့တက်မတော်ကလည်းရှင်းပြောရင်တိုင်းပြည်ရဲ့တသိတည်တရားရပြောတော့မယ်ဆိုရင်တော့မညာမတာပြောမယ်ဆိုရင်တော့သူ့မှာလည်းတာဝန်ရှိနေတယ်သူလည်းတာဝန်မကျေဘူးလို့ပဲပြောရမယ်ဗျအဲ့တာဝန်မကျေဘူးလို့ပဲပြောရမယ်အဲ့အဲ့ဒါလေးပါပဲပြောဟုတ်ကဲ့ဟုတ်ကဲ့ပြောကြပါဦးသိကောင်းပါနော်အဲ့တော့ကျင်းမြောင်းတဲ့လူမျိုးရေးတွေကတော့ကျွန်တော်နှစ်ဖက်စလုံးမှာပေါ့ပယ်သက်တင်တယ်ကျွန်တော်ဗမာတွေမှာလည်းပယ်သက်တင်တယ်လို့ထင်တယ်ပေါ့နော်ဗမာတွေကလည်းအဲဒီဗမာဆိုတဲ့ဒီဇာတိမှန်ကြီးကမကောင်းမရှိတင်လာဆိုတော့လည်းရှိတင်ပါလေဒါပေမဲ့အခြေခံဥပဒေရဲ့အောက်မှာပဲရှိတင်တယ်ဥပဒေစိုးမိုးမှုရာရာပေါ့ကျွန်တော်မြန်မာနိုင်ငံမှာဒီမိုကရက်တစ်ဂါဗာနန့်စ်ပေါ့ဒီမိုကရေစီအစိုးရကိုထူထောင်တော့မယ်ဟဲ့ဆိုလို့ရှိရင်လူမျိုးရေးတွေဆိုတာမရှိတင်မှုရှိလို့ရတယ်ခင်ဗျာဗမာအစိုးရတွေလည်းရှိတင်လည်းကျွန်တော်လေးစားသမှုပေးတယ်ချက်ခိုင်အစိုးရတွေလည်းလေးစားသမှုပေးတယ်အထူးသဖြင့်ကချင်မဲ့အစိုးရလူမျိုးရေးအစိုးရဆွံ့ရောက်လို့ရတယ်ဒါပေမဲ့တော့ဥပဒေရဲ့အောက်မှာပဲအဆုံးရောက်လို့ရမယ်ဥပဒေကိုဥပဒေပေါ်မှာဒီလူမျိုးရေးကအုပ်ဆိုးတာမျိုးကျွန်တော်မလိုချင်ဘူးဟုတ်လားဥပဒေရဲ့အောက်မှာကြိုက်သလောက်နာစီပါထက်ရှိအောင်မှာကျွန်တော်ရှိဝင်ပေးတယ်ဒါပေမဲ့ဥပဒေကိုတော့မကြော်နဲ့ကြော်ရင်ကိုဆွဲစီမှာသိမလားအဲဗမာနဲ့ကလားနဲ့မုန်းလို့ရတယ်မဟုတ်ကြိုက်သလောက်မုန်းဒါပေမဲ့ဥပဒေကိုကြော်တဲ့အောင်ဆွဲစီမှာဥပဒေကသူတို့အထက်မှာရှိရမယ်ဟုတ်ပြီဒီဥပဒေကိုလည်းဘယ်ပေါ်မှာခြေခံမှာဆိုရှင်ဒီဥပဒေဒီကျွန်တော် 1948 ကမ္ဘာကူလသမဂ္ဂကထုတ်ပြန်ထားတဲ့ Bill of Rights ဆိုတာရှိတယ်အဲ့ဒီအခြေခံဥပဒေပေါ်မှာအခြေခံရမယ်အခြေခံပြီးရေးဆွဲထားတဲ့အခြေခံဥပဒေမျိုးဖြစ်ရမယ်အဲ့တော့ဆိုလိုချင်တယ်ဥပဒေအထက်ကိုကြော်လာပြီးဆိုလို့ရှိရင်ဥပဒေနဲ့ညှိလာပြီးဆိုလို့ရှိရင်သူကသူရခိုင်မင်းဖြစ်ဖြစ်ကလားပဲဖြစ်ဖြစ်ဗမာပဲဖြစ်တိဝဲဖြစ်ဖြစ်အကုန်ဆွဲစီတော့ဥပဒေထပ်မှာမရှိစရာအဲ့တော့အဲ့လိုမျိုးတရားဥပဒေကြီးဆိုတော့ Democratic Governance ကိုသွားဖို့အရေးကိုရေးကြည့်တယ်အဲ့တော့လူမျိုးရေးကခုဖြစ်နေတဲ့ပုံစံကအဲ့ဒီလူမျိုးရေးကဥပဒေကိုချုပ်ကန့်ခြင်းတယ်ဘာသာရေးကဥပဒေကိုချုပ်ကန့်ခြင်းတယ်မရဘူးအဲ့ရပြစီမယ်ကဘာနဲ့ရေမောင်တန်းဖို့ဆိုလို့ချင်းကျောင်းနိုင်ငံကသူများတဲ့ခြေနဲ့စားတော့ခြေနဲ့လောက်စောတာမှတော်ရကြမယ်အခုကကိုရိုးနိုင်ငံနဲ့ကျောင်းနိုင်ငံအများကြီးနောက်မှကျန်နေနေတာဖြစ်တယ်
ဟုတ်ပြီအဲ့ဒါနဲ့ပတ်သက်ပြီးတော့မင်းထပ်ဆွမ်းရည်နဲ့ပြောကြင်လာပြောပါဟုတ်ကဲ့ဟုတ်အမေမြန်မာနိုင်ငံမှာအဓိကဖြစ်နေတဲ့ပြဿနာအဲ့ဥပဒေဆိုတဲ့အကြောင်းတရားအကြောင်းပါဖြစ်တဲ့ပြဿနာတွေဘလို့ဖြစ်လဲဆိုတော့ဒီတိုင်းရင်းသားဒေသမှာတိုင်းရင်းသားလူမျိုးတွေကဒီဥပဒေကိုမဖတ်လဲမဖတ်ဘူးလေ့လဲမလေ့လောက်သိလဲမသိဘူးသူတို့ကပြောတယ်ဘာကြောင့်ဒေါ်လာကြီးလောက်လဲဆိုကျွန်တော်တချို့ဟိုအမေးကြီးတယ်ဗမာတွေအုတ်ချုပ်လို့မကြိုက်လို့ဒေါ်လာဥပဒေကြောင့်ရပါကြောင့်ရမို့သူတို့ပြောတာဗမာလာအုတ်ချုပ်လို့သူတို့ကမကြိုက်တာအဲဒါသူတို့ပြောတာဆိုလိုတဲ့အတိုင်းပဲဗမာစစ်တပ်ထွက်သွားဗမာဒီဝင်နေပေါ့ဆရာဆရာမအစားနောက်ဆုံးအစင်ဗျာထွက်သွားအဲသူတို့လူမျိုးပဲနေမယ်ပေါ့ဗျာဆိုလိုတဲ့အစားဗမာနဲ့ပတ်သက်လိုက်ရင်ဒီရင်ကျင်းမှုတော်မှာစခလုံးတော်လာမပြောနဲ့သူတို့နဲ့နေမှာအဲဒီလူမျိုးသားသူတို့ကတုံးသက်တာနောက်ရှိတယ်ဥပဒေလေးလာခင်တာဒီရှိတယ်ဒါပေမဲ့သူတို့လည်းအဲ့ပုံစံပဲဒီဥပဒေကိုလုံးဝလေးသားလိုက်နာခြင်းလည်းမရှိဘူးလိုက်နာဖို့နေနေသာသာသာဒီဥပဒေကိုဘလို့ဖြတ်စီရမလဲပဲသူကတွေးရတွေးတော့ကြည့်တော့သူတို့ဒီတော်လိုင်းရေးဆိုတာဖြတ်ပေါ်လာတာအဓိကပြဿနာကျွန်တော်တို့မြန်မာနိုင်ငံမှာတော့ဗမာအထက်မှာလည်းပဲအဲဆောက်သုံးမကြတဲ့ဗမာအများကြီးဥပဒေဆိုတာဘာမှနားမလဲယနေ့တော်လိုင်းရေးလုံးနေကောဘာမှဥပဒေမနားမလဲဘူးနားလဲတဲ့ကောင်လာပြောလဲဘာမှမဟုတ်အရာမရောက်တဲ့အရာအနီးရှောက်ပြောတယ်အပီရှောက်ပြောတာအမှန်တကယ်ကိုပြောတာတကယ်ဥပဒေကိုနားလိုက်ရရင်ဒီတော်လိုင်းရေးလည်းဖြစ်လာစရာအကြောင်းမရှိဘူးနောက်ဒီမဲမဲတမာမှုလည်းဖြစ်လာစရာအကြောင်းမရှိဘူးဥပဒေကိုနားလိုက်ခဲ့ရင်ပြောတာဒီအုပ်ချုပ်တဲ့အစိုးရကိုယ်တိုင်ကဥပဒေကိုထဲထဲဝင်လုံးလို့ဒီပြဿနာကြီးတက်လာတာနားလိုက်ခဲ့ရင်လောက်ပြက်လာတက်လာတယ်အကြောင်းမရှိဘူးခန့်တဲ့ဒီခုနေဒီခုနေယူစီရောဒီဥပဒေကိုနားမလဲလို့သူချိုးပေါက်လို့ဒီပြဿနာတက်လာတာလေဟွန်းဥပဒေကနားလဲရမှာအဲ့တော့နားမလဲတဲ့ကောင်တွေကခါထားပြီးနေရထားယူထားယူထားလို့ထားဒီအဲ့မှာပြဿနာကြီးတက်အဓိကပြဿနာအရာပဲလို့အဲ့ဥပဒေကိုတယောက်မှနားမလဲပဲအဲ့ထားလို့ထားလို့ပြောစရာဆုံးဗျာစေကောင်းလောက်ရာထူးရတယ်ဗျာအနာပါဝါတော့ပြလိုက်တာပဲဥပဒေကိုသိလားလို့မသိဘူးအမှန်ပြောတာအဲ့နေရာရနေရာတစ်ခုရရင်အာဝါအပအနာပါဝါတော့ထားပြလိုက်တာပဲထားပြပြီးတော့ဥပဒေဆိုတော့ခောက်စားမှန်စားပေါ့ဗျာအဲ့တော့တိုင်းသားတွေပြောတဲ့ဟိုနည်းဒီတက်မတော်ရဲ့အာနာဆိုတာဘာမှတော့ကျွန်တော်လည်းမသိဘူးသူသိလားသူတို့သတ်မှတ်ချက်ကတော့တကယ်လို့အဲ့လိုရက်ကွက်လူကြီးတို့စေရင်ကောင်းတို့ပြည့်အာနာပါဝါကိုပဲအဲ့လိုအာနာရှင်လို့သတ်မှတ်တာလားတော့ကျွန်တော်လည်းမသိဘူးအဲ့တော့ပြောတဲ့လူတွေပါသူတို့ဖြေပေးလိုက်တော့ပဲဟုတ်ကဲ့ဟုတ်ကဲ့ဒါပဲတော့နေလေအပေးကဲဆွဲထက်นี่เลยป่ะไมค์ဖွင့်เลยไอ้ဖွင့်มาเนี่ยก็ไมค์ဖွင့်เนาะกูဖွင့်ไม่เอาล่ะซูมนะเปลี่ยนဖွင့်ล่ะเปลี่ยนဖွင့်ล่ะเปลี่ยนဖွင့်ล่ะนี่เปลี่ยนဖွင့်ล่ะเปลี่ยนဖွင့်ล่ะก็เปลี่ยนဖွင့်ล่ะกูဖွင့်ในฉินเนี่ยไปได้ฉินเนี่ยตั้วใส่ไมค์เปลี่ยนဖွင့်เอาไปกูมองပြောตัวละ3แชร์ပြောตัวละเนาะกูมองပြောตัวละ3แชร์ပြောตัวละดิเฟ่ไลน์จองนี่กู3แชร์ပြောตัวละจรุตีชาริยอตริชาหน้าทางมีเดဒီအပေါ်ကတယောက်ပြောသွားတာကဟိုဘက်လည်းမသိဒီဘက်လည်းမသိပုံစံမျိုးနဲ့ရိုးထိုးပြီးတော့ပြောသွားတယ်ကျွန်တော်လက်ညှိုးထိုးတာကအပေါ်ဆုံးမှာတက်နေတဲ့သူတယောက်ဒီအဲထွန်းမီနေဆိုတာကဒီဘက်ရခိုင်တည်းရဲ့ကောင်းဆောင်တည်းရဲ့နာမည်ကိုကိုစားပြုထားတာကြောင့်မလို့ကျွန်တော်လက်ညှိုးထိုးပြတာပဲရှိတယ်အဲ့ဒါတော့ထားလိုက်ပါနော်အမှန်နှစ်ခုဟိုဒါပြီးတော့လာခွင့်နေအဲအေးလဲလို့ခွင့်တယ်အမကျွန်တော်တွေးမိလိုက်တာကအဲကိုမောင်ပြောလိုက်တဲ့ခန်းကဏ္ဍမှာကြိတ်တာတွေပါတယ်ဟုတ်တယ်အဲ့လိုမျိုးတွေရှိတယ်ကျွန်တော်လမ်းကြောင်းသုံးရက်သွားမယ့်အနေထားမှာဖြစ်တည်မှုတွေနဲ့ဖြစ်နေတာနဲ့ကွာခြားမှုရှိတယ်အဲဘယ်လိုပုံစံနဲ့ငါတို့ခြောက်လန်းရမလဲဘယ်လိုရည်ရွယ်ချက်နဲ့ငါတို့ခြောက်လန်းတယ်ဘယ်လိုပလန်နဲ့ငါတို့နေပြီးတော့အနာဂတ်ပြန်ပြီးတော့ဖြတ်တတ်မယ်ဆိုတာအဲ့ဒီမှာပါထားတာရှိတယ်ဒါပေမဲ့ဒီတရားပြောလိုက်တာကဘာမှမသိဘူးဖြစ်လိုက်တာကျွန်တော်တေချာနောက်တော့နေတေချာနောက်တော့ဟိုကိစ္စသိလိုက်တိလာလို့မေးလိုက်တယ်ဘာမှမသိဘူးဒီကိစ္စသိလိုက်တော့သူလည်းတေချာမဝေဖန်ဘူးဒီကိစ္စသိလိုက်တော့မဝေဖန်ဘာကြောင့်လဲအဲ့ဒီမှာနိုင်ငံရေးပါသွားတယ်အဲ့လူမျိုးမဟုတ်ဘူးနော်အဲ့လူမျိုးမဟုတ်ဘူးဒါနေတာအဲ့ဒီတော့ကျွန်တော်ပြောချင်တာကဘဒူကဘဒူကိုပဲထောက်ခံထောက်ခံဘဒူကဘယ်ဟာပဲလုံနေလုံနေတိမလားငါငစိမ့်တွေပါငါနေပြီးတော့ကုမ္ပဏီပိုင်ရှင်ပါဆိုပြီးတော့ထုတ်ကြွားကြမလို့ဖြစ်တည်မှုကိုလက်ခံလိုက်အချင်းဆုံးပဲဖြစ်တည်မှုကိုလက်ခံလဲစက်တက်မှန်နေလားမှန်နေထောက်ခံလဲဟဲ့ထောက်ခံလဲပြည်ပဝထောက်ခံလဲချင်း energy မှန်နေအနေထောက်ခံလဲမေးမတမမှုတဲ့မတမမှုတဲ့ဆိုတာငါတို့အဲ့လောက်ထိမသိဘူးခင်ဗျားတို့ကျွန်တော်တို့လည်းဝေခွေးရတာကျွန်တော်တို့မြည်ရတာမဟုတ်ဘူးဒီကြောင်းရတွေဟုတ်တယ်မလားဆုံးနာကစကားနှစ်ခုကိုရှင်ကြည့်တယ်နော်ကျွန်တော်တို့ဘုမပြုံးတော့ကျွန်တော်တေချာကြီးကိုအာယုံစိုက်နားထောင်တယ်ခင်ဗျားတို့နေရာစကားပဲနော်မတမမှုမတမမှုဖြစ်တယ်ဘယ်ကောင်မတမမှု
အဲ့ဒီနေရာမှာတွားကြည့်လိုက်တွားအဖေကရှင်းနေတယ်ပြီးလို့ရှိရင်နောက်ထပ်စကားတစ်ခုထွက်လိုက်တာကနောက်ထပ်စကားတစ်ခုထွက်လိုက်တာကျွန်တော်စိတ်လိုတော့အခုကရခိုင်ပြဿနာထွက်လိုက်တာကြောင့်မလို့ကျွန်တော်ပြန်ပြောမယ်နော်မှတ်မိလားဒီကနောက်ထောင်နေတာနော်ကျွန်တော်ခင်ဗျားတို့နေရာပြောတဲ့ကောရခိုင်ပြည်နေမှာတည်တဲ့ဘာဖြစ်တာနေချင်းကိုဖိုးဆောင်ဖို့အတွက်တက်ဖို့တော့ကောင်းလှုပ်ဆောင်နေလို့ပြောလိုက်တယ်ဟုတ်လားကျွန်တော်တိချာနားထောင်နေတော့အဲ့ဒီစကားကိုဒီအဲ့စကားကိုပဲထက်နေမင်းကိုဝိုင်းနားထောင်နေမင်းကိုနားလေဖို့ဝိုင်းနားထောင်နေမင်းသူများကိုနားလေမနားလေဆိုကိုတို့ဘေးကိုနားလေဖို့တော့နားထောင်နေပြောမင်းကိစ္စနားကျွန်တော်ပြောလို့ရှိရပါပြောချင်လို့ပြောချင်မှာမင်းမလေးကျွန်တော်ပြောတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ပြောကျွန်တော်နှစ်ချက်ပဲပြောမှာဗျာကိုမောင်ကိုအရင်တော့မေးဘူးတယ်အရင်ကမြေဘူးတယ်မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်ဘူးတယ်နှစ်ပေါင်း80နဲ့9နှစ်ရှိပြီတစ်ချက်နှစ်ပေါင်း80နဲ့9နှစ်ရှိပြီဘာကြောင့်ဒီတက်မတော်ကနေပြီးတော့ပြော့အောင်မတိုင်နေတာနောက်ထပ်တစ်ချက်ခက်ခက်ပြောနေပြမြန်မာတက်မတော်ကဆွပါပဲမင်းအဲ့မင်းကိုဖြေပြီးလေကွာခဏနေခဏနေခဏနေတမန်ရုံးနေအောင်စကားပြောဆုံးတော့ခဏနေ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 အဲ့ဒီစကားကိုကျုပ်ကောင်းကြီးကိုနောက်ထောင်ပြီးတော့ဒီစကားပြောတာအဲ့ဒီဖေဘောင်း90ကျိုးနေပြီ။ဘာကြောင့်မတိုက်နိုင်ခဲ့တာလို့မြန်မာနိုင်ငံမှာဒီတက်မတော်ငါတို့မမုံတက်မတော်ငါတို့ချစ်တယ်။တက်မတော်ငါတို့မြင်လို့တယ်။နိုင်ငံတစ်ခုမှာတက်မတော်ရှိရမှာတက်မတော်မရှိတဲ့နိုင်ငံတက်မတော်မရှိတဲ့နိုင်ငံကြီးလင်းနိုင်ငံအဲဘယ်နိုင်ငံရှိတာ။ကျွန်တော်သိတဲ့တော့6နိုင်ငံမရှိတယ်။ဒါကျွန်တော်သိတဲ့တော့ခဏလေးကိုမောင်ဒီဘီကိုမောင်ပြောတာကျွန်တော်သိခဲ့တာ။မင်းတို့များအသိခံပြီးတယ်နောက်မှလူတွေရှိသေးတယ်ကျွန်တော်ဟုတ်လက်ပြရမှာနောက်မှလူရှိတယ်ကိုမောင်ဘီကူမဘီကူမပြောတာလေကျွန်တော်တို့အမီးတော့ဝင်ကြည့်ဖြစ်တယ်ဟုတ်ပြီလားအဲ့ဒါဆိုလို့ရှိရင်လက်ရှိအစိုးရအနေနဲ့ဖြစ်နေတဲ့လက်ရှိအစိုးရဖြစ်နေတဲ့တက်မတော်အနေနဲ့ဒီပြည်သူစစ်ကိုဘာကြောင့်မထိန်ချုံနိုင်တာပထမတစ်ချက်နော်အဲ့ဒါအရေးကြီးနော်ပထမတစ်ချက်နော်လက်ရှိဖြစ်နေတဲ့မြန်မာနိုင်ငံပြည်သူစေကိုဘာကြောင့်တက်မတော်မထိန်ချုံနေလဲ။ပရမတ်ရှေ့အဲ့ဒါဘယ်ဒီအဲ့မေကူမှာခဏရက်လာအချက်တွေအချက်တွေရမ်းများခဏလေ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 းဟုတ်ပါဘူးနော်ဟိုရေကျွန်တော်ပဲပြောလိုက်တော့နောက်မနိုင်ရပါဘူးဆင်းရဲလို့မင်းလည်းမရဘူးမနိုင်ဘူးမနိုင်ဘူးမင်းမနိုင်လောက်ဘူးရပြီခဏစမယ်အဲ့ကိစ္စကိုတင်ကိုထူးဖြေပေးလိုက်ပဲတင်ကိုထူးပြောပါဦးကျွန်တော်သူ့ချက်ကိုတော့ဖြေတော့ကိုယ်သူ့ဟာကိုကျွန်တော်မဖြေတော့ဘူးဆိုတော့သူ့ဟာဘယ်ပြောလို့ကျွန်တော်လည်းမသိဘူးဗောနော်ကျွန်တော်ပြောဒီလေးစကားကိုပြောတော့အဲ့ဒီလေးစကားကိုနားမလည်ဆိုညီပြပညာရမ်းမြင့်သွားလို့ဖြစ်ပါလိမ့်မယ်နော်ကြီးလိုက်ပါလေကဲတင်ကိုထူးရေပြောပါအောင်အဲကျွန်တော်ပြောချင်တာသူ့ချက်တော့မဟုတ်ဘူးကြာကျွန်တော်ပြောချင်တာကကျွန်တော်တို့မြန်မာနိုင်ငံမှာဒီလိုတိုင်းသားလက်နက်ကိုင်တွေများလာတာအကြောင်းအရာတော့ကျွန်တော်စစ်တပ်ကလေဒီလက်နက်ကိုင်တွေကိုတစ်ဖွဲ့ဆိုတစ်ဖွဲ့တက်လာတစ်ဖွဲ့အမြင့်ပြတ်မချင်ဘူးမနဲ့တိုင်းသားတွေကိုအဲ့လက်နက်ကိုင်တွေလူရသွင်းလာတာဆိုတာလူရသွင်းလေတစ်ဖွဲ့တက်လာတဲ့လူရသွင်းနဲ့တစ်ဖွဲ့တက်လာတဲ့လူရသွင်းနဲ့တိုင်းသားလက်နက်ကိုင်တွေကရမ်းများလာပြီကျွန်တော်နိုင်ငံမှာဒီခုဆိုရင်တိုင်းသားလက်နက်ကိုင်ကျော်တီးတော့အဖွဲ့တရားကျော်လောက်ရှိနေလားမသိဘူးဗောနော်ထားပါတော့ကျွန်တော်နိုင်ငံတိုးတက်လာတယ်တိုးတက်လာပြီးတော့ဘယ်လိုဖြစ်လဲဆိုတော့ကျော်လို့ခုငငယ်ရဆိုရင်ဒါလူမျိုးကြီးပြဿနာဘာသာကြီးပြဿနာဆိုတော့မကြဘူးရခိုင်ဝင်ရခိုင်လို့ခေါ်လဲဘယ်ရခိုင်မှသိမှမဆိုဘူးညာသားကိုညာသားလို့ခေါ်လဲသိမှမဆိုဘူးကရင်ဆိုကရင်ခေါ်လဲသိမှမဆိုဘူးဗျာအခုကျွန်တော်ဗမာဆိုလဲမပြည်နယ်ရဟမဲလို့ခေါ်တယ်ဗမာလို့ခေါ်တယ်တဝဲဆိုရင်ဂန်လို့ပဲခေါ်တယ်ဒါစိတ်ဆိုးရအကြောင်းမကြည့်ဘူးအခုနောက်ပိုင်းကသူတို့ကဘယ်လိုဖြစ်လဲတော့ရခိုင်ဝင်ရခိုင်လို့ခေါ်ရင်လဲသိဆိုးတာဆိုတဝဲတို့တဝဲလို့ခေါ်လဲဆိုတာစိတ်ဆိုးတာနဲ့ဘယ်လိုတွေတိုးတက်လာမလဲမသိတော့ဘူးနော်အဲ့တော့ကျွန်တော်နိုင်ငံကအခုဒီတိုင်းသားတဲ့နိုင်ငံကြီးဖြစ်လာတဲ့အခါမှာဆိုလေဒီဆိုးရပေါ်ပဲပြောချင်တာကဒီလူ9လောက်တ냐တိုင်ရင်သူတ냐ခုနဲ့ဆွဲမယ်လူရောက်90လောက်ကလက်နက်ကင်ပြီဆိုရင်ဒါတဝိုင်းခေါ်ပြီးလူရသွင်းပြီအခုကိုမွေးတဲ့မြောက်ကကိုပြန်6တဲ့ပုံစံမျိုးဖြစ်လာပြီးတော့ကျွန်တော်နိုင်ငံမှာလူမျိုးကြီးပြဿနာဘာသာကြီးပြဿနာပြီးရင်ဒီတိုင်းသားလက်နက်ကင်ပြဿနာတွေနဲ့တော်တော်ကျွန်တော်နိုင်ငံရှေ့ဆက်လို့မလွယ်တော့ဘူးပေါ့နော်ကျွန်တော်ကြီးတော့ရှေ့ဆက်လို့လေတော်တော်နဲ့လွယ်မဲ့ပုံလမ်းမပေါ့ဘူးဒီဟာတွေအမြင့်မပြတ်နိုင်သေးဘူးကတော့ဒီတိုင်းမဲ့သွားတော့မှာပဲဒီလူမျိုးကြီးပြဿနာတော့သိမကြပါဘူးအများကြီးကြရင်တော့နောက်ထပ်အနှစ်20ပေါ့ဗျာအနှစ်20လောက်30လောက်ဆိုရင်ဗမာနဲ့ကိန်းနဲ့ယူမွန်နဲ့ကိန်းနဲ့ယူဒါလည်းပိုင်ရင်လိုက်ပြီးတော့လူမျိုးကြီးကနောက်ဝင်းကြရင်တမျိုးလည်းဖြစ်ကုန်ကြမှာပဲဒါကြီးကသိကြတော့ပါဘူးဒီအဲ့ခုလက်နက်ကင်တွေပဲကျွန်တော်တီးစလောက်ကတော့အများဆုံးငြင်းချမ်းရှင်နေပြီပေါ့နော်ဒီပြီးပခတွေနဲ့မုံတရားတွေရက်စိချင်းနေပြီဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဆက်ပြောကောင်းပါကြီးလေညနေပြောတဲ့ပုံစံအားဆိုရင်တို့နိုင်ငံကသဘောဥတို့ဘလို့မှရှင်းမရတဲ့အဆုံးတော့နော်ရှင်းပြရအောင်တော့နောက်ဆုံးပိတ်ပေါ့နော်ဒီစစ်တပ်ကဘေးအုပ်ချုပ်လိုက်ပါလို့ပေါ့လားအာဏာရှင်သာတပ်အုပ်ချုပ်လိုက်ပါဆိုပုံစံမျိုးပြောရမယ့်ပုံစံဖြစ်သွားဟုတ်ပြီအောက်ဆုံးကအစားထိုးမရတဲ့ဟဲ့ပေါ့ချစ်တယ်မင်္ဂလာပါအောက်ဆုံးကဟိုဟုတ်ကွေရအောင်မင်္ဂလာပါဗျာမင်္ဂလာပါဟုတ်က
ကိုယ်ကရခိုင်ကိုပြောပါဘောနော်ရခိုင်ဘွေးကစစ်တပ်ကဝူပြီးတင်းစုကိုပါကြောင့်အထင်ရှုံနိုင်တာလေလို့သူကပြောလိုက်တယ်အားလားဆိုရင်ကျချင်းဝတချို့ပြန်မိလိုက်ပါဦးမယ်ခင်ဗျားတို့ခင်ဗျားတို့ရခိုင်ပြည်နယ်အေးအေးစစ်ဦးစကြောက်ကဘင်္ဂလားကဝင်လာတဲ့အာစာအဖွဲ့ကိုပါကြောင့်အထင်ရှုံနိုင်တာလေ ဒီလိုချင်းမြန်မာနိုင်ငံမှာသူ့မှာတိုင်းနာတရားသုံးငါမျိုးသောစုနေတယ်ဗျတိုင်းနာတရားသုံးငါမျိုးစုနေတယ်ငါကျွန်တော်တို့ကလူမျိုးကြီးဘာသာကိုဆွတ်ကန်နေမှာမဟုတ်ဘူးเนาะအခုကျောင်းမြန်မာနိုင်ငံမှာဖြစ်နေရရမြန်မာ၁၀ယောက်ကြားထဲမှာရခိုင်တရားအလုံးလာလို့ရတယ်เนาะကရင်တရားအလုံးလာလို့ရတယ်အဲ့ခင်ဗျားတို့ရခိုင်၁၀ယောက်ကြားထဲမှာဘမာတရားသွားလို့လို့မရဘူးအားတစ်ချက် ပင်ကျွန်တော်မြန်မာနိုင်ငံမှာဒက်ရှိဖြစ်နေရဆိုတာအခုဒက်ရှိဖြစ်နေတဲ့စစ်ပွဲတွေအားလုံးကဒီဒါကနိုင်ငံကိုချစ်လို့စစ်ပွဲလုပ်နေမှာမဟုတ်ဘူးဒီကောင်တွေဖို့ကတနက်ကင်မှာသမင်းစားရမယ့်ကောင်တွေဖြစ်နေတယ်တော့မစတိုင်နေရချင်းနေမဲ့မီဒီယာနဲ့မှာဆိုတဲ့အတိုင်းပဲเนาะနိုင်ငံရေးသမားဆိုပြီးအမိခံတယ်ဟောပြောလိုက်တော့နိုင်ငံမြန်မာနိုင်ငံကောင်းစားဖို့အတွက်လွတ်လပ်စွာကွဲလွဲပံ့ပ
ဒီလိုကောင်းရင်တနက်ကင်မှာသမင်းစားရမယ့်ကောင်းရင်ရှိလို့စင်းရတာနော်စစကြီးသူတနက်ကင်ရဲ့အချင်းချင်းတော့မှရွှေခိုးရဲ့ကောင်းတယ်မှသိခိုးတဲ့ကောင်းတယ်ဖတဲလို့မှတက်တက်နေတယ်ပြင့်နေပြီဘယ်လိုလုံးလဲဟုတ်ပါကြီးလေနော်ဒါကတော်လိုင်းရင်မဟုတ်ဘူးဒါတော်လိုင်းမဟုတ်ဘူးဒါတော်လိုင်းကြီးဆိုတဲ့ကောင်းမပြောနဲ့နော်တော်လိုင်းကြီးဆိုတာလူတန်းသားကိုအခြေခံရတဲ့တော်လိုင်းကြီးကိုပြောချင်တာလူတန်းသားကိုအခြေခံတဲ့တော်လိုင်းကြီးကတော့သူတို့ short term ကြီးရတော့အမှန်ပါပဲဗျာအမှန်ခဏရပ်ပြပါအောင်အပေါ်ဆုံးကထွန်းမီးနိုင်မင်္ဂလာပါပြောပါဦးမင်္ဂလာပါအာကူပြောတာကောင်းပါတယ်ဗျာသမင်္ဂလာလင်းနေခဲ့တာလို့ပါလို့မဟုတ်ပါဘူးကိုသမင်္ဂလာလင်းနေခဲ့တာလည်းမဟုတ်ပါဘူးနော်ဒါဘုချောအစံယူဆခဲ့တဲ့လူစားချုပ်လေအဲ့ဒါအောက်ဆက်ရေးထားတဲ့ဂတိကိုလည်းမတီးလို့လင်းနေခဲ့တာလေနော်ဒါလည်းနားလည်းပြီးတော့ဟုတ်လားတော်မတည်တယ်တည်တာလည်းတစ်ချိန်လုံးတိုက်သားလေလေဟုတ်တာနှိတ်ကိုထားတာလေအဲကြောင့်လည်းနဲ့ကန်ရလာညခိုင်ကိုကြည့်ပါလားညခိုင်ကိုကြည့်ပါလားလာချင်စရာပါနော်ဟာဆက်ပြောပါဦးညခိုင်ကိုကြည့်ပါလားညခိုင်လေးနဲ့ကန်တာဘာကြာသေးလို့လဲသိမကြသေးဘူးလေညခိုင်လေးနဲ့ကန်တာဘာလို့လေးနဲ့ကန်လဲဆိုတော့ဟုတ်လားတစ်ချိန်လုံးပဲဖိနေထားတာလေသူတို့ကရမလားရမလားစောင့်နေတယ်သူတို့ကပြည်ထောင်စုထဲမှာအနေနဲ့တော့ဟုတ်ပြီနေလေနော်အမှန်ကန်ရပြီပါဟုတ်ပြီကျေးဇူးပဲเนาะတိုင်းတိုင်းလည်းနဲ့ကန်ရတာအဲပင်လုံစာချုပ်ဂရိကွက်တွေမတီးလို့ဘာလားဒါကြောင့်မလည်းနဲ့ကန်ရတယ်ဘာလားကဲကျေးဇူးတင်ပါတယ်เนาะဟုတ်ပြီကဲကုဖုကာကြီးပြောပါဦးအာကျွန်တော်ပြောချင်တာအဲ့တိုင်းသားလို့ကျွန်တော်မပြောချင်မြန်မာနိုင်ငံသားလို့ပဲကျွန်တော်ပြောချင်တယ်ရှိတဲ့မြန်မာနိုင်ငံထဲမှာရှိတဲ့မြန်မာနိုင်ငံထဲမှာရှိတဲ့လူတွေမြန်မာနိုင်ငံဒီမှတ်ပုံနေလူတွေအားလုံးလားတွေပဲဖြစ်တယ်ဆိုတော့စိတ်ဓာတ်ကိုထားနေရမယ်ဟာလားကျင်းမြောင်းတဲ့လူမျိုးကြီးဝါတာကိုဆွဲကင်ကြမလို့ဒီလိုပြောလိုက်မယ်ဆိုရင်ပင်လုံတို့ဘာလို့ဟာစာချုပ်ဆိုတော့ကျွန်တော်တို့အခုရုံးမှလုံးလုံးနေတယ်ပင်လုံစာချုပ်ကအစဉ်တန်းကိုပြောရမယ်ဆိုရင်ကိုမောင်ကိုကျွန်တော်အဲ့ဒါလေးပြောပြခြင်းတယ်ကိုမောင်ကြီးကျွန်တော်တို့ပစ္စည်းတစ်ခုရုံးနေမှာဝယ်ကြပြီဆိုရင်ဟိုဥပမာ equipment တစ်ခုဝယ်ရဲဆိုရင်ညသူ့မှာအောက်က terms and condition တွေအကုန်လုံးတစ်ခါတည်းရေးထားရမှာခင်ဗျာစာပြပေါင်းအောင်ခင်ဗျာအဲ့အရွက်မောင်ခင်ဗျာ20လောက်ရှိတယ်အဲ့မှာခင်ဗျာဖတ်မယ်ဆိုရင်တော့တော်တော်ဖတ်ယူရတယ်နားလည်အောင်မလို့တော်တော်မလွယ်ဘူးပင်လုံစာချုပ်ကလေပင်လုံစာချုပ်ကလေဘယ်လောက်ထိတူထားတယ်ဆိုတော့လေတူတူလေးအဲ့ထက်မှလည်းသူတို့ပြောနေတိုင်းသားဆိုတော့အကုန်လည်းမပါဘူးအဲ့မှပြောတဲ့အဲ့မှရှိတဲ့စကားလုံးကိုလည်းအတိတ်ပဲဖွင့်ထားတာမပါသေးဘူးအဲ့မှဖြေတဲ့စကားလုံးတစ်လုံးကိုလည်းအတိတ်ပဲအမျိုးမျိုးဖွင့်လို့ရတာနော်အဲ့တော့စာချုပ်ကိုတော့အနှစ်စာချုပ်ရဲ့အနှစ်သာရအတိတ်ပဲကိုတော့ကျွန်တော်အနှစ်သာရကိုတော့ကျွန်တော်မစော်ကားပါဘူးဒါပေမဲ့စာချုပ်ရဲ့တိကျမှုခိုင်မာမှုနဲ့သူ့ရဲ့ကျင့်လင့်မှုကိုပြောမယ်ဆိုရင်တော့ကျွန်တော်တို့အခုအပြင်မှာသွားပြီးတော့ဟာလား iPhone တလုံးကိုတော့ဝယ်စာချုပ်ချုပ်တဲ့စာချုပ်ကအဲ့ဒီပင်လုံစာချုပ်တဲ့ကျင့်လင့်ခိုင်မာမှုတိကျမှုကအပြန်တရားလာပါတယ်ကိုမောင်ကျွန်တော်ပြောတာလက်ခံလားမသိဘူးပင်လုံစာချုပ်ရဲ့ဟုတ်ကဲ့ကျွန်တော်လေးလာချင်ပါတယ်လေးလာချင်တယ်ဟုတ်ကဲ့အဲ့ဒီခေချင်နေတော့မှာပဲမကိုက်နေတာရှိတယ်ဥမာအဖြစ်
哎，平常啥叫个到那边比嘛呗哩？哎的妈，先海那么薄，毛那么薄，啊，阿龙哈比嘛的嘛薄嘞，哎到，到那地方呢，都比嘛那边，哎啥的嘛那么土多嘞，在那些，哎嘛他妈经营啊那么土来些，哎到，平常啥叫个嘞，小心点的阿米阿娃嘞，人家人家去不修的在那些，阿那些的些，他们平常啥叫个第二回的那是咯，你妈的那个老马。ဆီမဆာကျုပ်တွေထဲမှာတရားဝင်ဆုံးကပင်လုံဆာကျုပ်လို့ပြောရင်တော့မမှားဘူးဗျာနော်အဲဒါမှမဟုတ်ပင်လုံဆာကျုပ်အားနဲ့ကျအာသာကျတွေလည်းရှိတယ်ဒါတော့ဒါတွေကကျွန်တော်ဆက်လက်ပြီးတော့ကျွန်တော်တို့ခြေတင်ဆွေးနွေးစရာတွေဖြစ်တယ်ဗောနော်ဟုတ်ပြီညီကိုတွေအားလုံးပဲ like ကတော့ပြောလို့ကောင်းတယ်ကျွန်တော်အနေနဲ့အချိန်ကလည်းစေသွားပြီဖြစ်တယ်နော်ကျွန်တော်အေးစစ်ကြရင် save လုပ်ပြီးဆွေးနွေးကြပါမယ်နော်ဟုတ်လားအောက်ကပြောဆိုနေတဲ့ဆဲဆိုနေတဲ့သူတွေရောအားပေးနေတဲ့သူတွေရောနော်နိုင်ငံရေးလေးလာနေတဲ့သူတွေအားလုံးပဲကျွန်တော်တို့အတူတကွလေးလာဆွေးနွေးကြတာပေါ့ဗျာနော်နောက်နေ့တွေကျွန်တော်ဆက်လက်တင်ပြမှာမတက်လာပုံမတက်လာရလို့တမျိုးမထင်နဲ့เนาะအောက်ကိုလည်းကန်ချတာမဟုတ်ပါဘူးကျွန်တော်လူလဲပါတယ်เนาะလူတွေအားလုံးအတန်ဆုံးကျွန်တော်တို့တွေးခေါ်အဆုံးကိုကျွန်တော်နားထောင်ခြင်းပါတယ်တို့တူပဲအားလုံးလည်းနားထောင်ခြင်းပါကျွန်တော်တယောက်တည်းအတန်ကြီးပဲခင်ဗျားတို့ကြားခြင်းနဲ့ပြည့်စရာဖြစ်သွားတာအားလုံးရဲ့အတန်တွေကိုကြားရတယ်အားလုံးရဲ့ခံစားချက်တွေကိုကြားရတယ်เนาะရခိုင်ရဲ့ခံစားချက်တိုင်းသားရဲ့ခံစားချက်ကျွန်တော်တို့ဗမာရဲ့ခံစားချက်ဟလာအဲ့လိုမျိုးပေါ့ခံစားချက်ပေါင်းစုံခံစားအောက်ကမတက်လာရတော့လည်းစိတ်မဆိုးကြပါနဲ့လားကျွန်တော်နောက်နေ့ကြလို့ရှိရင်အကောင်လုံးပေါအောင်တက်နိုင်ကြတင်ပေးပါမယ်နော်